지난주에는 제가 네피도 세미나를 다녀왔습니다. 그래서 비게레 빠동아로 니비로마 보노 잔자뜬나오 저노 도와역해라 피바레. 기도해 주신 가운데 모든 일정을 잘 마치고 저희 돌아왔습니다. 그래서 수당베니 자레 အတွက်ကြောင့်မလို့ပေါ့နော်ကျွန်တော်လည်းပဲကောင်းကောင်းမွန်သွားပြီးတော့မှအသေးချအဆုံးသတ်ပြီးတော့ပေါ့နော်ပြန်လာနိုင်ခဲ့ပါတယ် 같이 인사하는 시간 갖도록 ဆို 하겠습니다. တော့အခုကျွန်တော်ခဏဘေးမှာရှိတဲ့သူတွေနဲ့နှုတ်ဆက်တဲ့အချိန်ခဏလောက်သွားရအောင် 이번 주에는 멀리 호주 교회에서도 오셨고 또 한국 교회에서도 오셨습니다. ဆိုတော့ဒီနေ့မှာတော့ပေါ့နော်ထူးထူးခြားခြားဟိုရက်ဝေးမှာရှိတဲ့ဩစတြေးလျအသင်းတော်ကလာတဲ့ညီကိုမောင်နှမလည်းရှိတယ်ကိုရီးယားအသင်းတော်မှာလာတဲ့ညီကိုမောင်နှမတွေလည်းရှိပါတယ် 오늘 이제 저녁에는 이제 한국에서 선교팀들이 이제 그 다음 주 세미나를 위해서 또 입당식을 위해서 이제 저녁에 도착을 하시게 되는데요. ဆိုတော့ပြီးတော့ဒီညမှာလည်းပဲဆိုတော့ကိုရီးယားမှာရှိတဲ့ညီကိုမောင်နှမတွေဆိုတော့တင်နန်းအတွက်တော်၎င်းဖွင့်ပွဲအတွက်တော်၎င်းပေါ့နော်လာရောက်တဲ့အရာလည်းရှိမှာဖြစ်ပါတယ် 그래서 이제 모두의 대신에 이제 청소를 계획을 하고 있습니다. ဆိုတော့အဲ့အတွက်ကြောင့်ပေါ့နော်ဒီနေ့မှာတော့ဟိုစုပေါင်းမိတ္တာရအစားပေါ့နော်အထူးတန်ရှင်းရေးအစီအစဉ်ကိုပေါ့နော်ဆွဲထားတာလည်းဖြစ်ပါတယ် 그래서 같이 이렇게 이제 교제를 할 수 있는 시간이 없어 조금 아쉽긴 한데 대신에 오늘 말씀이 끝난 이후에 광고 시간에 잠깐 나오셔서 이렇게 이제 간증을 또 이렇게 인사를 하는 그런 시간 잠깐 가졌으면 좋겠습니다. ဆိုတော့အဲ့အတွက်ကြောင့်မလို့ဟိုဒီနေ့မှာတော့တီးသံပေါ့နော်မိတ္တာရဟိုလုံနိုင်တဲ့အချိန်ရမရှိတဲ့အတွက်ကြောင့်ဟိုနှမျောမိတဲ့အရာလည်းဖြစ်မိတယ်ပေါ့နော်အဲ့အတွက်ကြောင့်အဲ့ဒီအစားဆိုတော့ဒီနှုတ်ဘတ်တော်ပြီးတဲ့အခါမှာကျင်ညာတဲ့အချိန်ရှိရပေါ့နော်အဲ့ဒီအချိန်မှာခဏရှေ့ကိုထွက်လာပြီးတော့မှဆိုတော့အနေငယ်တတိခံပြီးတော့မှမိတ်ဆက်တဲ့အစီအစဉ်ကိုပေါ့နော်လှုပ်သွားမှာတော့ဖြစ်ပါတယ် 갑자기 시키면 당황하실까 봐. ဆိုတော့အဲ့ကြမှာရုပ်တရက်ပေါ့နော်ရှေ့ကိုခေါ်ပြီးတော့မှပြောခိုင်းလို့ရှိရင်အလန့်တကြားဖြစ်သွားမှာဆိုလို့ကြိုပြီးတော့မှပြောထားဖြစ်ပါတယ် 자, 같이 기도하고 시작하겠습니다. အဲဆိုရင်စတောင်းပြီးတော့မှအစပြုအောင် 사랑과 은혜가 풍성하신 우리 아버지 하나님의 피로 저희를 구원해 주시고 하나님의 자녀 삼아 주시고 또 산소망을 주시고 또 이 땅에 사는 동안에 주님과 복음을 위해서 살 수 있도록 교회 가운데 저희를 두시고 교제케 해 주심을 진정 감사를 드립니다. ချစ်ချင်းမြတ်တာနဲ့ကြွယ်ဝပြည့်စုံတော်မူ၍ကျွန်တို့ကိုဖဖျားရဲ့တွေ့တော်အဖြစ်၍နှုတ်ပေးသည်သာမကဖဖျားရဲ့ခန္ဓာဖြစ်တဲ့အသင်းတော်ထဲမှာအသက်တာကိုရှောက်လန်းနိုင်ဖို့အခွင့်အရေးပေးထားတဲ့အရာအတွက်အထူးပဲကျေးဇူးတင်ပါတယ် 오늘도 사랑하는 우리 형제 자매들 한 자리에 모여 말씀으로 교제케 모든 여건과 환경을 허락해 주심을 진정 감사를 드립니다. ဒီနေ့မှလည်းပဲညီကိုမောင်နှမများနဲ့အတူတနေရာထဲမှာစုဝေးပြီးတော့မှမိသားရပြုခွင့်ပေးတဲ့အရာအပေါ်မှာလည်းပဲအထူးပဲကျေးဇူးတင်ပါတယ် 이 마지막 때 더욱더 하나님의 자녀답게 구별되고 또 복음을 위해서 끝까지 쓰임 받는 삶을 살아가다가 주님 앞에 설 수 있도록 더욱더 근신하고 끼어서 살 수 있게 오늘도 필요한 말씀으로 저희들의 각 사람의 심령 가운데에 합당하신 은혜로 또 교훈으로 채워주시기를 간절히 바랍니다. ထို့ပြင်ယနေ့မှလည်းပဲကျွန်တော်တို့အနေနဲ့ဒီနောက်ဆုံးသောကာလညီကပ်နေတဲ့အချိန်မှာအသက်ရှင်နေတာဖြစ်တဲ့အတွက်ကြောင့်မလို့အဘယ်သို့နိုးထပြီးတော့မှအသက်ရှင်ရမလဲဆိုတဲ့အရာကိုသိနိုင်ဖို့အတွက်နှုတ်ကပတ်တော်အဖြစ်တွင်တင်လန်းပြပေးပြီးတော့မှဖတ်ပြပေးပြင်ပြီးတော့ပါ 마지막 때일수록 마귀의 시험으로부터 저희들을 더욱 지켜주시고 우리 중에 한 사람도 실족하는 사람이 없도록 붙잡아 주시며 끝까지 말씀 위에 견고한 믿음으로 승리하는 삶을 살아갈 수 있도록 도와주시기를 간절히 원합니다. ထို့ပြင်နောက်ဆုံးသောကာလဖြစ်တဲ့အတွက်ကြောင့်စာရမဏေရဲ့ဆွဲချမှုအမျိုးမျိုးရှိနေမှာဖြစ်တဲ့အတွက်ထိုအရာများထဲမှာကျွန်တော်ညီကိုမောင်နှမများလဲကြပြီးတော့မှပါသွားတဲ့အရာမျိုးမရှိရအောင်လည်းပဲနှုတ်ဘတ်တော်အဖြစ်အခိုင်အမာယက်တည်နိုင်သောသူများဖြစ်နိုင်အောင်ဖဖျားထိန်ချုပ်ပြီးတနာတော်ပါ 머리 대신 주님께서 계획하신 선하신 뜻을 온몸된 지체로 있는 각 사람 우리 귀한 형제 자매들
하나님의 필요하신 대로 사용해 주시고 주님의 나라와 의를 구하며 살아가는데 필요한 합당하신 은혜를 영역 가운데에 더욱 채워주시고 삶의 걸음걸음마다 함께해 주시고 주의 말씀으로 이끌어 주시기를 간절히 간구합니다. ထို့ပြင်ဥကောင်းဖြစ်တဲ့ကဲပဲဖတ်ဖျားရဲ့အလိုတော်နေညီအသက်တာကိုရှောက်လဲနိုင်မှုအတွက်အင်္ဂါတစ်ခုစီတိုင်းပေါ်မှာလည်းပဲလိုအပ်သောခွာများကိုဖတ်ဖျားဖြည့်ဆည်းပေးပြီးတော့မှမူရတစ်ခုစီတိုင်းကိုပြုတဲ့အခါမှာလည်းပဲဖတ်ဖျားရဲ့သွေးဆောင်မှုအတိုင်းပြုနိုင်မှုအတွက်လည်းပဲဖတ်ဖျားဆက်လက်လမ်းပြပေးသနာတော်ပါ 또 이제 내일부터 시작되는 집회와 그리고 입당식 목회자 수련회 모든 일정 가운데 주님이 일일이 간섭해 주시고 역사해 주심으로 우리가 바라는 것 이상으로 넘치도록 합당하신 은혜와 열매로 채워주시고 또 하나님의 역사하심을 보게 해 주심으로 저희들에게 힘과 용기를 더해 주시기를 간절히 원합니다. ထို့ပြင်နှစ်ဖြတ်မှာအစာပြုမဲ့စံစာတင်နန်းတော်၎င်းဆက်လက်ပြီးတော့မှရှိမဲ့ဒီဖွင့်ပွဲစီစဉ်တော်၎င်းဒီမူတော်ဆောင်အတလောင်တော်၎င်းစီစဉ်တစ်ခုစီတိုင်းမှာဖတ်ဖျားတူပါရှိပေးခြင်းအဖြစ်ကျွန်တော်မျှော်လင့်တောင်းတတဲ့အရာထက်ကျော်လွန်ပြီးတော့မှကောင်းဆုံးသောအရာများကိုဖတ်ဖျားပြင်ဆင်ပေးမယ်ဆိုတဲ့အရာကိုလည်းပဲကျွန်တော်ယုံကြည်ပါတယ် 전도하는 또 봉사하는 손길 위에 주님의 능력으로 더해 주시고 끝까지 기쁜 마음으로 함께 할 수 있도록 모든 여건과 형편을 허락해 주시옵소서. ထို့ပြင်ဧဝံဂေလိလုံးနေတဲ့အရာပေါ်မှာတော်၎င်းအမျိုးမျိုးသောဖတ်ဖတ်မှဒီစက္ကမဲ့အမှုရာတစ်ခုစီတိုင်းမှာတော်၎င်းဖတ်ဖျားထိန်ချုပ်ပေးသနာတော် 이 ပါ 모든 일로 인하여 오직 하나님께만 영광이 되게 해 주시기를 간절히 바랍니다. ထိုအမှုရာများအဖြစ်ဖတ်ဖျားရဲ့ဘုန်းတော်သာလျှင်ထင်ရှားနိုင်ရတဲ့အခွင့်အရေးချပေးတော်ပါ 또 병중에 있는 우리 형제 자매들 또 교제 가운데 떨어져 있는 형제 자매들 고난 중에 있는 형제 자매들 일일이 각 사람의 형편을 아시오매 믿음으로 이기도록 그 10년 가운데에 합당한 말씀을 주셔서 다시금 주님과 복음을 위해서 살아갈 수 있게 건강을 회복하시고 또 첫사랑을 회복해 주셔서 남은 생에 주님의 부르신 목적대로 살아갈 수 있게 은혜 허락해 주시기를 간절히 또한 간구합니다. ထို့ပြင်မကျမ်းမာဖြစ်နေသောသူများနေသော၎င်းလဲကြနေပြီးတော့မှမေတ္တာရနဲ့ကွာနေသောသူများနဲ့လည်းပဲဖတ်ဖျားတူပါရှိပေးပြီးတော့သူတို့အပေါ်မှာလည်းပဲဒီဘက်ကိုင်းညီသောအရာများကိုဖတ်ဖျားပြင်ဆင်ပေးပြီးတော့မှသူတို့အနေနဲ့ပြန်ပြီးတော့မှကျမ်းမာလာနိုင်ရတဲ့အခွင့်ရှေးဥစွာသောမေတ္တာ၌ပြန်ပြီးတော့မှတည်နေပြီးတော့မှပြန်နလန်ထူတဲ့တတ္တာမျိုးဖြစ်ပြီးတော့ပြန်ပြီးတော့တွေ့ကတ်တဲ့အရာမျိုးဖြစ်လာနိုင်ရတဲ့အခွင့်ကိုလည်းပဲချပေးတော်ပါ 오늘도 주님의 이름으로 모인 곳마다 함께 해주시고 말씀을 사모하고 주님을 향한 모든 각 사람의 심령 가운데 합당하신 은혜와 축복을 허락해 주시고 또 이 자리에도 주님이 함께 하심을 믿사오며 또 시종 주 성령께 모든 것을 의지하고 우리 구주 예수님의 이름으로 감사하며 기도합니다. ထို့ပြင်ယနေ့မှလည်းပဲဖတ်ဖျားရဲ့ဓမ္မတော်အဖြစ်စုဝေးနေတဲ့နေရာတိုင်းမှာဖတ်ဖျားတူပါရှိပေးပြီးတော့မှဖတ်ဖျားရဲ့ဒီကျေးဇူးတရားများအဖြစ်ပိတ်ရပေးပါမိကြောင်းဒီချိန်တိုင်းမှာလည်းပဲဖတ်ဖျားတူပါရှိပေးမယ်ဆိုတာကိုယုံကြည်ပြီးတော့မှသခင်ရှုနာမနာယူသေးစွာဆုတောင်းပါတယ်ဖာ 아멘. 이제 계속해서 이 주일날 제가 이제 설교를 드릴 때 그 그리스도 예수의 좋은 군사라는 그 이제 큰 제목을 가지고 말씀을 계속 배우고 있습니다. ဆိုတော့ကျွန်တော်ဇက်တိုက်ဆိုသလိုပေါ့နော်ကျွန်တော်နှုတ်ဘတ်တော်ဝင်တဲ့ခါမှာဆိုလို့ရှိရင်ခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့ဆိုတဲ့ခေါင်းစဉ်နဲ့ပေါ့နော်ကျွန်တော်လေ့လာနေရဖြစ်ပါတယ် 교회는 하나님의 군대입니다. ဆိုတော့အသင်းတော်ဆိုတာလည်းပဲဖခင်ရဲ့စစ်တပ်နဲ့တူတာဖြစ်ပါတယ် 이 세상은 영적 치열한 싸움터고요. ဆိုတော့လောကဆိုတာတော့ဝိညာဉ်ပိုင်းဆိုင်ရာတကယ်ကိုပြင်းထန်တဲ့စစ်မြေပြင်လို့ပေါ့နော်ပြောလို့ရပါတယ် 우리는 구원받을 때 이 영적 싸움터에 예수 그리스도의 군사로서 이제 부름을 받은 겁니다. အဲဆိုတော့ကျွန်တော်ကကယ်တင်ခြင်းရတဲ့အချိန်မှာသခင်ယေရှုခရစ်ရဲ့ကောင်းသောစစ်သူရဲ့အနေနဲ့ဒီတိုက်ပွဲမှာဝင်တိုက်ဖို့အတွက်ပေါ့နော်ရွေးကောက်ခြင်းခံရတာဖြစ် 이 ပါတယ် 마지막 때가 되면 될수록 이
이 전쟁은 더욱더 치열해지고 있습니다. ဆိုတော့ခုနောက်ဆုံးသောကာလနီးကပ်ရင်နီးကပ်လာသလိုဒီတိုက်ပွဲကလည်းပို့ပြီးတော့ပြင်းထန်လာတယ်ဆိုတာကိုဘောနော်တွေ့ရပါတယ် 그래서 우리가 주님 오실 때까지 그리스도인들에게 여러 가지 이름이 있지만 그리스도 예수의 군사라는 그 이름으로 우리가 살아갈 때 우리가 좀 더 깨어 있을 수 있고 구원받은 목적대로 더 힘있게 나머지 때를 살아갈 수 있을 거라는 그런 생각을 가지고 이제 말씀을 계속 배우고 있습니다. ဆိုတော့နော်ကျွန်တော်ဖျားပြန်လာတဲ့အချိန်ထိပေါ့နော်ဟိုကြည့်မယ်ဆိုရင်ခရိယန်တွေကိုခေါ်တဲ့အခေါ်အဝေါ်တွေပေါ့နော်များစွာရှိတယ်ဒါပေမဲ့လည်းအဲ့ထဲကခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့ဆိုတဲ့အိမ်နာမည်နဲ့ပေါ့နော်ကွာချုပ်ကင်ပြီးတော့မှအသက်တာကိုရှောက်လန်းမယ်ဆိုရင်ဒီနောက်ဆုံးသောကာလမှာပို့ပြီးတော့မှနိုးထနိုင်မယ်ပြီးတော့ကိုယ့်ကိုကယ်တင်ချင်းပေးထားတဲ့ရည်ရွယ်ချက်နဲ့ကိုက်ညီစွာလည်းပဲပေါ့နော်ပို့ပြီးတော့မှအသက်ရှင်နိုင်မယ်လို့ပြောလို့ရပါတယ် 자, 미얀마의 교회가 시작된 이후에 지금까지 오는 중에 사실은 구원받았다고 하는 많은 그 형제 자매들이 쓰러져 갔습니다. ဆိုတော့နော်အခုမြန်မာပြည်မှာတင်းတော်အစပြုတဲ့အချိန်အားစပြီးတော့မှဟိုနော်ကြည့်မယ်ဆိုရင်ကယ်တင်ချင်းရတယ်လို့ပြောခဲ့တဲ့ညီကိုမောင်နှမတွေရှိပေမဲ့လည်းပဲမြောက်များစွာသောသူတွေပေါ့နော်လဲကျသွားတဲ့အရာတွေရှိပါတယ် 그 싸움에서 사실은 이제 진 것다라고 말씀을 드릴 수 있습니다. ဟိုနော်အဲ့ဆိုလို့ရှိရင်တိုက်ပွဲတိုက်နေတဲ့နေရာမှာဒါရှုံးနိမ့်သွားတယ်လို့ပေါ့နော်ပြောလို့ရတာဖြစ်ပါတယ် 결국은 이 싸움에서 이기는 자만이 다시 오시는 주님 앞에 우리가 서게 될 겁니다. ဆိုတော့နောက်ဆုံးတိုက်ပွဲမှာအောင်မြင်တဲ့သူပဲတဖန်ပြန်ကြွလာတဲ့သခင်ရှုရှေ့မှာရက်နိုင်မယ်လို့ပေါ့နော်ပြောလို့ရပါတယ် 그래서 군사로 부름을 받았지만 우리가 좋은 군사가 될 수 있도록 그렇게 이 교회는 훈련하는 그 장소 곳이다, 훈련소다. 그리스도 예수의 군사를 좋은 군사로 만드는 훈련소다 이렇게 말할 수 있습니다. ဆိုတော့အဲ့အတွက်ကြောင့်ကိုယ်စစ်သူရဲပေါ့နော်ဖြစ်သွားပြီဖြစ်တယ်ဒါပေမဲ့အဲ့ဒီအစ်စ်မာတွေမဟုတ်ဘဲနဲ့ကောင်းသောစစ်သူရဲဆိုတဲ့အဆင့်ကိုပေါ့နော်ရောက်သွားဖို့အတွက်လိုအပ်တာဖြစ်ပြီးတော့ဆိုတော့အဲ့လိုမျိုးသူတစ်ယောက်ဖြစ်လာနိုင်ဖို့အတွက်အသင်းတော်ထဲမှာကိုယ်ကိုပြင်ဆင်လက်ကျင့်ပေးနေရလို့ပေါ့နော်ပြောလို့ရတယ်အဲ့အတွက်ကြောင့်ကိုယ်ကောင်းသောဘောနော်စစ်သူရဲတစ်ယောက်ဖြစ်လာဖို့အသင်းတော်ကကိုယ်ကိုပြင်ဆင်ပေးနေတဲ့နေရာဆိုပြီးတော့ပေါ့နော်ပြောနိုင်တာဖြစ်ပါတယ် 하나님의 군대의 깃발 아래 모인 대장 되신 우리 예수님을 선두로 계시는 우리 대장 되신 예수님을 모시고 있는 그리스도 예수의 좋은 군사로서 우리가 이 마지막 치열한 영적 전쟁터에 적극적으로 참여하고 정말 승리하는 삶을 살아가기를 원합니다. ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်ကဒီဘောနော်ဖျားသခင်ရဲ့ဘောနော်ပြီးတဲ့ခါမှာဒီသခင်ရှုရဲ့စစ်တပ်အလံတော်အောက်မှာဘောနော်စုဝေးနေတဲ့ဟိုကောင်းသောစစ်သူရဲတွေဖြစ်တဲ့အဲ့ခါမှာဒီနောက်ဆုံးသောကာလမှာပြင်းပြင်းထန်ထန်နဲ့ဘောနော်တိုက်ပွဲဝင်ရမယ့်အရာရှိပြီးတော့အဲ့မှာကိုကအင်တဲ့အားတိုင်းနဲ့တိုက်ပွဲတွေဝင်ပြီးတဲ့ခါမှာအောင်မြင်တဲ့သူတစ်ယောက်ဘောနော်ဖြစ်လာဖို့အတွက်လည်းမျှော်လင့်တာဖြစ်ပါတယ် 그래서 가장 큰 적은 우리의 원수 마귀죠. ဆိုတော့ကျွန်တော်ရဲ့အကြီးမားဆုံးသောယန်သူကတော့စာရမာနဖြစ်ပါတယ် 이 세상은 마귀에게 속했습니다. ။ဘာကြောင့်လဲဆိုတော့ဒီလောကကစာရမာနလက်ထဲကိုရောက်နေတာဖြစ်တယ် 그래서 이 세상의 것, 육신의 정욕과 안목의 정욕과 이생의 자랑으로 그리스도 예수의 좋은 군사를 넘어뜨리려고 하고 실족시키려고 하는 일들이 많이 있습니다. ။ဆိုတော့အဲ့အတွက်ကြောင့်ဒီလောကပိုင်းဆိုင်ရာအရာပေါ့နော်ဒီကိုယ်ကာယတတ်မှတ်တဲ့အရာတွေပြီးတဲ့ခါမှာကိုယ်မျက်စိတတ်မှတ်တဲ့အရာတွေအဲ့လိုမျိုးတတ်မှတ်ခြင်းဆိုတဲ့အရာတွေကဒီခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲတွေကိုလဲကျအောင်ပေါ့နော်လုပ်နေတာ 마지막 ဖြစ် 때가 ပါတ 되면 ယ် 될수록 할 수만 있으면 택하신 자들까지도 실족게 하는 일들이 있을 겁니다. ။ဆိုတော့နောက်ဆုံးသောကာလနီးကပ်ရင်နီးကပ်လာတို့ရွေးကောက်ထားခြင်းခံရတဲ့သူတွေကိုတော့မှလဲကျအောင်လုပ်တဲ့ကိစ္စတွေကအများကြီးရှိမယ်လို့ပေါ့ 그래서 နော်ပြော 우리는 ထားဖြစ် 더욱 ပါတယ် 정신을 차리고 끼어서 우리가 전쟁터에 와 있는 군사로서의 그 자세로 우리가 신앙생활을 해 가야 됩니다. အဲ့ဆိုတော့ကျွန်တော်ပို့ပြီးတော့မှတတိရှိပြီးတော့မှပေါ့နော်နိုးထားတဲ့သူတွေဖြစ်ဖို့လိုတယ်ပြီးတော့ကိုကစစ်မြေပြင်ထဲမှာစစ်ပွဲထဲမှာရောက်နေတယ်ဆိုတဲ့စိတ်နဲ့ပေါ့နော်ကိုကအသက်တောင်ရှောက်လန်းမှာဖြစ်ပါတယ် 말씀을 이제 시작한 지 얼마 안 됐는데 벌써부터 군사들이 전쟁터에서 졸면 안 되죠. ဆိုတော့နှုတ်ဘက်တော်စတာဘယ်လောက်မှမကြသေးဘူးပေါ့နော်စစ်သားတွေကစစ်မြေပြင်ထဲမှာအိမ်ငိုက်နေမယ်ဆိုပဲဖြစ်မလဲဟုတ်တယ်မလား 그래서 에베소서를 보면은 6장에는 완전 무장된
군사로서의 모습이 이렇게 기록이 되어 있는 겁니다. ဆိုတော့ကြောင့်ဧဖဲဩရစာ6ထဲမှာပေါ့နော်ကြည့်မယ်ဆိုလို့ရှိရင်ဆိုတော့ခါတဲ့အသေးချာပေါ့နော်ဟိုပြင်ဆင်ထားတဲ့စစ်သားတစ်ယောက်ရဲ့ပုံစံကိုပေါ့နော်ဖော်ပြထားတာတွေ့ရပါတယ် 언제든지 이 전쟁터에 부르심을 받게 되면 예하고 달려나가서 적극적으로 우리가 주님의 명령에 순종하고 주님과 함께 이 싸움에 동참하는 가운데 정말 승리할 수 있도록 그렇게 항상 예비되는 그런 삶을 살아야 되겠습니다. ဆိုတော့အချိန်မီကိုပေါ့နော်ခါရခေါ်လိုက်ပြီဆိုလို့ရှိရင်ကိုကအင်တဲ့အားတိုင်းနဲ့အဲ့ဒီအမိတ်တော်အပေါ်မှာဟုတ်ကဲ့ဆိုပြီးတော့မှနာခံပြီးတော့အဲ့တိုက်ပွဲမှာပေါ့နော်သွားပြီးတော့မှဝင်တိုက်နိုင်တဲ့သူတွေဖြစ်ဖို့လိုအပ်ပါတယ် 오늘은 이제 특별히 사사기 4장 5장을 통해서 또 그리스도 예수의 좋은 군사로서의 자세를 그렇게 함께 배워보려고 합니다. ဆိုတော့ဒီနေ့မှာတော့အထူးသဖြင့်တရားသူကြီးမတ်စာအခန်းကြီး4အခန်းကြီး9မှာပေါ့နော်ဒီပါတဲ့အကြောင်းအရာတွေအဖြစ်ဒီခရစ်ဘဏ္ဍသခင်ယေရှုခရစ်ရဲ့ကောင်းသောစစ်သူရဲ့တရားရဲ့အခြေအနေကိုပေါ့နော်လေ့လာသွားမှာဖြစ်ပါတယ် 4장 5장은 중심되는 그런 인물들이 몇 사람 나오는데요. ဆိုတော့ဒီတရားသူကြီးမတ်စာအခန်းကြီး4နဲ့အခန်းကြီး9မှာကြည့်မယ်ဆိုလို့ရှိရင်အဓိကကျတဲ့ပုံကိုယ်တွေဘယ်နှစ်ယောက်ရှိပါတယ် 12명의 사사 중에 특별히 이 사장에 기록되어 있는 여사사가 유일하게 나오는데 그 이름이 드보라입니다. ဆိုတော့နော်ဒီတရားသူကြီး12ယောက်ရှိရပေါ့နော်အဲ့12ယောက်ထဲမှာမှဒီတရားသူကြီးမတ်စာ4ထဲမှာဆိုလို့ရှိရင်မိန်းမတရားသူကြီးဆိုပြီးတော့မှတစ်ယောက်ထဲတာပေါ့နော်ရှိတဲ့ပုံကိုရှိပြီးတော့သူ့နာမည်ကတော့ဒီဘိုရာဖြစ်ပါတယ် 이 드보라라는 여인은 예언자였고 사사였고 재판장이었습니다. ဆိုတော့နော်ဒီဒီဘိုရာဆိုရဲပေါ့နော်တရားသူကြီးอ่ะဆိုလို့ရှိရင်ဆိုတော့ तू ကဒီအနာဂတ်ကျမ်းကိုလည်းပဲပေါ့နော်ပြောနိုင်တယ်တရားသူကြီးလည်းဖြစ်တယ်လို့တရားစီရင်နိုင်တဲ့သူလည်းပဲပေါ့နော်ဖြစ်ပါတယ် 그리고 아주 지혜로운 직접 나가서 싸우지는 않았지만 아주 지혜로운 모사로서 전쟁에 임했던 그런 여인이었습니다. ဆိုတော့ပြီးတဲ့ခါမှာဉာဏ်ပညာလည်းပဲရှိတယ်ဆိုတာကိုပေါ့နော်တွေ့ရတယ်လေသူကိုယ်တိုင်ကတော့ထွက်ပြီးတော့မှစစ်တိုက်တာတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့အကြံဉာဏ်ပေးပြီးတော့မှပါနဲ့စွာနဲ့ပေါ့နော်ဉာဏ်ပညာပေးတတ်တယ်ဆိုရဲမိန်းမတစ်ယောက်လည်းဖြစ်ပါတယ် 신앙생활은 남자답게 해야 되죠. ဆိုတော့ယုံကြည်သူတက်တာကိုရှောက်လန်းတဲ့အခါမှာရုပ်ကြားခဲ့သူရှောက်လန်းရမယ်လို့ပေါ့နော်ပြောထားပြီးသားဖြစ်ပါတယ် 그리고 이스라엘 이 드보라와 함께 그 군대 장관 역할을 했던 한 그 인물이 나오는데 이제 바락입니다. ဆိုတော့ပေါ့နော်ပြီးတဲ့ခါမှာဒီဣတလလူမျိုးတွေနဲ့ပြီးတော့ဒီဒီဘိုရာနဲ့ပေါ့နော်အတူတွဲပြီးတော့မှလုတ်ခဲ့တဲ့နောက်ထပ်တစ်ယောက်ရှိပြီးတော့မှသူကကျတော့ဘာရာဖြစ်ပါတယ် 드보라의 이름의 뜻은 꿀벌이라는 뜻을 가지고 있고요. ဆိုတော့ဒီဘိုရာဆိုတဲ့နာမည်ရဲ့အဓိပ္ပာယ်ကကျတော့ဆိုတော့ပေါ့နော်ဒီပြားဆိုပြီးတော့မှပေါ့နော်အဓိပ္ပာယ်ရတာမျိုးစားဖြစ်ပါတယ် 꿀벌 하면 생각나는 게 말씀은 꿀처럼 달다라는 생각이 납니다. ဆိုတော့ပေါ့နော်ဒီဂိုင်ပြားလို့ပြောလိုက်လို့ရှိရင်ကျွန်တော်ဘာကိုသွားပြီးတော့တတိယလို့ရလဲနှုတ်ကပတ်တော်ကပြားရိတ်ခဲတို့ပဲချုံမြိန်နေဆိုပြီးတော့မှပေါ့နော်ပြောတာပါတယ် 아마 말씀을 항상 가까이 했던 여인인 것 같고 그래서 하나님을 항상 가까이 했기 때문에 어려운 위기를 극복해내는 일에 이스라엘의 그 기도 응답으로 많은 그 남자들이 있었겠지만 특별히 이 드보라를 사사로 세우신 겁니다. ဆိုတော့ပေါ့နော်သူကနှုတ်ကပတ်တော်နဲ့အနီးကပ်နေတဲ့အရာဖျားနဲ့အနီးကပ်နေတဲ့အသက်တာဖြစ်တဲ့အတွက်ကြောင့်ဟိုခက်ခဲတဲ့အခြေအနေတွေကိုပေါ့နော်ရင်ဆိုင်ရပေမဲ့လည်းပဲဆိုတော့သူဆူတောင်းခြင်းရဲ့အဖြေတွေကိုရပြီးတော့မှကြော်လွှားနိုင်ခဲ့တယ်လို့ပေါ့နော်ပြောလို့ရတယ်အဲ့ကြောင့်လည်းပဲရုပ်ကြားတွေမြောက်များစွာရှိတယ်လေအဲ့ကြားတွေကသူကကြတော့တရားသူကြီးတရားအနေနဲ့ရွေးချယ်ထားခြင်းခဲ့ရတာမျိုးပေါ့နော်ဖြစ်ပါတ 이스라엘에 ယ် 많은 사람들이 나와서 이 드보라에게 재판을 받는 그런 장면이 기록이 되어 있습니다. ဆိုပြီးတော့ဣတလပြည်မှာရှိတဲ့များစွာသောသူတွေကဒီဒီဘိုရာစီမှာလာပြီးတော့မှတရားစီရင်ခြင်းကိုခံယူတယ်ဆိုတဲ့အကြောင်းအရာတွေရှိပါ 여호와를 တယ် 경외하는 것은 지혜의 근본이잖아요. ဆိုပြီးတော့ထာဝရဘုရားကိုကြောက်ရွံ့ခြင်းကဉာဏ်ပညာရဲ့အချုပ်အခြာဖြစ်တယ်ဆို 말씀을 ပြောပါတယ် 가까이 하고 하나님을 가까이 했기 때문에 이스라엘의 어머니와 역할과 같은 그런 그 역할을 어려운 위기에 이 드보라가 했던 것 같습니다. ဆိုတော့နှုတ်ဘတ်တော်နဲ့အနီးကပ်နေတဲ့ဖျားနဲ့အနီးကပ်နေတဲ့အသက်တာဖြစ်တဲ့အခါမှာခက်ခဲတဲ့အခြေအနေတွေကြားထဲမှာလည်းပဲဣတလလူမျိုးတွေရဲ့မိခင်တစ်ပါးလူမျိုးသားနေရမှာပေါ့နော်နေနိုင်တာမျိုးဖြစ်ပါတယ် 자, 그리고 바락이라는 사람이 등장을 하는데 이 드보라와 함께 이 전쟁을 아주 불리한 상황에서도 이제
자기 임무를 잘 해냅니다. ဆိုတော့ပြီးတော့ဘာရဲဆိုရဲသူလည်းရှိပြီးတော့မှသူလည်းပဲဒီဘိုရာနဲ့တွဲပြီးတော့မှပေါ့နော်စစ်ပွဲမှာတကယ်ကိုဆိုးရတဲ့အခြေအနေဖြစ်တာတော့မှပေါ့နော်ပေါင်းပြီးတော့မှတိုက်ခိုက်အောင်မြင်ခဲ့တယ်ဆိုတာတွေ့ရပါတယ် 이제 이들의 대적이 이스라엘의 이때 당시의 대적이 누구였냐면 바로 이제 야빈이라는 가나안 왕이었습니다. ဆိုတော့အဲ့ဒီချိန်မှာအစ်တလလူမျိုးတွေရဲ့ရန်သူကပေါ့နော်ယာဘိန်မျိုးနဲ့ဖြစ်ပြီးတော့မှဟိုခါနန်အနွယ်ထဲမှာလည်းပဲပေါ့နော်ပါတဲ့မျိုးနဲ့ဖြစ်ပါတယ် 이 고대에 아주 최신식 무기를 가지고 있는 아주 강력한 군대를 가지고 있는 그런 왕이었습니다. ဆိုတော့အဲ့ဒီအချိန်ခါလာမှာပြောမယ်ဆိုလို့ရှိရင်တကယ်အင်အားကြီးမားတဲ့စစ်တပ်ကိုပေါ့နော်ပိုင်ဆိုင်ထားတဲ့လက်နက်တွေကလည်းပဲတကယ်အကောင်ဆုံးသောလက်နက်တွေကိုပိုင်ဆိုင်ထားနိုင်တဲ့ဘုရင်တစ်ပါးလို့ပြောလို့ရပါတယ် 철병거 900승이 있었다 그랬거든요. 철병거. 성경에 나와요. 철병거. 3장에 3절. ဆိုတော့ဒီမှာကြည့်မယ်ဆိုရင်ဆိုတော့ထိုမင်းနိုင်တန်ရက်ထားကိုရရှိတယ်ဆိုပြီးပြောတာပါတယ် 이 고대에 아주 강력한 무기였던 겁니다. ဆိုတော့ဒါအဲ့ဒီချိန်ကာလမှာသူ့အတွက်တကယ်ကိုအင်အားဖြစ်စေတဲ့အရာမျိုးပေါ့နော်ဖြစ်ပါတယ် 이게 평지에서 이 전쟁을 하게 되면 이 철병거로 하게 되면 이제 대항할 수 있는 그런 적들이 없는 거예요. ဆိုတော့မြေပြန့်မှာတန်ရက်ထားတွေကိုပေါ့နော်ပိုင်ဆိုင်ထားပြီးတော့မှဒါပြန်ပြီးတော့တိုက်နိုင်တယ်ဆိုလို့ရှိရင်တိုက်ခိုက်နိုင်ရင်ဟိုဘက်ကနေပြန်ပြီးတော့မှတိုက်လာဖို့အတွက်ကပေါ့နော်ခက်ခဲတဲ့အခြေအနေမျိုးဖြစ်ပါတယ် 적진을 향해서 그냥 밀어붙이면서 그리고 바퀴 양쪽에 낙과 같은 칼날을 달아서 막 지나가면 다 쓰러지는 겁니다. ဆိုတော့နော်ခိုင်ရန်သူစီကိုတိုးဝင်သွားလို့ပေါ့နော်ရတာမျိုးဖြစ်ပြီးတော့ပါဆိုတော့အဲ့ဒီရက်ထားဘိန်းတွေမှာတန်ဒီဓာတ်တလက်တွေကိုပေါ့နော်ထည့်ထားမယ်ဆိုလို့ရှိရင်ရန်သူတွေကိုဘာမှကြောက်စရာမလိုဘဲနဲ့တိုးဝင်သွားလို့ရတာမျိုးစားဖြစ်ပါတယ် 그래서 이 강력한 군대를 가진 이 가나안 왕 이 야빈이 이스라엘을 20년 동안 쥐어짜듯이 심하게 학대를 했어요. ဆိုတော့အဲ့ကမှာဒီလိုမျိုးတန်ရက်ထားတွေကိုပေါ့နော်သူကပိုင်ဆိုင်ထားတဲ့သူဖြစ်တဲ့အတွက်ကြောင့်မလို့ဆိုတော့ဣတွေလလူမျိုးတွေကိုနှစ်ပေါင်း20လောက်တောင်မှပေါ့နော်ခိုင်ပြင်းပြင်းထန်ထန်ကိုညင်းစေတဲ့အရာဖိနှိပ်ထားတဲ့အရာတွေကိုပေါ့နော်လုပ်ခဲ့တာဖြစ်ပါတယ် 그러니까 20년 동안 쥐어짜듯 학대를 당하니 얼마나 괴로웠겠습니까? 얼마나 고난이 심했겠습니까? ဆိုတော့နှစ်ပေါင်း20လောက်တကယ်ကိုပြင်းပြင်းထန်ထန်ပေါ့နော်ညင်းစေမှုတွေခံထားရတဲ့အတွက်ကြောင့်သူတို့တွေအနေနဲ့ဘယ်လောက်တောင်မှပင်ပန်းနေမလဲဆိုတဲ့အရာဖြစ်ပါတယ် 그리고 이 시스라라고 하는 이 군대 장관은 많은 전쟁의 경험이 많은 그런 그 백전노장인 겁니다. ဆိုတော့ပြီးတော့နောက်ထပ်တိတရဆိုရဲပေါ့နော်သူတယောက်လည်းရှိရဖြစ်ပြီးတော့သူလည်းပဲတိုက်ပွဲနဲ့ပတ်သက်လို့ရှိရင်အရန်ကိုအတွေ့အကြုံများတဲ့ပုဂ္ဂိုလ်တယောက်ဖြစ်ပါတယ် 그런데 이제 하나님께서 이스라엘이 이 심한 학대에 부르짖는 그 기도의 응답으로 한 사람을 세웠는데 여자를 세웠어요. 그 사람이 바로 이 드보라인 거예요. 드보라. ဆိုတော့နော်ဣသရေလလူမျိုးတွေကအဲ့လိုမျိုးပြင်းပြင်းထန်ထန်ပေါ့နော်ညင်းစေမှုတွေကိုခံနေရတဲ့အခါမှာဖျားထံအော်ဟစ်တယ်အဲ့လိုမျိုးအော်ဟစ်လဲဟိရောဖျားကသူတို့အတွက်ဆိုပြီးတော့မှဒီတရားသူကြီးတယောက်ကိုတင်ပေးလိုက်တာပေါ့နော်တင်ပေးလိုက်တာကခုနပြောခဲ့တဲ့ဒီဘိုရာဖြစ်ပါတယ် 그러니까 심한 학대에 이 가나안 왕 이 야빈에게 모든 걸 다 빼앗겼기 때문에 군대라고 있을 수가 없고 당연히 그리고 창이나 방패 이런 것 또한 갖출 수 없는 아주 군대라고 볼 수 없는 그런 싸우면 당연히 질 수밖에 없는 이제 그런 그 군사력을 이스라엘이 가지고 있었던 겁니다. ဆိုတော့အဲ့ဒီချိန်တော့တကယ်ကိုပြင်းထန်တဲ့ညင်းစေမှုပေါ့နော်ခံနေရတာဖြစ်တယ်ဆိုတော့တုကုဒရာဘိန်ဆိုရဲသူเจ้าနဲ့ဆိုတော့များစွာပေါ့နော်ခါတဲ့ဟိုဒီတော်လေးကိုပေါ့နော်ချွတ်ယွင်းနေတဲ့အနေထားကိုဖြစ်နေပြီစစ်တက်လို့တော့ဒီဘက်ဣတိလာတက်ကိုစစ်တက်လို့တော့မှပြောလို့မရတဲ့အခြေအနေမျိုးဖြစ်နေပြီပေါ့နော်ဒါလန်အဲ့လောက်လင်းနဲ့သွားပြီးတော့မှတိုက်ခိုက်လို့ဘလို့မှမဖြစ်နိုင်တော့ဘူးလေဟိုစစ်တက်လို့တော့တတ်မှတ်လို့မရတဲ့အနေထားကိုပေါ့နော်ရောက်နေတာဖြစ်ပါတယ် 자, 이쪽에는 시스라가 이끄는 강력한 철병거 900승이 있는 이 가나안의 연합군 그리고 반대편에는 여자 사사 드보라가 이끌고 있고 그리고 군대장관 바락이 10,000명의 군대를 이끌고 있는데 그 군대는 창과 방패가 없는 제대로
군장을 갖추지도 못한 아주 이렇게 싸우나 마나하는 전쟁의 결과를 누가 봐도 뻔히 알 수 있는 그런 싸움이 붙은 거예요. ဆိုတော့အဲ့ဒီရဲ့မြင်ကွင်းကဘယ်လိုမျိုးလဲဆိုရင်တစ်ဖက်မှာတော့တားအင်အားပေါ့နော်ကြီးမာပြီးတော့မှခါရဲဟိုစစ်တိုက်မယ်ဆိုလို့ရှိရင်လည်းပဲလက်နဲ့အင်အားအပြည့်စုံနဲ့ဆိုတော့အဲ့လိုမျိုးစားတစ်ဖက်ကိုတိတရဥဆောင်ပြီးတော့မှပေါ့နော်လှုပ်ဆောင်နေတာဖြစ်တယ်ဒီဘက်နောက်တစ်ဖက်ကကြတော့ခုနပြောခဲ့တဲ့ဒီဘိုးရာပေါ့နော်ပြီးတော့သူနဲ့တွဲပြီးတော့မှဘာရက်ဆိုတဲ့သူတရားပေါ့နော်ရှိမှဖြစ်ပြီးတော့အဲ့မှာကြတော့စစ်တပ်ကစစ်တီက1000လောက်ရှိရလို့တော့ပြောတယ်ဒါပေမဲ့ဒိုင်းတွေလွားတွေဆိုတာလည်းပဲမရှိဘဲနဲ့ဟိုတွတ်တိုက်လည်းပဲရှုံးမဲ့အခြေအနေမျိုးစားပေါ့နော်တွတ်တိုက်သွားပြီးမှတိုက်ဖို့တော့မလိုတဲ့အနေအထားမျိုးဖြစ်နေတာဖြစ်ပါတယ် 그런데 그 전쟁에서 누가 이겼습니까? ဒါပေမဲ့အဲ့မှာတွတ်တိုက်လိုက်တဲ့ခါမှာဘယ်သူကနိုင်တယ်လို့ထင်လဲ 누가 이겼어요? ဘယ်သူနိုင်ခဲ့ရလဲ 자, 이 드보라와 이 바락이 이끄는 이 이스라엘의 군대가 그 철병고 900성을 가진 이 시스라의 군대를 크게 승리를 했습니다. ဆိုတော့နော်တွတ်တိုက်တဲ့ခါမှာခုနဒီဘိုရာနဲ့ဘာရက်တို့ကပေါ့နော်ခါတဲ့ဥဆောင်တဲ့သူတွေကတစ်ဖက်မှာရှိတဲ့ဟိုတန်ရက်ထား900လောက်ရှိတဲ့သူတွေကိုတိုက်ခိုက်အောင်နိုင်ခဲ့တယ်ဆိုတဲ့အရာပေါ့နော်ဖြစ်ပါတယ် 자, 그리고 나서 이제 사장은 이제 요런 전쟁의 그런 그 내용이 기록되어 있고 5장은 이 전쟁에서 크게 승리를 하게 해주신 하나님을 향한 그 노래가 5장에 기록이 되어 있습니다. ဆိုတော့နော်အကြောင်းဒီတရားသူကြီးမတ်စာလေးထဲမှာကြည့်မယ်ဆိုရင်အဲ့စစ်ပွဲအကြောင်းအရာနဲ့ပတ်သက်ပြီးတော့မှပေါ့နော်ဖော်ပြထားတာဖြစ်တယ်အဲ့လိုမျိုးနဲ့ဒီဘက်9ကိုပေါ့နော်အခန်းကြီး9ကိုရောက်လာတဲ့အခါမှာကျတော့ဒီစစ်ပွဲကိုအဲ့လိုမျိုးအောင်မြင်နိုင်စေခဲ့တဲ့ဖခင်ကိုပြန်ပြီးတော့မှချီးမွမ်းရတယ်ဆိုတဲ့အကြောင်းအရာပေါ့နော်ပါတာဖြစ်ပါတယ် 자, 그런데 요 4장 5장을 중심으로 해서 이 전쟁을 통해서 그리스도 예수의 좋은 군사로서 가져야 될 어떤 자세들을 잠깐 생각을 같이 해보려고 합니다. ဆိုတော့ကြောင့်ဒီခန်းကြီးလေးခန်းကြီး9အားဖြစ်ပေါ့နော်ဟိုတိုက်ပွဲမှာခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့အနေနဲ့ဘလို့စိတ်နေသဘောထားနေပေါ့နော်တိုက်ရမလဲဆိုတဲ့အရာကိုလေ့လာမှာဖြစ်ပါတယ် 그런데 먼저 이스라엘 민족이 이제 그 가나안 왕 야빈에 의해서 20년간 심한 학대를 당했는데 그 원인이 뭐냐, 이유가 뭐냐를 좀 잠깐 생각해 အဲ့ 보겠습니다. ဆိုရင်အရင်ဆုံးဣသရေလလူမျိုးတွေကခုနယာဘိန်ဆိုရဲပေါ့နော်မင်းเจ้าနဲ့အနည်း20လောက်ပေါ့နော်ခါညင်းစဲမှုတွေကိုခံခဲ့ရတယ်လေပင်ပန်းမှုတွေကိုခံခဲ့ရတယ်အဲ့လိုမျိုးခံခဲ့ရတဲ့အကြောင်းအရာဘာကြောင့်လဲဆိုတာကိုပေါ့နော်စဉ်းစားမှာဖြစ်ပါတယ် 자, 1절부터 3절 같이 읽겠습니다. 4장. ခန်းကြီးလေးအငယ်တစ်ကနေပြီးတော့မှ3ချီကိုအရင်ဆုံးတူကဖက်ရအောင် 자, 20년 동안 심한 학대를 받았던 원인이 뭐예요? အနည်း20ပတ်လုံးပေါ့နော်ခါတဲ့အလွန်ညင်းစဲချင်းကိုခံခဲ့ရတယ်အဲ့ဒီအကြောင်းအရာဘာဖြစ်လဲ 왜 이런 엄청난 고뇌를 20년 동안 받게 됐습니까? ဆိုတော့ဘာကြောင့်သူတို့ကအနည်း20လောက်ရှည်လျားတဲ့အချိန်ကာလကြီးပေါ့နော်ညင်းစဲမှုတွေကိုခံခဲ့ရဘာ 그 ကြောင့်လို့ 이유를 ထင်လဲ 성경은 뭐라고 말하고 ဆို 있습니까? တော့အဲ့ဒီအကြောင်းရင်းကိုဒီကျမ်းပိုက်တွေထဲမှာဘယ်လိုပြောထားတာလဲ 뭐라고 했어요? ဘယ်လိုပြောထားလဲ 또 여호와의 목전에 이스라엘 백성들이 악을 행했다라고 기록이 되어 ဆို 있습니다. တော့ဘယ်လိုပြောထားလဲဆိုရင်ဣသရေလအမျိုးသားတို့သည်ထာဝရဘုရားရှိတော်၌တပံဒုစရိုက်ကိုပြုတယ်ဆိုပြီးပြောထားပါတယ် 여러분 사사기에는 동일한 일정한 패턴이 있어요. ဆိုတော့ဒီတရားသူကြီးမတ်စာကိုကြည့်လို့ရှိရင်တူညီတဲ့ပေါ့နော်အကြောင်းအရာကိုထပ်ခါတွေ့ရတဲ့အရာရှိမှဖြစ်ပါတယ် 그 패턴대로 또 하나님이 구원해 주시고 사사를 보내서 구원해 주시고 이제 평안을 허락해 주셨는데 그 평안이 그 기간 동안에
더욱더 하나님 바르게 섬기고 그리고 올바른 삶을 살아야임에도 불구하고 그 육체의 자유를 죄를 짓는데 악을 가려운 데 쓰므로 말미암아 다시 또 고난을 받게 됐다 이런 뜻인 겁니다. So when I see me saying, "Hey, to need it, down ya bale suro." When I throw piaka, piemro ketin bere. So I suro throw piemro manying the chin bono kansayare. Alumio kansaya lushin. Piaye Jesus kwa aume biroma. Mankane at the tane bono piembiroma at the shiama. Mambi melebe. Alumio kana lulet ware ya apoma piembiro. Do zag you biroma at the shina. 그래서 사사기를 읽어보면 이스라엘 백성들이 굉장히 미련하게 여겨집니다. 그래서 디티아도 지금 사오 팔로신 이틀라 루미 저런 마이다 베소 비로마 보노 신사미라ဖြစ်ပါတယ်. 그런데 사실은 그 모습이 우리의 각자의 모습인 거예요. ဒါမဲ့လည်းအမှန်တိုင်းပြန်ပြီးတော့မှကြည့်တဲ့အခါမှာသူတို့ရဲ့အဲ့ဒီတက်တာကကိုယ့်ရဲ့ပုံစံနဲ့မထူးဆိုတဲ့အရာပဲပေါ့နော်ဖြစ်ပါတယ်. 잘 되고 편안하면 도리어 우리의 본성이 살아나고 하나님께 악을 행하는 이스라엘과 똑같은 패턴이 우리에게도 있다라는 겁니다. ဆိုတော့မှကောင်းစားလာပြီးတက်တောက်တက်တာဖြစ်လာပြီးအဲ့လိုမျိုးဖြစ်လာရင်ကိုယ့်ရဲ့ပဂတိသဘောတွေကပြန်ပြီးတော့မှပေါ်လာပြီးတော့မှဖျားရှိမှဒုစရိုက်အမှုကိုပေါ့နော်ပြုမိတဲ့အရာမျိုးတွေခုနဣတလလူမျိုးတွေရဲ့ပုံစံတွေပြန်ပြီးတော့မှဖြစ်လာတတ်တယ်ဆိုတာဖြစ်ပါတယ်. 도리어 하나님과 가까웠던 때가 언젠지를 생각해 보면 육신적으로 힘들고 어려웠을 때라는 것을 우리가 돌아보면 금방 알 수 있어요. ဆိုပြီးတော့ဖျားနဲ့ပို့ပြီးတော့မှအနီးကပ်ဖြစ်နေတဲ့အချိန်တွေကလည်းပဲဘယ်အချိန်မှဖြစ်တတ်တယ်လဲဆိုရင်ကိုကပင်ပန်းပြီးတော့မှဒုက္ခအခက်ခဲတွေ့လို့ရှိရင်ပို့ပြီးတော့မှပေါ့နော်နီးကပ်တယ်ဆိုတာတွေ့ရ 육신적으로 ပါတယ် 편안하고 잘 되면 하나님께 멀어지고 ဆိုခဏပိုင်းဆိုင်ရာတက်တောက်တက်တာဖြစ်တယ်ပေါ့နော်အဲ့လိုမျိုးဆိုရင်ဖျားနဲ့ပြန်ဝေးသွားတဲ့အရာရှိတယ် 그러면서 그 죄 때문에 말미암아 여러 가지 어려운 심한 고난을 겪게 되며 ဆိုတော့အဲ့ဒီရဲ့အပြစ်ကြောင့်နဲ့တကယ်ခက်ခဲတဲ့ပေါ့နော်ခါတဲ့ဟိုပြင်းထန်တဲ့ဒုက္ခတွေနဲ့တွေ့ရတာလည်းရှိပါတယ် 도리어 고난과 어려움이 있을 때는 하나님을 더 가까이 하고 바르게 살아간다 이 말입니다. ဒါမဲ့လို့ဒုက္ခခက်ခဲလေးတွေ့ရောပို့ပြီးတော့မှပြန်ပြီးတော့မှမှန်ကန်တဲ့အသက်တာနဲ့အသက်ရှင်နဲ့ဖခင်နဲ့ပြန်ပြီးတော့အနိကဖြစ်တယ်ဆိုတဲ့အရာတွေတွေ့ရပါတယ် 육신적으로 힘들지만 ဆိုတော့ခန္ဓာတော့ပင်ပန်းတာပေါ့နော် 도리어 영적으로는 더 바르게 되는 거예요. ဆိုတော့ဝိညာဉ်ပိုင်းဆိုင်ရာအရာကြတော့ပို့ပြီးတော့မှမှန်ကန်တဲ့အသက်တာဖြစ်လာတ 그래서 ယ် 시편에도 고난이 내게 유익이라 이로 인하여 내가 주의 윤례를 배우게 되었다고. ဆိုတော့ကြောက်ဆာလန်ကျမ်းထဲမှာလည်းပဲအဲ့ဒုက္ခတွေကကိုယ့်အတွက်အကျိုးပေါ့နော်ဖြစ်စေတယ်ပြီးတော့ဖခင်ရဲ့တရားတော်တွေကိုလေ့လာနိုင်တယ်ဆိုပြီးပြောတာပါ 육신적으로 편안할 때는 목이 굳어져서 교만해졌다라고. ဆိုတော့ပေါ့နော်ခန္ဓာပိုင်းဆိုင်ရာတက်တောက်တက်တာဖြစ်လို့ရှိရင်ခေါင်းမာတဲ့အရာမျိုးတွေပေါ့နော်ဖြစ်နိုင်ပါတယ် 그래서 신약에 와서는 그 자유로 육체의 기회를 삼지 마라. ဆိုတော့အတွက်ကြောင့်ဓမ္မသစ်တွေရောက်လာတဲ့အခါမှာကိုကလွတ်ချင်းခွင့်ကိုရထားတဲ့အပေါ်မှာကိုယ့်ရဲ့ခန္ဓာအတွက်ပဲပြန်မသုံးပါနဲ့ဆိုပြီးပြောတာ 그 ရှိပါတယ် 자유로 악을 가려운 데를 쓰지 마라. ဆိုတော့ပေါ့နော်အဲ့လွတ်ချင်းအခွင့်ကိုဒုစရိုက်ပြုတဲ့အမှုအတွက်ပေါ့နော်မသုံးပါနဲ့ဆိုပြီးပြောတာပါတယ် 자, 그리스도 예수의 좋은 군사로서 우리는 앞서 배운 것처럼 정말 먼저 그의 나라와 의를 구하는 그런 삶을 살고자 하는 그런 마음을 끝까지 잘 지키고 살아가야 됩니다. ဆိုတော့ကြောင့်ကိုခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲတရားအနေနဲ့ပေါ့နော်အသက်ရှင်နိုင်ဖို့အတွက်ဆိုလို့ရှိရင်ဇောကနာရှေ့မှာပြောခဲ့တဲ့အတိုင်းပေါ့နော်ကိုကနိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေ့ဥစွာထားပြီးအသက်ရှင်နေသူပေါ့နော်ဖြစ်ဖို့လိုပါတယ် 내가 이제 사는 것은 나를 사랑하사 나를 위하여 자기 몸을 버리신 그리스도 예수를 믿는 믿음 안에서 사는 것이다. ဆိုပြီးတဲ့အခါမှာငါအခုဒီလိုမျိုးအသက်ရှင်နေတယ်ဆိုတဲ့အရာကငါ့ကိုချစ်ပြီးတော့မှငါအတွက်အသက်ပေးခဲ့တဲ့သခင်ယေရှုအတွက်ပြန်ပြီးတော့အသက်ရှင်နေတာဖြစ်တယ် 내가 살아도 주를 위해서 살고 죽어도 주를 위해서 죽나니 사나 죽으나 나는 주의 것이다. ဆိုတော့ငါအသက်ရှင်လဲသခင်ဖျားအဖို့သေလဲပဲသခင်ဖျားအဖို့ဖြစ်တယ်အသက်ရှင်သည်ဖြစ်စေသေသည်ဖြစ်စေသခင်ဖျားအဖို့လို့ငါရှင်၏ဆိုတာ 먹든지 마시든지 무엇을 하든지 다 하나님의 영광을 위해서 하라. ဆိုပြီးတဲ့အခါမှာစားသည်ဖြစ်စေတောက်သည်ဖြစ်စေအဘယ်မှုကိုပြုသည်ဖြစ်စေဖခင်ရဲ့ဘုန်းတော်အတွက်ပြုပါ 자, 여기 양쪽에 말씀을 이렇게 적어서 걸어놨습니다. ဆိုတော့အခုနှစ်ဖက်မှာပေါ့နော်ကျမ်းပိုက်ကိုရေးပြီးတော့မှချိတ်ဆွဲထားပါတယ် 자, 내게 주신 은혜를 무엇으로 보답할꼬? ဆိုတော့ငါ၌ပြုတော်မူသောယေရှုအလုံးစုံတို့ကိုအဘယ်သို့ဆက်ရမည်နည်း 이런 마음을 가지고 우리가 살아야 됩니다. ဆိုတော့ကျွန်တော်ကဒီလိုမျိုးစားစိတ်နဲ့ပေါ့နော်အသက်ရှင်သွားမှာဖြစ်ပါတ 자, ယ် 육신의 편안보다 영적인 평안을 구하면서 살아가야 되는 겁니다.
겁니다. ဆိုတော့ခန္ဓာပိုင်းဆိုင်ရာတတ်တာတာချက်ဝိညာဉ်ပိုင်းဆိုင်ရာငြိမ်သက်ခြင်းနဲ့အသက်ရှင်နေတာမျိုးစားဖြစ်ဖို့လိုပါတယ် 그리고 이 말씀의 이 응답이 무엇이냐면 내가 죽지 않고 살아서 여호와의 행사를 선포하리로다. ဆိုတော့ပြီးတဲ့ကမာဒီနှုတ်ကပတ်တော်ရဲ့အဖြေကငါမသေးသေးအသက်ရှင်ရတဲ့အတွက်ကြောင့်မလို့ထာဝရဘုရားရဲ့အမှုတော်တို့ကိုကြားပြောရအောင်ပြီဆိုတဲ့အရာဖြစ်ပါတယ် 하나님이 내게 행해 주신 그 귀한 일을 우리는 전하면서 살아야 되는 ဆိုတော့ 겁니다. ဖခင်ကကိုယ့်ပေါ်မှာပြုထားတဲ့တကယ်အံ့ဩဖွယ်အမှုရှိတယ်မလားအဲ့ဒါကိုကွာကြားပြောပြီးတော့အသက်ရှင်သွားတဲ့အရာဖြစ်ဖို့လိုပါတယ် 어떻게든 우리가 때를 얻든지 못 얻든지 듣든지 아니 듣든지 우리가 입을 열어서 복음을 전하면 한 사람 한 영혼이 살아요. ဆိုတော့ဘလို့နီလန်မျိုးနဲ့ပဲဖြစ်ဖြစ်လေကွာအချိန်ရသည်ဖြစ်စေမရသည်ဖြစ်စေတစ်ဖက်သူကနားထောင်ခြင်းသည်ဖြစ်စေမနားထောင်ခြင်းသည်ဖြစ်စေကွာပြောသွားမယ်ဆိုလို့ရှိရင်တစ်ချိန်ချိန်မှာသူ့ဝိညာဉ်ပြန်ပြီးတော့ရှင်တဲ့အရာရှိလာမှာဖြစ်ပါတယ် 나만 천국 가면 돼요? ဆိုတော့ကိုတယောက်တည်းပဲကောင်းကင်နိုင်ငံ 나만 ရောက်ရင်ရ 웃으면 ပြီလား 됩니까? ကိုပဲဘောနော်ခါတဲ့ဟိုယုံတဲ့သူဖြစ်ရင်ရပြီလားဆိုတာ 그래서 우리가 삶의 목적을 분명히 하고 살아가야 됩니다. ဆိုတော့ကြာကျွန်တော်ကိုအသက်ရှင်နေရတဲ့ရည်ရွယ်ချက်အတိအကျပေါ့နော်ဖြစ်ဖို့လိုအပ်တယ်ပြီးတော့အဲ့ဒီတိုင်းအသက်ရှင်နေရဖြစ်ဖို့လိုပါတယ် 그래서 20년 동안 가나안 왕 야빈에게 심한 학대를 당했던 원인이 결국은 육신의 편안함을 추구한 데서 왔다 이렇게 말할 수 있습니다. ဆိုတော့ကြောင့်အနည်း20ပတ်လုံးဘောနော်ဒီတစ်ဖက်နိုင်ငံရဲ့ညီစေမှုအောက်မှာပဲဘောနော်အသက်ရှင်နေရတယ်အဲ့လိုမျိုးအသက်ရှင်ရတဲ့အကြောင်းရင်းကဘာကြောင့်ဖြစ်ခဲ့တာလဲခန္ဓာပိုင်းဆိုင်ရာတတ်တာမှုနောက်ကိုပဲလိုက်ခဲ့တဲ့အတွက်ကြောင့်ဆိုပြီးတော့မှပြောလို့ရပါတယ် 옛 세상을 물론 심판을 받을 수밖에 없었던 원인이 무엇이냐면 ဆိုတော့ရှေ့လောကတက်ကိုလည်းရင်နဲ့စီရင်ခဲ့တယ်လေအဲ့လိုမျိုးစီရင်ခဲ့တဲ့အကြောင်းရင်းကလည်းဘာပဲလဲဆိုရင် 그때 당시 하나님의 아들들까지도 결국은 육신의 편안함을 추구했기 때문이다. ဆိုတော့အဲ့ဒီအချိန်ကာလဖခင်ရဲ့သားတွေရှိရလေဆိုတော့သူတို့လည်းပဲခန္ဓာတတ်တာဖို့အတွက်ပဲရှာတယ်ဆိုပြီးပြောတာပါတယ် 사고 팔고 집 짓고 ဆိုတော့အယောင်ဝယ်လုပ်တဲ့ခါတဲ့အိမ်တွေတိဆောက်မယ် 먹고 마시고 ပြီးတော့စားတယ်တောက်တယ် 그런 육신의 편안함만을 추구를 했기 때문에 결국은 구원받은 하나님의 아들들이 빛과 소금의 역할을 하지 못함으로 이 세상은 죄로 물들었고 결국 하나님의 심판이 임할 수밖에 없었다라는 ဆိုတော့အဲ့လိုမျိုးခန္ဓာပိုင်းဆိုင်ရာတတ်တာဖို့အဲ့ဒီအရာတစ်ခုတည်းအတက်ပဲပေါ့နော်သူတို့ကအသက်ရှင်နေတာဖြစ်တယ်ဖခင်ရဲ့သားလို့လည်းပြောသေးတယ်ဟိုအလင်းကဲတို့စားကဲတို့ပေါ့နော်အသက်ရှင်တဲ့အရာတွေမရှိတဲ့အခါမှာဒီလောကကရည်နဲ့စီရင်ချင်းခံခဲ့ရတာဖြစ်ပါတယ် 이 세상 사람들이야 그것이 삶의 목적이니까 당연하죠. ဆိုတော့ဒီလောကလူသားတွေအနေနဲ့ကတော့ဒါသူတို့အသက်ရှင်ရတဲ့ရည်ရွယ်ချက်ပဲဖြစ်တဲ့အတွက်ကြောင့်သူတို့ကတော့အဲ့တိုင်းပဲဖြစ် 어떻게 နေပါ 하면 တ 잘 ယ် 먹고 잘 사냐? ဆိုတော့ဘယ်လိုမျိုးလုပ်ရင်ပို့ပြီးတော့ကောင်းကောင်းစား 어떻게 ပြီး 하면 တော့ 사고 နေ 팔아서 နိုင်မလဲ 이익을 많이 내냐? ဆိုတော့ဘယ်လိုလုပ်ရင်ပို့ပြီးတော့မှကိုကအယောင်းဝယ်လုပ်ပြီးအကျိုးမြတ်တွေရနိုင်မလဲ 당연히 육신의 편안함을 추구하는 것이 그들의 삶의 목적이에요. ဆိုတော့အဲ့လိုမျိုးခန္ဓာပိုင်းဆိုင်ရာပို့ပြီးတော့တတောက်တတဖြစ်လာဖို့ဒါပဲရည်ရွယ်ချက်ထားမှာ 왜냐면 이 ဖြစ်တယ် 세상이 전부인 줄 알고 있거든요. ဘာဖြစ်လဲဆိုတော့ဒီလောကကိုပဲအလုံးစုံ 그래서 လို့ 이 ထင်တဲ့ 세상에 အတွက် 뿌리를 받고 살아가거든요. အဲ့ဆိုဒီလောကမှာပဲအမြင့်ချပြီးတော့မှအသက်ရှင်ဖို့လုပ်တာဖြစ်တယ် 그러니까 눈에 보이는 것을 쫓아가는 겁니다. အဲ့ဆိုတော့မျက်စိနဲ့မြင်ရတဲ့အရာတွေနောက်ကိုပဲလိုက် 그런데 하나님의 아들들까지 그렇게 세상 사람들과 같이 변질돼 버리면 ဒါပေမဲ့ဖခင်ရဲ့သားသမီးတွေအထိပါလောကလူတွေလိုမျိုးစားပေါ့နော်ပြောင်းသွားမယ်ဆိုရင်တော့ 결국 소금을 뿌리지 않으면 금방 부패되는 것처럼 ဆိုတော့စားကိုမပတ်ဖြန်းဘူးဆိုလို့ရှိရင်မကြခင်လေးမှာပုတ်လာမှာပဲဖြစ်တယ်လေ 빛이 꺼져 버리면 금방 어두워져 버리는 것처럼 ဆိုတော့ဘနော်ဒီမီးကတေသွားပြီဆိုလို့ရှိရင်မှောင်မိုက်လာတော့မှာပဲဖြစ်တယ်လို့ 이 세상은 죄로 가득 차 버린다. ဆိုတော့ဒီလောကကအပြစ်တွေပဲပြည့် 그러면 နေတော့မှာ 하나님의 ဖြစ်တယ် 심판이 임할 수밖에 없는 거예요. အဲ့ဆိုရင်ဖခင်ရဲ့စီရင်ခြင်းကကြောက်ရောက်လာတော့မှာဖြစ်ပါတယ် 구원받은 하나님의 사람들이 이 시대에 너는 세상의 빛이요 소금이라고 말씀을 하셨는데 그 역할을 하지 못하고 살아가면은 즉시 주님은 재림하실 수밖에 없는 겁니다. ဆိုတော့ကယ်တင်ခြင်းရထားတဲ့ဖခင်ရဲ့သားသမီးတွေကဒီလောကရဲ့အလင်းဖြစ်တယ်စားဖြစ်တယ်ဆိုပြီးတော့မှပြောထားတယ်ဒါပေမဲ့အဲ့တောင်ဝန်ကိုကအပြေးဝယူပြီးတော့မှအသက်မရှင်နိုင်ဘူးဆိုရင်ဖခင်ကချက်ချင်း 하나님의 아들들까지도 세상 사람들처럼 그렇게 육신의 편안함을 추구하고 살아가는 것이 목적이 되어는 있다면은
주님은 더 이상 기대할 수 있는 것이 아무것도 없는 거예요. ဆိုတော့ဆိုလိုတာကဖခင်ရဲ့သားသမီးတွေအထိပါဒီခန္ဓာပိုင်းအတွက်ပဲလောကဆန်စွာပဲအသက်ရှင်နေမယ်ဆိုလို့ရှိရင်ပြီးတော့အဲ့ဒါပဲရည်ရွယ်ချက်ဖြစ်နေမယ်ဆိုရင်ဖခင်ကဆက်ပြီးတော့မှစောင့်ဆိုင်စရာမလိုတော့ဘူးလေ 더 이상 이 세상을 지체시킬 이유가 아무것도 ဆို 없습니다. တော့ဒီလောကကိုဆက်ပြီးတော့မှဒီတိုင်းထားနေစရာမလိုတော့ဘူးဆိုတာ 하나님이 함께 일하실 동역자들이 없는데 ဆိုတော့ဖခင်နဲ့အတူတွဲပြီးတော့အလုံးလုံးမဲ့သူမရှိတော့ဘူး 함께 싸울 군사가 없는데 ဆိုတော့ကအတူတိုက်ပွဲဝင်မဲ့သူမရှိဘူးဆိုရင် 이 세상을 끝내시는 게 맞죠. ဆိုတော့ဖခင်ဘက်ကဒီလောကကိုအဆုံးသတ်လိုက်တာမှမှန်ပါဖြစ်တယ်လေအဲ့ဆိုရင်တော့ဖခင်ကချက်ချင်းပဲ 끝내실 거예요. ဘောနော်ချီဆောင်ခြင်းလုံးမဲ့ပြီးတော့အဆုံးသတ်လိုက်မှာဖြစ်ပါတယ် 세상을 불심판으로 마지막 심판 불심판으로 바로 연결이 될 ဆိုတော့ 겁니다. ပြီးတဲ့အခါမှာနောက်ဆုံးသောကာလမီးနဲ့ဆင်ခြင်းအဲ့ကိုတိုင်ပြီးတော့ချိတ်ဆက်သွားရမှာဖြစ်ပါတယ် 그래서 또 여호와의 목전에 악을 행했다. ဆိုတော့ကြောင့်ထာဝရဘုရားရှိတော်၌တဖန်ဒုစရိုက်ကိုပြုသောကြောင့် 그 악이 무엇이냐면 결국은 육신의 편안함을 추구하는 것이 하나님 앞에 가장 큰 악이다라는 것. ဆိုတော့ဘောနော်အဲ့တဖန်ဒုစရိုက်ကိုပြုတယ်ဆိုတဲ့အရာကဘာလဲဆိုတော့ဘောနော်မိရဲ့ခန္ဓာပိုင်းဆိုင်ရာတက်တာဖို့အတွက်အဲ့နောက်ပဲလိုက်တဲ့အရာကိုဘောနော် 예수님이 이 땅에 오셔서 육신의 편안함을 한 번이라도 추구한 적이 있어요? ဆိုတော့တခင်ရှုဒီမြေကိုဘောနော်လာခဲ့တယ်သူခန္ဓာပိုင်းဆိုင်ရာတက်တာဖို့အဲ့ဒီအရာကိုရှာတဲ့အရာတစ်ချိန်ပဲဖြစ်တွေ့ခဲ့လား 그분이 십자가에서 달려 돌아가실 때 자기 것이 있었어요? ဆိုတော့ပြီးတော့သူလုံဝကတိုင်မှာချိတ်ဆွဲပြီးတော့မှအသက်ခံရအဲ့ဒီအချိန်မှာဘောနော်မိမိပိုင်တဲ့အရာပါဆိုပြီးတော့မှပြောလို့ရတဲ့အရာရှိခဲ့လား 자기 것이라고는 십자가 하나밖에 없었습니다. ဆိုတော့မိမိပိုင်တဲ့အရာပါလို့ပြောလို့ရတာလုံဝကတိုင်တစ်ခုပဲရှိတယ် 그런데 하나님의 아들들이라고 하는 그리스도인들이 육신의 편안함을 추구하고 살아간다. 그러면 결국 이 세상은 끝났다 이 말이에요. ဆိုတော့အဲ့လိုပဲဖခင်ရဲ့သားပါလို့ပြောတဲ့ခရိယန်တွေအနေနဲ့ကဒီလောကပိုင်းဆိုင်ရာခန္ဓာပိုင်းဆိုင်ရာတက်တာမှုနောက်ကိုပဲလိုက်ပြီးအသက်ရှင်မယ်ဆိုရင်တော့ဒီလောကကအဆုံးသတ်သွားမယ်ဆိုတာဖြစ်ပါတယ် 무엇을 먹을까? 무엇을 마실까? 무엇을 입을까? ဆိုတော့ဘာစားရမလဲဘာကိုတောက်ရမလဲဘာကိုဝတ်ရမလဲ 오로지 그것에 가득 차 있다면은 ဆိုတော့အဲ့ဒါတွေပဲကိုယ်ပြည့်နေနေမယ်ဆိုရင် 이 세상은 끝난다 이 말입니다. ဆိုတာကအဲ့လိုမျိုးသားသာဖြစ်ဒီလောကကအဆုံးသတ်သွားမှာဖြစ်တယ် 그렇지 않을까요? အဲ့ဒါမဟုတ်ဘူးလား 그래서 우리는 더욱더 깨어 있어야 됩니다. ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်ကပူပြီးတော့မှ 우리는 နိုးထားတဲ့အရာ 구별되어 ဖြစ် 있어야 လို့လေ 됩니다. ပြီးတဲ့အခါမှာကွဲပြားတဲ့ 우리는 တက်တာ 그리스도 ဖြစ် 예수의 လို့လေ 군사들입니다. ဆိုတော့ကျွန်တော်ကခရစ်တော်ယေရှုရဲ့စစ်သူရဲတွေဖြစ်ပါတယ် 우리는 추구하는 것이 달라야 돼요. ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်ရှာတဲ့အရာကကွဲပြားနေဖို့လိုအပ်တယ် 우리의 삶의 목적은 다릅니다. ဆိုတော့ကျွန်တော်အသက်ရှင်ရတဲ့ရည်ရွယ်ချက်လ 자, ည်းမ 그걸 တူတဲ့အတွက် 분명히 ကြောင့် 하고 ဆို 살아가야 တော့ 됩니다. အဲ့ဒီအရာကိုကျွန်တော်ပြည့်ပြည့်တတ်တာဖြစ်ဖို့လိုပါတယ် 그래야 내 가족을 살릴 수 있어요. အဲ့ဆိုရင်ကိုမိသားစုတွေကိုအသက်ရှင်အောင် 사랑하는 လုပ် 사람은 နိုင် 살릴 တယ် 수 있습니다. ကိုချစ်တဲ့သူတွေကိုပြန်ပြီးအသက်ရှင်အောင်လုပ်လို့ရမှာဖြစ်တယ် 그들에게 기회가 한 번 더 돌아갈 수 있어요. ဆိုတော့သူတို့အတွက်ပို့ပြီးတော့တစ်ချိန်အခွင့်အရေးရတဲ့အရာရှိလာနိုင်ပါတယ် 그런데 내가 맛을 잃고 빛을 잃고 살아간다면 ဒါပေမဲ့ကိုယ့်အသက်တာကအရသာပြောင်းနေတယ်အလင်းကပြောင်းနေတဲ့အသက်တာဖြစ်မယ်ဆိုရင်တော့ 그들은 그대로 지옥으로 간다 이 ဆို 말입니다. တော့သူတို့တွေကအဲ့ဒီအတိုင်းပဲငရေပဲသွားမှာဖြစ် 그렇지 တယ် 않습니까? မဟုတ်ဘူးလား 자, 그들은 이스라엘은 부르짖었어요. 부르짖었어요. ဆိုတော့ဒါပေမဲ့ဣသရေလလူမျိုးတွေကအော်ဟစ်တာဤလို့ပြောတာပါတယ် 자, 이스라엘 자손이 여호와께 부르짖었다 그랬습니다. ဆိုတော့သူတို့ဒီထာဝရဘုရားကိုအော်ဟစ်ကြ၏ 자, 그 부르짖음의 응답이 뭐였어요? ဆိုတော့ဘာလို့သူတို့အော်ဟစ်တဲ့အပေါ်မှာအဖြေရဘယ်လိုဖြစ်ခဲ့လဲ 달랑 여자 한 명 세워준 겁니다. ဆိုတော့အဲ့မှာမိန်းမတစ်ယောက်ကိုတင်ပေးလိုက်ပါတယ် 그 여자가 바로 꿀벌이란 이름을 뜻을 가진 드보라였던 겁니다. ဆိုတော့ဘာလို့အဲ့ဒီမိန်းမရဲ့မိန်းမဆိုလို့ရှရင်ဂိုက်ပြားကြီးဆိုပြီးတော့မှဘာလို့အတိတ်ပဲရတဲ့ဒီဘောရာဆိုတဲ့အမျိုးသမီးဖြစ်ခဲ့ပါတယ် 하나님의 생각과 사람의 생각은 다르죠. ဆိုတော့ဖခင်ရဲ့အကြံစီနဲ့လူအကြံစီနဲ့မတူပါဘူး 사람이 보는 눈과 하나님이 보시는 눈은 달라요. ဆိုတော့အဲ့ဒါကဖခင်မြင်တဲ့အမြင်နဲ့လူတွေမြင်တဲ့အမြင်မတူဘူးဆိုတာ 하나님은 ပြောတာ 어떤 လေ 사람을 세워야 됩니까? ဆိုတော့ဖခင်ဘက်ကဘလို့လူကိုပေါ့နော်တင်မြအောင်ပါလဲ 하나님과 통하는 사람을 세워야죠. ဆိုတော့ဖခင်နဲ့ဆက်သွယ်လို့ရတဲ့သူပဲတင်မြအောင်မှာဖြစ်တယ် 그렇죠 လေမဟုတ်လား 하나님 마음을 잘 이해하는 사람을 세워야 될 ဆို 겁니다. တော့ဖခင်ရဲ့စိတ်ကိုတေချာနားလည်ပေးနိုင်တဲ့သူပဲဖခင်ကတင်ရမှာ 자, ဖြစ်ပါ 다른 တယ် 많은 싸움 잘하는 남자들도 많았겠지요. ဆိုတော့အဲ့ချိန်ကာလမှာတခြားပုံမြောက်များစွာတော့ပေါ့နော်ဒီစစ်ရေးစစ်ရာမှာကျွမ်းကျင်တဲ့ယောက်ျားတွေအများကြီးရှိမှာပဲ 힘 있는 လေ 사람들이 얼마나 많았겠습니까? ဆိုတော့ခွန်အားရှိတဲ့တွေလည်းအများကြီးရှိကြမှာပဲ 그런데 그거 아세요? 이스라엘은
민족의 숫자를 셀 때 여자는 제한다는 거? ဆိုတော့ပြီးတဲ့ခါမှာတစ်ခုရှိရပေါ့နော်ဣသရေလလူမျိုးတွေအရေးအတွက်လူဦးရဲ့အရေးအတွက်ကိုရေးတွက်လို့ရှိရင်မိန်းမတွေစင်ရဖယ်ထားတာဖြစ်တယ် 여자들은 숫자로도 안 쳐요. ဆိုတော့သူကရေးတွက်တဲ့နေရာထဲမှာတော့မှမိန်းမတွေကိုစရင်မသွင်းဘူး 그리고 이스라엘 사람들이 항상 하나님께 세 가지 감사의 기도를 하는데 그 중에 하나가 뭐냐면은 여자로 태어나지 않게 해주신 것에 감사하는 기도를 항상 한다는 거예요. ဆိုတော့ပြီးတဲ့ခါမှာဣသရေလလူမျိုးတွေဆုတောင်းတဲ့အရာဂျေဇုတင်ပါတယ်ဆိုပြီးတော့မှဆုတောင်းတဲ့အချက်၃ချက်ရှိပြီးတော့အဲ့ဒီတရားတစ်ခုကပါလဲဆိုရင်မိန်းမအနေနဲ့မမွေးလာတဲ့အတွက်ကြောင့်ဂျေဇုတင်ပါတယ်ဆိုပြီး 이스라엘의 사회는 항상 남자 중심 사회인 겁니다. ဆိုတော့ဆိုလိုတဲ့သဘောကဣသရေလလူမျိုးတွေရဲ့လူမှုပတ်ဝန်းကျင်မှာကယောက်ျားတွေကိုပဲအဓိကထားတဲ့ပုံစံမျိုးပေါ့နော်ဖြစ်ပါတယ် 그런데 하나님이 이 위기 가운데에서 이스라엘을 구원해낼 사람으로 남자가 아닌 여자를 세웠어요. ဒါမဲ့လည်းအဲ့လောက်ထိအန်ဒီရရှိနေတဲ့ကာလမှာကြတော့ယောက်ျားကိုတင်မြောက်တာမဟုတ်ဘဲနဲ့ဖခင်ကမိန်းမဆိုတဲ့သူကိုပေါ့နော်တင်မြောက်ခဲ့တာဖြစ်ပါတယ် 하나님은 어디를 보십니까? ဆိုတော့ဖခင်သခင်ကဘယ်ကိုကြည့်ရဆိုတဲ့သဘောလဲဘာကိုကြည့်ရဆိုတဲ့သဘောလဲ 사람의 능력을 보십니까? လူရဲ့အစွမ်းစားတွေကိုကြည့်ရလား 그 사람의 힘을 보십니까? အဲ့လူကခွန်အားဘယ်လောက်ရှိလဲအဲ့ဒါကိုကြည့်ရလားအဲ့လူကပညာဘယ်လောက်တက်လဲအဲ့ဒါကိုကြည့်ရလား 하나님의 마음을 이해하는 사람, ဆိုတော့ဖခင်ရဲ့စိတ်ကိုနားလည်တတ်တဲ့ 하나님과 가장 가까운 사람, ဆိုတော့ဖခင်နဲ့အနီးကပ်ဆုံးဖြစ် 하나님과 နေတဲ့ 통하는 사람, ဖခင်နဲ့ဆက်သွယ်လို့ရ 그 တဲ့ 사람을 세우셔서 하나님이 일하시라는 거예요. အဲ့လူကိုရွေးကောက်ပြီးတော့မှဖခင်ရဲ့အမှုမှာအသုံးပြုတယ် 능력은 여호와께 있는 겁니다. ဘာကြောင့်လဲတကူကဖခင်စီမှာရှိပြီးသား 전쟁의 승패는 하나님이 결정하는 거예요. ဆိုတော့စစ်ပွဲအနိုင်အရှုံးကဖခင်လက်ထဲမှာပဲရှိရဖြစ်တယ် 이 전쟁은 사람 간의 전쟁이 아니에요. ဆိုတော့ပြီးတော့ဒီစစ်ပွဲကလူတွေနဲ့တိုက်တဲ့စစ်ပွဲမဟုတ် 항상 영적인 전쟁은 바로 선한 영과 악한 영의 전쟁인 겁니다. ဆိုတော့ဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲဖြစ်တဲ့အတွက်ကြောင့်မလို့ကောင်းသောဝိညာဉ်နဲ့ဆိုးသောဝိညာဉ်ရဲ့တိုက်ပွဲလို့ပြောလို့ရပါတယ် 하나님의 전쟁인 거예요. ဆိုတော့ဖခင်သခင်ရဲ့ 이 하나님의 전쟁에 누굴 세우냐 이 말입니다. ဒါဆိုရင်ဒီလိုမျိုးဖခင်ရဲ့စစ်ပွဲမှာဘယ်လိုလူကိုပဲတင်မြောက်မ 자, လဲဆိုတဲ့အရာ 남자나 여자나 영적으로는 다 똑같은 거예요. ဆိုတော့ယောက်ျားပဲဖြစ်ဖြစ်မိန်းမပဲဖြစ်ဖြစ်ဝိညာဉ်ပိုင်းဆိုင်ရာအရာပြန်ကြည့်ရင်တပြေးညီတယ်ပဲအတူတူပဲပြန်ဖြစ်သွားတယ် 질서 차원에서 남자의 머리로 여자의 머리로 남자를 주신 거지. ဆိုတော့နော်စီးတစ်ခုအနေနဲ့သတ်မှတ်တဲ့အရာအတွက်ကြောင့်ပဲမိန်းမရဲ့အပေါ်မှာယောက်ျားကိုထားတယ်ဥကောင်းအနေနဲ့ထားတယ်လို့ပြောတာ 여자가 ရှိတယ် 모자라다는 것이 아니에요. ဆိုတော့အဲ့လိုမျိုးပြောလို့မိန်းမတွေက 부족하다는 မ 것이 လင်လို့ 아닙니다. ဟိုလိုအပ်ချက်ရှိလို့အဲ့လိုမျိုးကြောင့်သတ်မှတ်တာမဟုတ်ပါဘူး 그래서 영적으로 신앙은 항상 믿음에 굳게 서서 남자답게 강건하게 살아야 되는 겁니다. ဆိုတော့အဲ့အတွက်ကြောင့်ဝိညာဉ်ပိုင်းဆိုင်ရာအရာဆိုလို့ရှိရင်ကိုကယောက်ျားခဲတို့ရဲရင်စွာနဲ့အခိုင်အမာစိတ်မာပြီးတော့မှပေါ့နော်အသက်ရှင်ရမှာဖြစ်ပါတယ် 그래서 이 위기에서 하나님이 세워서 이 위기를 극복할 한 인물을 세웠는데 그 여인이 바로 드보라라는 여인. ဆိုတော့ကြောင့်ဒီလိုမျိုးအရောင်အန်ရရှိနေတဲ့အခြေအနေမှာဒီအခြေအနေကိုကြော်လွှားနိုင်ဖို့အတွက်ပေါ့နော်လူတစ်ယောက်ကိုတင်ရတော့မှာဖြစ်တယ်အဲ့လိုမျိုးတင်တဲ့အခါမှာလည်းပဲမိန်းမတစ်ယောက်ဖြစ်တဲ့ဒီဘိုရာကိုပေါ့နော်တင်ရ 자, ဖြစ်ပါတယ် 이 여인은 꿀벌이라는 이름을 가졌는데 ဆိုတော့နော်ဒီမျိုးသမီးရဆိုလို့ရှိရင်ဆိုပြားရည်ဆိုပြီးတော့မှပေါ့နော်အထိပ္ပယ်ရတာဖြစ် 아마 ပြီးတော့ 어렸을 때부터 말씀을 아주 가까이 하고 사모했던 여인인 것 같아요. ဆိုတော့ကြည့်ရတာဟိုငယ်ရွယ်တဲ့အချိန်ကတည်းကနှုတ်ကပတ်တော်ကိုစာငက်တောင်းတတဲ့အမျိုးသမီးတစ်ယောက်ဖြစ်တယ်လို့ပြော 아주 လို့ရ 지혜롭고 ပါတယ် 현명한 အဲ့ 여인이었어요. ဆိုတော့တကယ်ကိုဉာဏ်ပညာရှိပြီးတော့မှထက်မြက်တဲ့မိန်းမလို့ပေါ့နော်ပြောလို့ရပါတယ် 하나님을 잘 이해하고 하나님의 마음을 잘 아는 그런 여인이었던 거예요. ဆိုလိုတာကဖခင်ရဲ့စိတ်ကိုနားလေတယ်ပေါ့နော်ဖခင်နဲ့ဆက်နွယ်နိုင်လို့ရတဲ့သူလို့ပြောလို့ရဖြစ်ပါတယ် 이런 여인을 통해서 하나님은 큰 계획을, 큰 그림을 그리기 시작하셨던 거예요. အဲ့ဆိုတော့ဒီလိုမျိုးစားဘောနော်မိန်းမအဖြစ်ဖခင်ကကြီးမားတဲ့အစီအစဉ်ကြီးမားတဲ့ပုံတွေကိုဘောနော်ဆွဲခဲ့တာမျိုးစားဖြစ်ပါတယ် 이제 이 드보라를 대신해서 앞서 나가서 싸울 군대장관 역할을 할 한 사람을 부르는데 그 사람이 바락입니다. ဆိုတော့ဘောနော်အဲ့ကမှဒီဘူရာအစာရှေ့တန်းကနေပြီးတော့မှဘောနော်သွားပြီးတော့မှတိုက်ပေးနိုင်မဲ့သူတယောက်ကိုရွေးကောက်ခဲ့တယ်ဥဆောင်ပြီးတိုက်ပေးနိုင်မဲ့သူရွေးကောက်ခဲ့တယ်သူကကြတော့ဘာရက်ဖြစ်ပါတယ် 군대 장관 역할을 할 정도로 세울 수 있는 그런 인물이었던 것 같아요. ဆိုတော့ဘောနော်ခါရရှေ့တန်းကနေပြီးတော့မှဗိုလ်ချုပ်တယောက်လို့ဥဆောင်ပြီးတော့မှတိုက်ပေးနိုင်တဲ့အရေးချင်းပြည့်မီတဲ့သူတယောက်လို့ဘောနော်ပြောလို့ရပါတယ် 자, 그래서 이제
하나님께 받은 말씀을 바라에게 예언을 합니다. ဆိုတော့အဲ့မှာဖျားထံကနေပြီးတော့မှဘောနော်ဟိုပြောကြားထားတဲ့အရာကိုသူကဘာရောက်ပြန်ပြောပြတာဖြစ်ပါတယ် 자, 4절부터 6절 읽겠습니다. အငယ်၄ကနေပြီးတော့မှ6ထိကိုဖတ်ကြည့်အောင် လာမျိုးသားတို့သည်ထိုပရောဖက်မ၏စီရင်ခြင်းကိုခံတော်ငါရောက်လာတတ်ကြ၏တပန်ဂျေဘောရာသည်လူကိုဆေလို၍နာတလိခရိုင်ကေဒေရှာမျိုးမှနေသောအဘိနောင်၏သားဘာရက်ကိုခေါ်ပြီးလင်တင်သည်နာတလိမျိုးဇာဘူးလုံမျိုးတွေကလူတစ်တောင်းကိုတွေးဆောင်၍တာဘောတောင်သို့သွားလော 자, 7절 한 절 더 읽겠습니다. ခုနှစ်လက်ဆက်ပြီးဖတ်ရအောင် 자, 하나님께서 하신 말씀이다라고 예언을 합니다. ဆိုတော့ဘုရားခင်ရဲ့အမိန့်တော်ဖြစ်တယ်ဆိုပြီးတော့မှပေါ့နော်ပြောကြားခဲ့တာဖြစ်ပါတယ် 자, 가나안 왕 야빈 그리고 이 시스라를 이 군대를 내 손에 붙일 것이다 하나님이. ဆိုတော့ဘောနော်ဒီခါနန်မင်းဖြစ်တဲ့ဘောနော်ယာဘိန်နဲ့ပြီးတဲ့ခါမှာဒီဘိုလ်ချုပ်မင်းဖြစ်တဲ့ဘောနော်ကလည်းဒီလူကိုနေတို့လက်ထဲကိုငါအပ်မှာဖြစ်တယ် 그 너는 가라 그랬습니다. ဆိုတော့အဲ့အတွက်ကြောင့်သင်ကတော့သွားပါ 자, 1만 명의 군대를 소집을 해서 다볼산으로 올라가라 그랬습니다. ဆိုတော့ဘောနော်ဒီမှာလူတစ်တောင်းကိုတွေးဆောင်၍တာဘော်တောင်သို့သွားလို့လို့ပြောခဲ့တယ် 하나님이 이렇게 말씀하셨다. ဆိုတော့ပြီးတော့ဒါဘုရားခင်ရဲ့အမိန့်တော်ဖြစ်တယ် 그리고 그들을 네 손에 붙일 거다. ဆိုတော့ပြီးတဲ့ခါမှာအဲ့တစ်ဖက်သူတွေကိုသင်တို့လက်ထဲကိုငါအပ်မယ် 자, 1만 명의 군대를 가지고 나아가서 싸워라. ဆိုတော့လူတစ်တောင်းနဲ့သွားပြီးတော့မှတိုက်ပါ 근데 저쪽은 최신식 무기를 가지고 있는 겁니다. ဆိုတော့ဒါပေမဲ့တစ်ဖက်သူတွေကကြတော့တကယ်အကောင်းဆုံးသောလက်နက်ကိုကင်ဆောင်ထားတဲ့သူတွေဖြစ်တယ် 철병거 900성이 있어요. ဆိုတော့ပြီးတဲ့ခါမှာခုနဘောနော်ဒီတန်ရက်ထားနဲ့ဘောနော်မြင်း900လောက်ရှိနေတာဖြစ်ပါတယ် 그리고 가나안 연합 군대가 있습니다. ဆိုတော့ပြီးတဲ့ခါမှာသူ့ရဲ့နောက်မှာလည်းပဲဘောနော်ဒီခါနန်စစ်တပ်ကြီးကရှိနေတာဖြစ်တယ် 그런데 바락에게는 1만 명의 군대예요. ဒါပေမဲ့ဘာရက်စီမာကပါလာတာကလူတစ်တောင်းပဲရှိတယ် 그리고 이들에게는 방패도 없고 창도 없어요. ဆိုတော့ပြီးတော့သူတို့စီမှာဟိုဒိုင်းနဲ့လွားတွေဆိုတဲ့အရာလန့်တွေဆိုတဲ့အရာလည်းမရှိဘူး 너 가라. ပြီးတော့သွားပါပြောထားတယ် 하나님이 네 손에 붙이셨다. ဆိုတော့ဘုရားသခင်ကသင်တို့လက်ထဲကိုအပ်လိုက်ပြီ 자, 여러분들에게 자, 이와 같이 하나님의 명령이 떨어졌다면 여러분은 어떤 선택을 하시겠습니까? ဆိုတော့ဒါဆိုရင်ဒီမှာရှိတဲ့ညီကိုမောင်နှမတွေအပေါ်မှာဘုရားကဒီလိုမျိုးစားအမှုကိုပြုပါဆိုပြီးတော့မှဘုရားရဲ့စကားတော့ကြားရောက်လာခဲ့မယ်ဆိုရင်ညီကိုမောင်နှမတို့ဆိုရင်ရောဘယ်လိုလုပ်မှာလဲ 어떻게 하시겠어요? ဘယ်လိုလုပ်ကြမှာလဲ 자, 인간적인 눈으로 볼 때에는 이거는 전쟁 하나만 하는 전쟁인 거예요. ဆိုတော့လူမြင်တဲ့ပြုံးစားကြည့်လိုက်ကြတဲ့ကဒါကတော့တိုက်နေစရာမလိုဘူးအဖြေထွက်ပြီးပြီလို့ပဲပေါ့နော်သတ်မှတ်လို့ရပါတယ် 숫자적으로도 밀리고 ဆိုတော့အရေးအတွက်နဲ့ကြည့်ရင်လည်းပဲဘောနော်ခါတိုင်းရှင်းလို့မရတဲ့အနေထား 당연히 이 전쟁 무기를 봐도 밀리고 ဆိုတော့ပြီးတဲ့ခါမှာလက်နဲ့အင်အားကြည့်လည်းပဲဘောနော်ဘယ်လိုမှမဖြစ်နိုင်တဲ့အနေထား 이스라엘은 20년 동안 막 쥐어짜는 그런 심한 학대 속에서 뭐 전쟁의 경험이 있겠어요? ဆိုတော့ဘောနော်သူတို့အစ်တလာလူမျိုးတွေကိုကြည့်မယ်ဆိုရင်အနည်း20လောက်ပေါ့နော်ပြင်းထန်တဲ့ညင်းစင်းမှုကိုခံရရတော့ဟိုတိုက်ပွဲနဲ့ပတ်သက်ပြီးတော့မှသူတို့မှအရေးချင်းဆိုတာတို့လက်နဲ့ဆိုတာတို့ရှိမလားဆိုတာ 그리고 무기가 없어요. လက်နဲ့လည်းမရှိဘူး 제대로 된 무기가 거의 없는 겁니다. ဆိုတော့အသေးချာဖြစ်တဲ့လက်နဲ့မျိုးပေါ့နော်သူတို့စီမှာမရှိပါဘူး 근데 저쪽은 최신식 무기야. ဒါပေမဲ့တစ်ဖက်မှာကျတော့တကယ်အကောင်ဆုံးသောလက်နဲ့ 엄청난 군대가 있는 겁니다. ဆိုတော့ပြီးတော့စစ်တပ်ကလည်းပဲအာကြီးတယ် 그러니까 사람의 눈으로 사람의 판단을 할 때에는 이건 싸우나마나 한 전쟁인 거예요. အဲ့ဆိုလူမြင်တဲ့လူရဲ့ဝေဖန်သုံးသက်ချက်နဲ့ကတော့တိုက်နေစရာမလို 자, ရှုံးမှ 그때 ဖြစ်ပါတယ် 여러분에게
바락에게 주어졌던 똑같은 명령이 떨어지면 여러분 어떻게 하시겠냐 이 အဲ့ဆို 말입니다. အဲ့ဒီအချိန်မှာခုနဘာရက်ပေါ်မှာအဲ့ဒီအမိတ်တော်ကြားရောက်ခဲ့သလိုညီကိုမောင်မတွေပေါ်မှာလည်းအဲ့ဒီအမိတ်တော်ကြားရောက်ရင်ကိုဆိုရင်ရောဘယ်လိုလုပ်မှာလဲ 네? 어떻게 하시겠어요? ဘယ်လိုလုပ်မှာလဲ 자, 믿음의 눈으로 볼 거냐, 육신의 눈으로 볼 거냐? ဆိုတော့အဲ့ဒီနေရာမှာကိုယ်ယုံကြည်ခြင်းအမြင်နဲ့ကြည့်မလားခန္ဓာအမြင်နဲ့ပဲကြည့်မှာလား 자, 믿음의 눈으로 볼 때에는 철병과 구백성 뒤에 하나님을 보겠죠. ဆိုတော့ယုံကြည်ခြင်းအမြင်နဲ့ကြည့်မယ်ဆိုလို့ရှိရင်ဒီတန်ရက်ထား900ရဲ့နောက်မှာရှိတဲ့ဘုရားသခင်ကိုမြင်ရမှာ 그러나 육신의 눈으로 볼 때에는 지금 현재 눈에 앞에 보여지는 것만 볼 겁니다. ဆိုတော့ဇာတိအမြင်ခန္ဓာအမြင်နဲ့ပဲကြည့်ရင်တော့မျက်စိရှိမှလက်တလုံးမြင်ရဒီမြင်ခွင့်ပဲမြင်ရမှာဖြစ်တယ်လေ 그러면 하나님의 명령에 즉각적으로 순종을 하겠습니까? ဘာလို့အဲ့လိုမျိုးပဲမြင်တဲ့ရင်ဖခင်ရဲ့အမိတ်တော်ကြားတဲ့အခါမှာချက်ချင်းနာခံပါမလား 할 수가 없는 거예요. လုံနိုင်မှာမဟုတ်ဘူး 두려울 겁니다. ကြောက်နေမယ်အရင်ဆုံး 그렇지 않아요? မဟုတ်ဘူးလား 싸우면 100% 지는데, 죽는데, ဘုနော်တိုက်ရင်တရားရာခိုင်နှုန်းအပြည့်အသေးရမှာ 기름을 뒤집어 쓰고 불로 뛰어 들어가는 격인데 ဆိုတော့ဘောနော်ကိုစီနဲ့လောင်ပြီးတော့ဟိုမီးတဲ့တိုးဝင်တဲ့အနေအထားမျိုးဖြစ်နေရလေ 싸우나만 하는 전쟁인 거예요. ဆိုတော့တိုက်လဲရှုံးမဲ့စစ်ပွဲကြီး 육신의 눈으로 보이는 것만 보면은 결국은 즉각적으로 하나님의 명령에 순종을 못 한다라는 겁니다. အကြောင်းမလို့ခန္ဓာအမြင်နဲ့ပဲကြည့်မယ်ဆိုလို့ရှိရင်ဆိုတော့ဘောနော်အဲ့လိုယုံကြည်ခြင်းမပါတဲ့အမြင်နဲ့ပဲကြည့်ရင်ဖခင်ရဲ့အမိတ်တော်အပေါ်မှာဘောနော်နာခံနိုင်မှာမဟုတ်ပါဘူး 하나님은 분명히 네 손에 붙이신다 그랬어요. ဆိုတော့ဖခင်ကဘာပြောတာလဲသင်တို့လက်ထဲကိုငါအပ်ပြီးပြီ 하나님이 어떤 계획을 가지고 있는지 알 수는 없지만 ဆိုတော့ဖခင်ရဲ့အစီအစဉ်ကဘယ်လိုလဲဆိုတာတော့ကိုယ်ကတော့မသိနိုင်ဘူးလေ 군대를 좀 더 많이 소집하게 하시는 것도 아니고 딸랑 1만 명만 소집하게 하시고 ဆိုတော့ဘောနော်ဟိုစစ်တီကိုပို့ပြီးတော့မှဘောနော်ခါရမြောက်များစွာသောသူတွေကိုဘောနော်စုခိုင်းတာလည်းမဟုတ်1000ပဲဘောနော်စုခိုင်းတာ 다볼산으로 가라는 겁니다. ဆိုတော့ပြီးတဲ့အခါမှာဘောနော်ခါတဲ့အဲ့တောင်ပေါ်သို့သွားလို့ဆိုပြီးပြောတာဖြစ်တယ် 그때 이 바락은 잠깐 동안 두려움에 사로잡혀서 즉각적인 순종을 하지 못하고 드보라에게 함께 하지 않으면 나는 가지 않겠습니다라고 말을 합니다. ဆိုတော့အဲ့ဒီအချိန်မှာဘောနော်ခါတဲ့ဒီဘာရက်ကဘယ်လိုမျိုးဖြစ်လဲဆိုလို့ရှိရင်တည်ငါဘောနော်ကြောက်ရွံ့တဲ့စိတ်ဘောနော်ဝင်သွားတယ်အဲ့လိုမျိုးဝင်သွားပြီးတော့သူနဲ့သာအတူမလိုက်ဘူးဆိုရင်ဘောနော်သူသွားပြီးတော့မှမတိုက်နိုင်ဘူးဆိုပြီးတော့ဒီဘိုရာကိုပြန်ပြောတဲ့အရာဘောနော်ရှိခဲ့ပါတယ်အငယ်၈ငယ်၈တူတူကဖေဟာ 자, 이와 같은 선택을 바라게 한 것은 결국 환경을 보고 하나님의 말씀보다는 주님의 약속보다는 환경을 보고 두려운 마음에 이와 같은 선택을 한 것 같아요. ဆိုတော့သူဒီလိုမျိုးစားရွေးချယ်မှုကိုလုပ်တယ်ဆိုတာကဆိုတော့သူတည်ငါဒီပတ်ဝန်းကျင်ကိုပေါ့နော်ကြီးလိုက်တယ်ဆိုတဲ့အရာဖြစ်တယ်ဟိုဖခင်ရဲ့နှုတ်ကပတ်တော်ဖခင်ရဲ့ဂတိတော်တွေကိုချုပ်ကင်တာမျိုးမဟုတ်ဘဲနဲ့ဆိုတော့ကြောက်ရွံ့တဲ့စိတ်တွေဝင်လာပြီးတော့မှဒီလိုရွေးချယ်မှုကိုလုပ်တယ်ဆိုပြီးတော့ပေါ့နော်ပြောလို့ရပါတယ် 하나님의 말씀보다는 그 약속보다는 보이는 현재의 사람을 잠깐 의지한 것 같습니다. ဆိုတော့ဖခင်ရဲ့နှုတ်ကပတ်တော်ထက်ဖခင်ရဲ့ဂတိတော်တွေထက်မြင်ရတဲ့လူကိုအားကိုးတယ်ဆိုတဲ့ 자, သဘောလည်းဖြစ်ပါတ 드보라가 ယ် 함께하지 않는다 할지라도 이 전쟁은 이미 끝난 거나 마찬가지야. 하나님이 네 손에 붙이겠다고 하셨기 때문에. ဆိုတော့အမှန်ဆိုရင်ဒီဘူရာကမလိုက်လဲပဲဒီစစ်ပွဲကတိုက်ပြီးသွားပြီလို့ပြောလို့ရတယ်လေဖခင်ကတင့်လက်ထဲအပ်မယ်လို့ပြောထားပြီးသွားပြီဆိုတော့ဒါပြီးသွားပြီဖြစ်ပါ 내가 앞서 တယ် 행해주겠다. ဆိုတော့ငါရှေ့ကနေဥဆောင်ပေးမယ် 너는 나를 따르라. တင်ရငါနောက်ပဲလိုက် 이 ခဲ့ 싸움은 내 싸움이야. ဒီတိုက်ပွဲကငါရဲ့တိုက်ပွဲ 내가 ဖြစ် 끝낼 တယ် 거야. ဆိုတော့ငါအဆုံးသတ်ပေးမှာဖြစ်တယ် 너는 순종만 해. ဆိုတော့တင်ရ 너는 ငါခံယူ 믿고 따르기만 해. ယုံကြည်ပြီးတော့ငါနောက်ပဲလိုက်ခဲ့ 믿음의 눈으로 보면 이 전쟁은 끝난 거예요, 사실. အဲ့ဆိုယုံကြည်ခြင်းမြင်နဲ့သာကြည့်တဲ့ရင်ဒီတိုက်ပွဲကပြီးနေပြီဖြစ်တယ် 시작도 안 한 전쟁이지만 ဆိုတော့ဘောနော်အမြင်နဲ့တော့မစတော့မစသေးဘူး 결과가 이미 끝난 ဒါ 거야. ပေမဲ့ရလက်ကပြီးသွားပြီဖြစ်တယ် 전쟁에 지고 이기는 건 누가 결정해요? ဆိုတော့တိုက်ပွဲရဲ့အရှုံးနိုင်ကဘယ်သူအဆုံးဖြတ်ပေါ်မှာမူတည်ရလဲ 사람의 눈으로 볼 때, 야, 저거는 졌어, 끝났어. 라는 전쟁도 하나님은 이기게 하실 수 있는 전쟁이에요. ဆိုတော့လူမြင်တဲ့ဟာဒီတိုက်ပွဲကတော့ရှုံးပြီးအဲ့လိုမျိုးပြောလဲပဲ
ဖះကြတော့အောင်နိုင်အောင်လုပ်ပေးလို့ရတာမျိုးပေါ့နော်ဖြစ်ပါတယ် 그렇게 하나님 바꾸실 수 있는 겁니다. ဆိုတော့ဖះသခင်အဲ့လိုမျိုးပြောင်းလဲပေးလို့ရတယ်လေ 얼마든지 가능한 거예요. ဆိုတော့အဲ့လိုမျိုးကဘယ်လိုပဲဖြစ်ဖြစ်ဖះကတက်နိုင်တယ် 그리고 야 이거는 우리가 보나마나 100%다 이겨 이거는. ဆိုပြီးတော့ဒါကတော့ကြီးနေစရာမလိုငါတို့နိုင်မှာ 그런 전쟁도 하나님은 패하게도 하실 수 있는 거예요. ဆိုတော့အဲ့လိုမျိုးစားထင်နေလဲဖះကရှုံးအောင်လုပ်လိုက်လို့ 모든 ရတယ် 전쟁은 하나님께 속한 겁니다. ဆိုတော့အတွက်ကြောင့်ဘယ်တိုက်ပွဲမဆိုဖះလက်ထက် 여러분 မှာရှိရဖြစ်တယ် 우리가 하는 전쟁도 마찬가지인 ဆို 거예요. တော့အခုကျွန်တော်တိုက်နေရတဲ့တိုက်ပွဲလဲအဲ့တိုင်းပဲ 우리에게는 3대 대적이 있죠. ဆိုတော့ကျွန်တော်စီမှာရန်သူ၃မျိုးရှိ 제일 တယ် 가까이 있는 적이 누구예요? အနီးကပ်ဆုံးသောရန်သူက 내 자신입니다. ကိုတိုင်ပဲ 내 ဖြစ်တယ် 육신인 거예요. ကိုယ့်ရဲ့စာတိ 육신의 정욕이 있잖아요. ဆိုတော့ဒီခန္ဓာပိုင်းဆိုင်ရာတတ်မှတ်မှုတွေရှိရလေ 아담에 물려받은 죄의 기질이 있는 ဆို 겁니다. တော့အာဒန်စီကနေပြီးတော့မှပါလာတဲ့ဗီဇအဖြစ်တွေ 여전히 ရှိ 살아 ပါတယ် 있어요. အဲ့ဒါကငကို 죽은 게 တိုင်းသက် 아니야. ရှင်နေရသိသွားတာမဟုတ် 틈만 나면 올라와. ဆိုတော့ဘာဟာကွက်လေးရှိပြီးတော့တက်လာအောင် 그래서 쳐서 복종시켜야 돼. ဆိုတော့အဲ့အတွက်ကြောင့်အဲ့ဒါကိုချိုးနေပြီးတော့ 피 흘리기까지 싸워야 돼. ခံခိုင်းရမယ်သွေးထွက်တဲ့အထိတိုက်ရမှာဖြစ်တယ် 내버려두면 어떻게 됩니까? အကယ်၍ကိုကလွတ်ထားပေးလိုက်မလို့ဖြစ်တယ် 자기가 주인인 척하는 겁니다. ဆိုတော့သူကသူတခင်လိုမျိုးလှုပ်လာတော့မှာ 그럼 ဖြစ်တယ် 죄의 종로로 타게 အဲ့ 되는 ဆိုရင်ကိုက 겁니다. အပြစ်ရဲ့ကြေးကြုံပြန်ဖြစ်သွား 그러니까 အောင် 싸워야 돼. အကြောင်းတိုက်ရမှာဖြစ်ပါတယ် 성령의 충만함으로 눌러버려야 되는 겁니다. ဆိုတော့တန်ရှင်သောဝိညာဉ်တော်နဲ့ကိုကပြေဝအောင်လုပ်ပြီးတော့အဲ့ဒါတွေကို 안 ဖိတ် 그러면 ထားမှာ 육신이 ဖြစ်တယ် 튀어나버리는 မ 거예요. ဟုတ်ရင်ဇာတိတဘောကထွက်သွားအောင် 제일 가까이 있는 적인 거예요. အဲ့ဒါကကိုယ့်ရဲ့အနီးကပ်ဆုံးရန် 그리고 သူ 세상입니다. 세상. ဆိုပြီးတော့လောက 이 세상의 풍속들. ဆိုတော့ဒီလောကရေစီးကြောင်းဆိုရဲ 그 뒤에는 마귀가 있습니다. အဲ့ဒီရဲ့နောက်ွယ်မှာစာရမဏရှိပါတယ် 세상 임금이잖아요. ဆိုတော့လောကရဲ့မင်းလည်းဖြစ်တယ်လေ 그런 것들로 시험하고 유혹합니다. ဆိုတော့အဲ့ကမှအဲ့ဒီယာရင်နဲ့ကိုယ်ကိုစုံစမ်းနေမယ်တွေးဆောင်နေမယ် 그렇게 마귀와 세상과 이 육체 안에 있는 이 정욕, 내 육체, 이 세 가지가 우리에게서 가장 큰 전쟁인 거예요. ဆိုတော့ပြီးတဲ့ခါမှာစာရမဏလည်းပဲပေါ့နော်ရှိမှဖြစ်ပြီးတော့မှအဲ့စာရန်ဆိုရဲရာလောကဆိုရဲရာဇာတိဆိုရဲရာဒါကိုယ့် 이 ရဲ့အ 3대 စီအမ 대적이 ဆုံး 있어. သော 3대 대적. ဘောနော်ရန်သူ၃မျိုးရှိနေတာဖြစ်ပါတယ် 그런데 이 전쟁도 하나님께 속한 거예요. ဒါပေမဲ့ဒီတိုက်ပွဲလေးပြောရမယ်ဆိုရင်ဖခင်ရဲ့လက်ထဲမှာပဲရှိရဖြစ်တယ် 하나님 붙이겠다 하면 끝나는 거예요, 사실은. ဆိုတော့ဘောနော်ဖခင်ကခါရဲဘောနော်တိုက်ပေးမယ်လို့ပြောရင်ပြီးသွားပြီဖြစ်ပါတယ် 하나님이 앞서 행해 주시고 ဆိုတော့ဖခင်ကရှေ့ရဥဆောင်ပေးမယ် 하나님이 움직이시면 끝나는 겁니다. ဆိုတော့ဖခင်ကလှုပ်ရှားပြီးဆိုရင်ပြီးသွားပြီဖြစ်တယ် 모든 전쟁은 하나님께 속한 거예요. ဆိုတော့တိုက်ပွဲမှန်သမျှကဖခင်လက်ထဲမှာရှိပါတယ် 그런데 이 믿음의 눈으로, 영적인 눈으로 본 것이 아니라 육신의 눈으로 보이는 환경을 보게 되면은 이 두려움에 금방 사로잡힙니다. ဆိုတော့ဒါပေမဲ့ကိုကယုံကြည်ခြင်းရဲ့အမြင်နဲ့ဝိညာဉ်သဘောနဲ့ပေါ့နော်မကြည့်ပဲနဲ့ခန္ဓာပိုင်းအမြင်ပြီးတဲ့အခါမှာပတ်ဝန်းကျင်ကိုကြည့်မယ်ဆိုရင်တန်းပြီးတော့ကြောက်တဲ့စိတ်ကအရေးပေါ်လာမှာဖြစ်တယ် 그러면 사람을 의지하게 되고 ဘာလို့အဲ့ဆိုကိုကလူကိုအားကိုးဖို့လုပ်တော့မယ် 자기 경험을 의지하게 ပြီး 되고 တော့ကိုယ့်ရဲ့အတွေ့အကြုံတွေကိုအားကိုးဖို့လုပ်မယ်ပြီးတော့လောကရဲ့နီလန်းတွေကိုရှာတော့မယ် 처음에는 일이 잘 풀려나가는 것 같지만 나중에는 어떻게 될까요? ဆိုတော့အဲ့လိုမျိုးလုပ်ရင်ပထမပိုင်းတော့အဲ့ဒီလုပ်ကိုကိုကသေချာရှင်းနိုင်မယ်လို့ထင်မယ်ပေါ့နော်ဒါပေမဲ့နောက်ပိုင်းကျဘယ်လိုဖြစ်လာမလဲ 더 심한 어려움을 겪게 됩니다. ပို့ပြီးတော့မှဆိုရတဲ့အခက်ခဲရင်ဆိုင်ရတဲ့အရာရှိတတ်ပါတယ် 더 일이 얽히고 설키는 겁니다. ဆိုတော့အဲ့ဒီလောက်ကပို့ပြီးတော့မှရှုပ်ထွေးပြီးတော့ပို့ပြီးတော့အခက်တွေ့တာမျိုးဖြစ်တတ်တယ် 바락은 잠깐 동안 그랬던 것 같아요. ဆိုတော့ကြာဘာရာကိုကြည့်မယ်ဆိုရင်တဒင်ကပေါ့နော်အဲ့လိုမျိုးစိတ်ဝင်သွားရလို့ပြောလို့ရပါတယ် 자, 하나님이 명령하시면 하나님이 말씀하시면 자, 우리 인간 편에서는 해야 할 일이 무엇이냐면 우리가 생각하는 게 아닌 거예요, 사실은. ဆိုတော့ကြာဖျားကတခုခုအမိတ်ပေးလိုက်ပြီးဖျားကတခုခုပေါ့နော်ကိုယ်ညွန်ကြားလိုက်ပြီးဆိုရင်လူသားတွေဘက်ကလောက်ရမယ့်အရာကလိုက်စဉ်းစားတဲ့အရာမဟုတ်ပါဘူး 주판 두들려 보는 게 아니다 이 말입니다. ဆိုတော့ပေါ့နော်ခါတဲ့လိုက်ပြီးကနန်းနေနှိတ်ကြည့်ရမှာမျိုးလည်းမဟုတ်ဘူး 어떻게 해야 되는 거예요? တကယ်တမ်းကျတော့ဘယ်လိုလုပ်ရမှာ 야, 이 일이 될까 말까? 우리 편에서 생각할 게 아닌 ဆို 거예요. တော့ပေါ့နော်ဒီလို့ဖြစ်မလားမဖြစ်ဘူးလားအဲ့လိုက်စဉ်းစားတဲ့အရာအဲ့ဒါကြီးလုပ်ရမှာ 계산해 볼 게 아니라 이 말입니다. လိုက်ပြီးတွက်ချင် 우리 편에서 해야 될 일이 뭐예요? ဆိုတော့ကျွန်တော်ဘက်ကတကယ်တမ်းလုပ်ရမယ်လို့ကဘာလဲ 믿고 ယုံကြည်ပြီးတော့ 순종하는 일. နာခံရမှာပဲဖြစ်တယ် 자, 노아는 믿고 순종했죠. ဆိုတော့နော်ရေးလေယုံကြည်ပြီးနာခံ 하나님의 ခဲ့ 명령에 တာ 다 준행하였더라. ဆိုတော့ဖေးရမှာထားတော့ 하나님의 ဒီတိုင်း 명령에 ပြု 다 ပြီ 준행하였더라. ဆိုတော့ဖေးရမှာထားတဲ့အတိုင်းပြုတယ် 믿고 순종할 수 있는 그런 환경이었습니까? ဒါပေမဲ့အိမ်မှာလည်းကြည်လေ तू ယုံကြည်ပြီးတော့မှနာခံလို့ရတဲ့အခြေအနေဖြစ်ခဲ့လား
노아에게 주어져 있는 여건과 환경이 정말로 믿고 순종할 수 있는 그런 환경이었어요? ဆိုတော့နော်ရဲ့ရင်ဆိုင်ရတဲ့ပတ်ဝန်းကျင်အခြေအနေကယုံကြည်ပြီးတော့မှနာခံလို့ရတဲ့အခြေအနေဖြစ်ခဲ့လား 전혀 그렇지 않았습니다. လုံးဝအဲ့လိုမျိုးမဟုတ်ခဲ့ဘူးလေ 그래서 믿음이 요구되는 거예요. အကြောင်းအဲ့မှာယုံကြည်ခြင်းလိုအပ်တယ်ဆိုပြီးပြောတာဖြစ်တယ် 정말 바랄 수가 없어요. ဆိုတော့တကယ်ကိုဘလို့မှပေါ့နော် 기대할 수가 လို့ 없어요. မျော်လင့်လို့မရတဲ့အနေထား 그래서 믿음이 필요한 겁니다. အကြောင်းယုံကြည်ခြင်းလိုအပ်တာဖြစ်ပါတယ် 그때 믿는 믿음은 참 믿음인 ဆို 거예요. တော့အဲ့လိုအချိန်ရဲ့ယုံကြည်ခြင်းကစစ်မှန်တဲ့ယုံကြည်ခြင်းလို့ပြောလို့ရတယ် 하나님의 방법과 사람의 방법은 달라요. ဆိုတော့ဘုရားသခင်ရဲ့နီလန်းနဲ့လူရဲ့နီလန်းဆိုတော့ 사람의 생각과 하나님의 생각은 다른 ဆိုတော့လူ 겁니다. တွေစဉ်းစားတာနဲ့ 하늘과 ဘုရား 땅 စဉ်းစားတယ်မ 차이예요. တူကောင်းကင်နဲ့မြေကြီးကို 천국과 지옥 차이입니다. ကောင်းကင်နဲ့ငရေကွာသွားနိုင် 우리는 တယ် 하나님의 뜻을 잘 이해할 수는 없어요. ဆိုတော့ကျွန်တော်ကဘုရားရဲ့လူတော်ကိုတော့အကုန်သေချာနားလည်နိုင် 그러나 မှာတော့မဟုတ်ဘူး 하나님의 말씀이 이렇다 하시면은 우리는 믿고 순종을 했을 때 믿고 순종한 그 일에 그 사람에게 반드시 하나님의 역사를 보게 해주실 거고 축복이 임할 거라는 것을 우리는 여러 성경의 인물들과 사건들을 통해서 우리는 알 수가 있습니다. ဆိုတော့ဘုရားရဲ့နှုတ်ကပတ်တော်ကဒီလိုမျိုးဖြစ်တယ်လို့ပေါ့နော်ပြောလိုက်တဲ့အပေါ်မှာကိုကယုံကြည်ပြီးတော့မှနာခံမယ်ဆိုလို့ရှိရင်ဆိုတော့အဲ့လိုမျိုးလှုပ်လိုက်တဲ့အမှုအပေါ်မှာတော့၎င်းအဲ့လိုမျိုးပြုတဲ့သူအပေါ်မှာတော့၎င်းဘုရားရဲ့အမှုတွေထင်ရှားတယ်ဆိုတဲ့အရာကိုမြင်ရမယ်ပြီးတော့ကောင်းကြီးကိုခံစားရမယ်ဆိုတဲ့အရာကိုလည်းပဲပေါ့နော်မြင်ရမှာဖြစ်တယ်ဆိုပြီးတော့အဲ့ဒါကိုလည်းပဲစံစာထဲမှာပါတယ်များစွာသောပုဂ္ဂိုလ်တွေအဖြစ်ပေါ့နော်ကျွန်တော်တွေ့ခဲ့မှာဖြစ်ပါ 야, တယ် 참나무로 방주를 지어? ဆိုတော့ဂေါပရတတာနဲ့တင်မောစာအောင် 어? 이해가 돼요? နားလည်လို့ရလား 비가 한 방울도 내리지 않는 시대였는데 ဆိုတော့အဲ့ဒီအချိန်ကာလမိုးကတစ်စက်တောင်မရွာဘူး 그런데 노아는 여호와의 말씀을 다 준행하였다. ဒါပေမဲ့နော်အေးကသာရဘုရားမှာထားတော်မူသည့်အတိုင်းပြုတယ်ဆိုပြောတာပါတယ် 그 방주를 짓는 동안에 얼마나 주변에 있는 사람들에게 핍박을 당하고 조롱을 받고 얼마나 어렵고 힘든 일이 ဆို 많았겠습니까? တော့ပြီးတော့တင်မောကိုတိဆောက်နေတဲ့ကာလအတွင်းပေါ့နော်ကြည့်မယ်ဆိုရင်လည်းပဲဘေးပတ်ဝန်းကျင်မှာရှိတဲ့သူတွေရဲ့များစွာသောဟိုကဲ့ရဲ့ခံရတဲ့အရာလောင်ပြောင်ပေါ့နော်ရှုတ်ချခြင်းခံရတဲ့အရာများစွာ 자, ရှိ 그런 တယ် 어려움과 고난이 예상이 안 됐을까요? ဆိုတော့အဲ့လိုမျိုးအခက်အခဲဒုက္ခတွေရှိမယ်ဆိုတာ तू ကြိုတွက်လို့မရဘူးလား 다 예상이 되잖아요. ဆိုတော့ तू လည်းကြိုတွက်လို့တက်တာပဲလေ 그런데도 노아는 사람을 보거나 환경을 보지 않고 하나님의 말씀과 약속을 의지해서 믿고 순종했다 이 ဒါ 말입니다. ပေမဲ့နော်အေးကလူနဲ့ပတ်ဝန်းကျင်ကိုပေါ့နော်မကြည့်ဘဲနဲ့ဖះပြောတဲ့အတိုင်းနာခံပြီးတော့မှအမိတ်တော်အတိုင်းလုပ်တာဖြစ်ပါတယ် 노아가 여호와께서 자기에게 명하신 대로 다 준행하였더라. ဆိုတော့နော်အေးကသာရဖះမိတ်တော်မူသည့်အတိုင်းမှားထားတော်မူသည့်အတိုင်းပြု၏ 그래서 결과는 어떻게 됐습니까? အဲဆိုတော့ရလက်ကဘယ်လိုဖြစ်လာလဲ 자, 그 믿고 순종한 일에 축복이 있는 거예요. ဆိုတော့ तू ယုံကြည်ပြီးတော့မှနာခံခဲ့တဲ့အပေါ်မှာကောင်းကြီးတွေကိုခံစားရတာမျိုးဖြစ်ပါတယ် 유일하게 노아의 가족들만 그 물심판에서 구원을 얻은 자들이 되었잖아요. ဆိုတော့အဲ့မှာကြည့်မယ်ဆိုရင်နော်အေးရဲ့မိသားစုတစုပဲအဲ့ဒီလွန်မှုချင်းတွေကနေလွတ်မြောက်ခဲ့တယ်ဂေဒီချင်းရခဲ့တာဖြစ်ပါတယ် 자, 바락은 철병과 구백성을 너무 크게 이제 보이게 된 ဆို 겁니다. တော့ 크게 အခုဒီမှာ 생각한 ဘာရက် 겁니다. ကိုကြည့်မယ်ဆိုရင်တော့အဲ့တန်ရက်ထား900တော့တအားကြီးကြီးမားမားစဉ်းစားပလိုက်တာ 자신이 앞에 닥치게 될 그런 일들을 계산하고 예상을 해보니까 두려움이 찾아온 ဆို 겁니다. တော့မိမိရှေ့မှာရင်ဆိုင်ရမယ့်အရာတွေကိုကြိုပြီးတော့စဉ်းစားပြီးတော့မှကြောက်ရွံ့နေတာဖြစ်ပါတယ် 그래서 드보라에게 함께 가자고 했던 겁니다. ဆိုတော့အဲ့အတွက်ကြောင့်ဒီဘောရာကိုအတူသွားကြမယ်ဆိုပြီးခေါ်တာဖြစ်တယ် 그게 마귀 작전인 거예요. ဆိုတော့အဲ့ဒါကစာရမဏေရဲ့အစီအစဉ်ဖြစ်ပါတယ် 마귀는 항상 우리의 눈을 가리웁니다. ဆိုတော့စာရမဏေကအမြဲကျွန်တော်မျက်လုံးကိုဖုံးကွယ်တာ 멀리 보지 못하게 အ 하는 ဝေး 거예요. ကြီးမကြည့်တတ်အောင်လုပ်တယ် 당장에 주어져 있는 그 환경을 너무 크게 생각하게 만드는 ဆို 겁니다. တော့လက်တလောအရာလေးပဲကြီးကြီးမားမားကြီးစဉ်းစားအောင်လုပ်တာဖြစ်ပါတယ် 그 두려움에 사로잡히게 만드는 ပြီး 거예요. တဲ့ခါမှာကြောက်ရွံ့တဲ့စိတ်တွေဝင်အောင်လုပ်တယ် 그러나 이걸 아셔야 됩니다. ဆိုတော့ဒါပေမဲ့အဲ့မှာတစ်ချက်သိဖို့လိုတာရှိပါတယ် 하나님이 허락하지 않으시면은 마귀는 사단은 하나님의 자녀들의 머리카락 하나도 어떻게 할 수 없다라는 것을 건드릴 수 없다는 걸 ဆိုတော့ 우리가 ဖ 알아야 ခင်က 됩니다. ခွင့်မပြုလို့ရှိရင်ပေါ့နော်ဖခင်ရဲ့အခွင့်အာဏာမရှိဘူးဆိုလို့ရှိရင်ဖခင်ရဲ့သားသမီးတွေရဲ့သပင်မွေးတစ်ချောင်းတောင်မှပြုတ်ကြတဲ့အခွင့်မရှိဘူးဆိုတာစာရမဏေကထိလို့မရဘူးဆိုတာကိုနော်သိဖို့လိုပါတယ် 내 종 욥을 위하여 보았느냐?
ဆိုငါကျွန်ယောဘကိုတင်းအသေးချကြည့်ခဲ့တာ 여기까지만이야. ဆိုဒီလောက်ထိပဲနော် 생명은 건드리지 마. သူ့အသက်သွားမထိနဲ့ 하나님이 허락하셔야 되는 거예요. အဲ့လိုမျိုးဖခင်ကခွင့်ပြုမှရတာ 그래서 두려움에 사로잡히게 되면 올무에 걸린다 그랬습니다. ဆိုတော့ကြောက်ရွံ့တဲ့စိတ်တွေဝင်လာလို့ရှိရင်ကွာလဲကြတဲ့အရာဖြစ်လာတတ်ပါတယ် 그 마귀의 방법인 거예요. အကြောက်ဒါစာရမဏေရဲ့နီလန်းဖြစ်ခဲ့တယ် 그래서 우리의 믿음의 눈을, 우리의 마음을 어둡게 하지 말아야 됩니다. ဆိုတော့အဲ့အတွက်ကြောင့်ကျွန်တော်ရဲ့ယုံကြည်ခြင်းအမြင်ကိုယ့်ရဲ့ဝိညာဉ်မျက်စိကိုပေါင်မိုက်အောင်လုပ်မယ်ဆိုမဖြစ်ပါဘူး 자, 우리는 영적 싸움을 하는 그리스도 예수의 군사들입니다. ဆိုတော့ကျွန်တော်ဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲတိုက်နေတဲ့ခရစ်တော်ယေရှုရဲ့ 우리가 ကောင်းသော 눈에 စစ် 보이는 တွေ 것만 보면 안 되는 거예요. အဲ့ကြောင့်ကျွန်တော်မြင်နိုင်တဲ့အရာပဲမြင်တတ်မယ်ဆိုရင်တော့ 그러면 မရှိဘူး 속아요. အဲ့ဆိုအလဲစားခံရမှာ 마귀의 계략대로 우리는 끌려갈 수밖에 없는 အဲ့ 거예요. ဆိုစာရမဏေရဲ့အကွက်ချထားတဲ့အတိုင်းကိုယ်ကပါသွားမှာဖြစ်တယ် 우리의 마음을 말씀으로 항상 비추고 밝게 해서 우리의 믿음의 눈이 항상 위를 향해서 있을 수 있도록 그래서 예수의 좋은 군사가 되기 위해서는 이 부분에 대해서 항상 주의해야 됩니다. ဆိုတော့ဒါကိုယ့်ရဲ့စိတ်နှလုံးသားကိုနှုတ်ကပတ်တော်နဲ့ပေါ့နော်အမြဲမီးမောင်းထိုးကြည့်တဲ့အရာမျိုးစားလုပ်ဖို့လိုတယ်ပြီးတဲ့အခါမှာအထက်ကိုဥတည်ပြီးတော့မှပေါ့နော်ကြည်တက်တဲ့သူဖြစ်အောင်ကွာလုပ်ပြီးတော့ဒါခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့တရားအနေနဲ့လိုအပ်တဲ့အချက်ပဲဖြစ်ပါတယ် 자, 하나님의 말씀은 거울과 같아요. ဆိုတော့ဘုရားရဲ့နှုတ်ကပတ်တော်မှန်နဲ့တူတာဖြစ်တယ် 우리의 마음의 깊숙한 곳까지도 다 비춰주신 ဆို 겁니다. တော့ကျွန်တော်ရဲ့စိတ်နှလုံးသားဟိုနဲ့နေတဲ့နေရာရဲ့အထိပါမီးမောင်းထိုးပြမှာဖြစ်တယ် 또 하나님의 말씀은 물과 같아요. ဆိုတော့ပြီးတော့ဘုရားရဲ့နှုတ်ကပတ်တော်ရေနဲ့တူတယ် 물로 씻는 것 같이 말씀으로 깨끗하게 우리의 마음을 씻어주십니다. 우리의 심령을 깨끗하게 ဆို 해주십니다. တော့ရေနဲ့ဆေးကြောသလိုပဲလေတန်ရှင်အောင်ကျွန်တော်ရဲ့ဒီဘောနော်စိတ်ဝိညာဉ်ကိုလည်းပဲနှုတ်ကပတ်တော်အဖြစ်သက်ရှင်အောင်ဆေးကြောလို့ရတယ် 마음이 깨끗해야지 눈도 깨끗해질 수 있는 거예요. ဆိုတော့စိတ်နှလုံးသားတန်ရှင်မှာမျက်လုံးလည်းကြည်လင်မှာဖြစ်တယ် 마음이 깊어야지 눈도 멀리 볼 수 있는 ဆို 겁니다. တော့စိတ်နှလုံးသားကတကယ့်ကိုဘောနော်နဲ့နေဆိုတာကြည်လင်နေမှပဲအဝေးအထိမြင်နိုင်မှာဖြစ်တယ် 그래서 우리의 마음을 지키는 것은 말씀인 겁니다. 말씀. ဒါပေမဲ့ကျွန်တော်ရဲ့ဒီစိတ်နှလုံးသားကိုစောင့်ထိန်နိုင်တာဘာပဲရှိလဲနှုတ်ကပတ်တော်ပဲရှိတယ် 근데 말씀을 멀리하면 마음이 어두워지는 거예요. ဒါပေမဲ့ 당연하죠, 그거는. ကိုကနှုတ်ကပတ်တော်နဲ့ဝေးနေရင်ကိုကမောင်မိုက်လာမှာပဲလေဒါကတော့ဘောနော်ဖြစ်တတ်တဲ့သဘော 말씀을 တော့ပါ 자주 ဖြစ်တယ် 비춰보는 사람은 당연히 그 심령이 깨끗하고 깊어질 겁니다. ဆိုတော့ဒါပေမဲ့နှုတ်ကပတ်တော်နဲ့ကိုကအမြဲနီးကပ်နေပြီးတော့မှမိမောင်းထိုးကြည့်နေမယ်ဆိုရင်အဲ့လူရဲ့ဒီစိတ်ဝိညာဉ်သဘောကကြည်လင်ပြီးတော့မှဘောနော်မြင်တတ်မှာဖြစ်ပါတယ် 멀리 보게 될 거예요. အဝေးအထိမြင်တတ်မှာဖြစ်တယ် 엘리야는 보았는데, 자, 엘리사는 보았는데 게하시는 못 본 게 있잖아요. ဆိုတော့ဘောနော်အေလိရှာမြ 그의 င် 종은. မြင်တတ်ပေမဲ့ဆိုတော့သူ့ကျွန်ကကြတော့ဘောနော်မမြင်နိုင်တဲ့အရာရှိခဲ့ပါတယ် 그죠? ဟုတ်တယ်မလား 게하시는 어디까지만 봤어요? ဆိုတော့ခရီးစီကဘယ်အထိပဲသူမြင်တတ်လဲ 그 선지자의 종은 눈에 보이는 것까지만 보는 거예요, 보이는 ဆို 것. တော့ तू ကမျက်လုံးနဲ့မြင်ရတဲ့အတိုင်းထားအထိပဲ तू ကမြင်တတ်တာ 근데 그 선지자가 기도하니까 눈이 열렸어요. ဆိုတော့ဒါပေမဲ့အိမ်မှာ prophet ဆူတောင်းပေးလိုက်တဲ့အခါမှာ तू ကမျက်စိပွင့်လင်းသွားပါတယ် 그 선지자가 볼 수 있는 곳까지 보게 된 겁니다. အဲဆိုတော့ prophet မြင်တဲ့အထိပါ तू လည်းမြင်လာနိုင်တယ် 자, 그래서 말씀과 기도로 거룩해진다고 그랬습니다. ဆိုတော့အတွက်ကြောင့်နှုတ်ကပတ်တော်ဆူတောင်းခြင်းအဖြစ်တက်ရှင်ခြင်းတို့ရောက်တည်ရဲဆိုပြီးပြောတာပါတယ် 말씀과 기도를 멀리 하면은 마음이 당연히 어두워지게 돼요. ဆိုတော့နှုတ်ကပတ်တော်ဆူတောင်းတဲ့အရာတွေကဝင်းနေမယ်ဆိုရင်ကိုယ်စိတ်ကမောင်မိုက်လာမှာပဲ 그러면 이 영적인 눈이 육신적인 눈으로 바뀌어버리는 거예요. အဲဆိုရင်ဝိညာဉ်ပိုင်းဆိုင်ရာမျက်စိကဘုနာဇာတိပိုင်းဆိုင်ရာမျက်စိဖြစ်ပြောင်းသွားမှာဖြစ်တယ် 그러면 마귀에게 속게 되는 겁니다. အဲဆိုရင်စာရမဏေရဲ့လက်စားခြင်းကိုခံရမှာဖြစ်ပါတယ် 힘있게 살지 못하게 될 겁니다. ဆိုတော့ပြီးတော့ခွန်အားပြေဝနဲ့လည်းအသက်ရှင်နိုင်မှာမဟုတ်ဘူး 적극적으로 살지 못하게 될 အင် 거예요. တိုင်းအားတိုင်းနဲ့အသက်ရှင်နိုင်မှာမဟုတ်တော့ဘူး 자, 바락은 잠깐 동안은 이런 두려움에 사로잡혔었습니다. ဆိုတော့ဘာရကတည်ငါပေါ့နော်အဲ့လိုမျိုးကြောက်ရွံ့တဲ့စိတ်တွေဝင် 그래서 ခဲ့တာဖြစ်တယ် 올바른 선택을 못했습니다. အဲဆိုတော့သူမှန်ကန်စွာမရွေးချယ်တက်ခဲ့တာကိုတွေ့ရပါတယ် 자, 그로 인해서 자기에게 주어질 영광을
또 다른 여인에게 빼앗기게 됐어요. ဆိုတော့ तू အလိုမျိုးဖြစ်တဲ့အခါမှာ तू ခံစားရမယ့်ဘုံတရေကတခြားဘဏ္ဍမိန်းမတစ်ယောက်ကရသွားတဲ့အရာဖြစ်ခဲ့ပါတယ် 자, 9절. အငယ်ကိုဖယား 야, 내가 반드시 함께 가겠지만 너는 이로 인하여 너에게 주어질 그 영광을 다른 여자에게 빼앗길 거다. ဆိုတော့နော်ငါကတော့သင်နဲ့အတူအမှန်သွားမယ်ဒါပေမဲ့လည်းပဲဒီအရာကြောင့် ਨੇ ဆိုတော့သင်ခံစားရမယ့်ဂုဏ်တရေဘုံတရားတခြားမိန်းမရဲ့လူယူမှုကိုခံရမယ်ဆိုပြီးပြောခဲ့တာဖြစ်ပါတယ် 이방 여인인데 아주 남자답게 강건한 하나님의 마음을 가진 또 하나의 여인이 나와요. ဆိုတော့တပါးမျိုးသမီးတစ်ယောက်ဖြစ်တယ်ဒါပေမဲ့သူလည်းပဲတကယ်ကိုရဲရင်ပြီးတော့မှပေါ့နော်ထက်မြက်တဲ့အမျိုးသမီးတစ်ယောက်ဖြစ်တဲ့ဘောနော်နောက်ထပ်တစ်ယောက်ထပ်ပြီးတော့ပါလာတာဖြစ်ပါ 자, တယ် 이 전쟁에서 패한 이 군대장과 시세라가 도망을 칩니다. ဆိုတော့ဘောနော်တိုက်ပွဲမှာဘောနော်ရှုံးခဲ့တဲ့ဒီတိတရဆိုလို့ရှိရင်ဘောနော်ထွက်ပြေးတာဖြစ်ပါတယ် 그러다 자기하고 친분이 있는 집에서 잠깐 이제 숨을 돌리는 그 과정 속에서 ဆိုတော့ဘောနော်အဲ့ခါမှာဆိုတော့သူနဲ့ဘောနော်အဲ့လိုမျိုးဆက်နွယ်မှုရှိနေတဲ့အိမ်တိမ်မှာဘောနော်သူခဏသွားပြီးတော့မှနေတဲ့အချိန် 남자도 아니고 여자에게 죽임을 당하게 돼요. ဆိုတော့ယောက်ျားမဟုတ်ဘဲနဲ့မိန်းမကြောင့်နဲ့တခါအသက်ခံရတဲ့အရာဖြစ်ခဲ့ပါတယ် 나를 쫓는 사람도 있으면 여기 없다 그래라. ဆိုတော့ဘောနော်ငါနောက်ကိုလိုက်လာတဲ့သူရှိတယ်ဆိုရင်ဒီမှာမရှိဘူးလို့ပြောလိုက် 내가 잠깐 잠을 청하겠다. ဆိုတော့ငါခဏဘောနော်ဒီမှာအိမ်မှာဖြစ်တယ် 물 좀 달라고 하니까 이제 우유를 줬어요. 젖을 줬어요. ဆိုတော့ဘောနော်ခါတဲ့ရေကိုပေးပါလို့တောင်းတဲ့အခါမှာဘောနော်နှုတ်ညစ်ပြီးတော့မှနှုတ်ပေးခဲ့ပါတယ် 그리고 이제 잠깐 잠이 들었습니다. ဆိုတော့အိမ်မှာခဏအိပ်ပျော်ခဲ့တယ် 그런데 이 여인의 이름이 야엘이라는 여인인데 ဆိုတော့ဘောနော်အဲ့ဒီအမျိုးသမီးရဲ့နာမည်ဟာဆိုလို့ရှိရင်ယေရဆိုတဲ့ဘောနော်နာမည်ဖြစ်ပါတယ် 이 하나님의 백성과 싸우는 이 적이 된 이 시스라를 어떻게 죽이냐면 ဆိုတော့ဘောနော်ဖခင်ရဲ့လူမျိုးတွေနဲ့တိုက်တယ်ဘောနော်ဒီတိတရဆိုတဲ့သူကိုဘယ်လိုတတ်တယ်လဲဆိုတော့ 이 장막을 팽팽하게 잡아 당기는 말뚝이 있어요. ဆိုတော့ဘောနော်ခါတဲ့အဲ့ဒီတဲကိုဘောနော်ခါတဲ့ဟိုတင်းတင်းရင်းရင်းဘောနော်ခါတဲ့ဟိုဆွဲထားပေးတဲ့အရာရှိပါတယ် 그걸로 아마 여기를 갖다 대고 박아버린 것 같아요. ဆိုတော့ဘောနော်အဲ့ဒါကိုယူပြီးတော့မှဟိုတန်နဲ့လက်တူမှာမျိုးဖြစ်တယ်လေအဲ့ဒါကိုယူပြီးတော့နှစ်ထင်မှာထားပြီးတော့ရိုက်ပလိုက်တာဖြစ်ပါတယ် 그냥 그 자리에서 죽은 겁니다. အဲ့ဆိုအိမ်မှာပဲတည်သွားတာဖြစ်တယ် 대단하죠. ဆိုတော့တကယ်ကိုဘောနော်ဟိုခါတဲ့ဟိုထက်မြက်တာလည်းဖြစ်ပါတယ် 단번에 그냥 확 박아버린 거예요. ဆိုတော့တစ်ချက်တည်းနဲ့ပိတ်ထိုးထည့်ပလိုက်တာ 뒤 돌아볼 것도 없이 ဆိုတော့နောက်ပြန်လက်ကြည့်ကြတယ် 자기에게 주어진 기회예요. ဆိုတော့ဒါသူစီကိုရောက်လာတဲ့အခွင့်အရေး 그 기회를 놓치지 않았습니다. ဆိုတော့အဲ့ဒီအခွင့်အရေးကိုသူလက်လွတ်မခံခဲ့ဘူး 단번에 박아버린 거예요, 그냥. ဆိုတော့တစ်ချက်တည်းနဲ့ကို 끝내버린 ရှင်းပလိုက်တယ်အဆုံးသတ်ပလိုက်တာဖြစ်ပါတယ် 그래서 바락이 얻게 될 영광이 이 여인에게 돌아갔어요. အဲဆိုတော့အမှန်ဆိုလို့ရှိရင်ခုနဘာရက်ကရရမယ်ဘုံတည်ဂုံတည်ဖြစ်တယ်မလားအဲ့ဒါကိုအဲ့အမျိုးသမီးကရသွားတာမျိုးစားဖြစ်ပါတယ် 자, 21절. 21 같이 ဖတ်ကြည့် 읽겠습니다. အောင်အငယ်21ကိုလည်းဖတ်ရအောင်ထွေကာဟေပါမယာယေလာတီတိတရမောလျက်အိပ်ပျော်စဉ်တွင်တဲတန်တင်တစ်ချောင်းနှင့်လက်ရိုက်ကိုကင်လျက်သူထံသို့တိတ်ဆိတ်စွာသွား၍တန်တင်ကိုမြေ၌ဆွဲသည်တိုင်အောင်သူ၏နဗန်းတဲသို့ရိုက်သွင်းသည်ဖြင့်တိတရသေးလေ၏ 결국 자, 하나님이 예비해 놓으신 영광과 축복은 어떤 사람이 받을 수 있냐면 ဆိုတော့ကြောင့်ဒီရာအဖြစ်လည်းပဲနောက်ဆုံးမှာဖခင်ကပြင်ဆင်ပေးထားတဲ့ဘုံအသေးကိုဘသူကပဲခံစားခွင့်ရှိပါ 하나님의 약속을 믿고 말씀을 의지해서 ဆိုဖခင်ရဲ့ဂရုတော်ယုံတယ်ပြီးတော့နှုတ်ကပတ်တော်အမိပြုပြီးတော့မှ 믿고 순종하는 사람에게 ယုံကြည်ပြီးနာခံတဲ့သူပေါ့ 결국 하나님이 예비해 놓으신 영광과 축복이 돌아간다는 ဆို 거예요. အဲ့လိုမျိုးစားသူအပေါ်မှာပဲဖခင်ပြင်ဆင်ပေးထားတဲ့ဘုံအသေးကောင်းကြီးတွေကြာရောက်မယ်ဆိုတာပြောချင်တာဖြစ်ပါတယ် 바락은 그 기회를 놓쳤어요. ဘာရဲကြတော့အဲ့ဒီအခွင့်အရေးကိုသူကဆုံးရှုံးလိုက်ရတယ်
순간 육신의 눈으로 본 겁니다. ဘာကြောင့်လဲတတင်ကဇာတိအမြင်နဲ့သူကြည့်တဲ့အတွက်ကြောင့်မို့ 앞으로 있게 될 일을 대해서 자기 스스로 생각하고 계산한 거예요. ဆိုတော့ရှေ့မှာဘာတွေဖြစ်လာမလဲဆိုပြီးတော့ကိုယ်ထင်တဲ့ကိုလိုက်ပြီးတော့မှတွက်ချက်နေတဲ့အတွက်ကြောင့် 근데 이 여자는 뒤도 안 돌아봐. ဒါပေမဲ့အခုဒီမိန်းမကကြတော့နောက်ပြန်လဲကြည့်စဉ်းစားရဆိုတာမရှိဘူး 단번에 끝내버려 그냥. တစ်ချက်တည်းနဲ့ကိုဖြတ်ပလိုက်တာ 즉시 순종하는 거예요 그냥. ပြီးတော့ချက်ချင်းနာခံခဲ့တာဖြစ်တယ် 남자답게 တကယ်ရုပ်ကြခဲ့သူ 믿음으로 행한 겁니다. ယုံကြည်ခြင်းနဲ့လုပ်ခဲ့တာဖြစ် ဘာကဘာလဲ တယ်ဆိုတော့ဘောနော်ခါလေးရိုက်ထက်ပလိုက်တာဖြစ်တယ် 5장 24절 ခန်းကြီး9အငယ်23 같이 ခန်းကြီး9 읽겠습니다. အငယ်23လည်းဖေဟာ 자, 어떤 여인보다 어떤 어머니보다 이 여인이 가장 축복받는 자가 될 거다라고 되어 ဆို 있습니다. တော့ဘယ်လိုပြောလဲဆိုရင်ဆိုတော့အခြားသောမိန်းမတွေထက်အခြားသောမိခင်တွေထက်ဒီမိန်းမဆိုလို့ရှိရင်ပို့ပြီးတော့ကောင်းကြီးခံစားရတဲ့အမျိုးသမီးဖြစ်မယ်ဆိုပြီးပြောတာပါတယ် 그러니까 결국 하나님은 두 여자를 통해서 이 전쟁에서 승리하셨던 거예요. ဆိုတော့ဘောနော်ဖျားခင်ဆိုလို့ရှိရင်ဆိုတော့ဒီမိန်းမနှစ်ယောက်ဘောနော်တကယ်ကိုအောင်မြင်အောင်လုပ်ပေးခဲ့တယ်ဆိုတာတွေ့ရပါတယ် 바로 하나님의 말씀을 믿고 그 약속을 의지해서 즉각적으로 믿고 순종했던 그 두 여인을 통해서 하나님은 이 전쟁을 승리로 이끄셨다라는 ဆိုတော့ဘောနော် 겁니다. ဖျားရဲ့အမိတ်တော်ပေါ်မှာချက်ချင်းနာခံခဲ့တယ်ဘောနော်အမျိုးသမီးတွေအပြင်ဖျားကသူ့ရဲ့အမှုကိုအောင်မြင်အောင်လုပ်ခဲ့တယ်ဆိုတာ 자, ကိုတွေ့ရ 그래서 ပါတယ် 그리스도 예수의 좋은 군사가 되기 위해서는 자, 우리가 이해가 안 돼도 하나님의 말씀이고 하나님의 뜻이라면 우리는 즉각적으로 이해하고 순종해야 된다는 거예요. 믿고 순종해야 된다는 ခရ 거예요. စ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့အနေနဲ့ကိုကနားမလည်နိုင်ပေမဲ့လည်းပဲပေါ့နော်နာခံတဲ့အရာဆိုတော့တခုခုကိုဘုရားကအမိတ်ပေးလိုက်ပြီးဆိုလို့ရှိရင်ဟုတ်ကဲ့ဆိုပြီးတော့မှချက်ချင်းလှုပ်ဆောင်နိုင်တဲ့သူဖြစ်ဖို့လိုတယ်ဆိုတာကိုပေါ့နော်တွေ့ရပါတယ် 믿음과 순종은 함께 일을 합니다. ဆိုတော့ပြီး 함께. တော့ယုံကြည်ခြင်းနဲ့နာခံခြင်းကအတူတွဲပြီးတော့ပေါ့နော်အလုပ်လုပ်တာဖြစ်ပါတယ် 믿음이 있다고 말하면서 행함이 없어요. ဆိုတော့ယုံကြည်ခြင်းရှိတယ်လို့တော့ပြောတယ်ကိုကအကျင့်နဲ့မပါဘူး 그거는 참 믿음이 아니죠. ဘာလို့အဲ့ဆိုရင်မှန်သောယုံကြည်ခြင်းမဟုတ်ဘူးလို့လည်းပြောလို့ရတယ် 참된 믿음, 진실된 믿음은 무엇으로 확인되냐면 순종으로, 행함으로 확인이 되는 겁니다. ဆိုတော့တကယ်မှန်သောယုံကြည်ခြင်းစစ်မှန်တဲ့ယုံကြည်ခြင်းကိုဘာအဖြစ်စစ်ဆေးလို့ရတယ်လဲဆိုလို့ရှင်နာခံခြင်းလက်တွေ့လှုပ်ဆောင်ခြင်းအဖြစ်စစ်ဆေးလို့ရတာဖြစ်ပါတယ် 바락에게 더 많은 군대를 데리고 다볼산으로 가라고 명령을 하지 않으시고 딱 1만 명만 데리고 가라 그랬잖아요. ဆိုတော့နောက်ပြီးတော့ဘာရက်ပေါ်မှာလည်းပဲဟိုမြောက်များစွာသောစစ်တီတွေနဲ့ဒီတာဘော်တောင်တို့သွားလို့ဆိုပြီးတော့မှပြောတာမဟုတ်ဘူးလေလူ1000နဲ့ပဲတာဘော်တောင်တို့ 왜 သွားလို့ 그렇게 ပြောတာ 하셨을까? ဘာကြောင့်လို့မျိုးကန့်သက်ထားရတာလဲ 하나님의 전쟁은 숫자가 중요한 게 아니에요. ဘာကြောင့်လဲဖခင်ရဲ့စစ်ပွဲမှာလူအရေးအတွက်ကအရေးကြီးတာမဟုတ်တဲ့အတွက်ကြောင့် 무기가 중요한 게 아니에요. ပြီးတော့လက်နက်ကလည်းအရေးကြီးတာမဟုတ်ဘူး 하나님은 믿고 순종할 사람이 필요한 거예요. ဆိုတော့ဖခင်လိုတာကနာခံပြီးတော့မှယုံကြည်ပြီးတော့မှနာခံမဲ့လူပဲလိုတာဖြစ်ပါတယ် 철병과 구백성 그거 하나님께 아무것도 아닌 거예요. ဆိုတော့ဘောနော်ပြီးတော့တန်ရက်ထား900ဆိုတာကဖခင်ဘက်ကနေကြည့်ဘာမှမဟုတ်တဲ့အရာကြီးပဲ 많은 군대 숫자 이거 하나님 아무 의미 없는 겁니다. 하나님 앞에는. ဆိုတော့ဘောနော်မြောက်များစွာသောဟိုစစ်တီတွေလက်နက်တွေဖခင်ရဲ့နေရာကြည့်မယ်ဆိုလို့ရှိရင်ဘာမှမဟုတ်တဲ့အရာကြီးဖြစ်တယ် 하나님 뭘 원하십니까? ဆိုတော့တကယ်တည်းဖခင်လိုချင်တာပါလေ 환경을 보지 말고 ပတ်ဝန်းကျင်အခြေအနေလိုက်ကြည့်တာမဟုတ်ပဲနဲ့ 믿고 순종할 사람. ယုံကြည်ပြီးတော့မှနာခံမဲ့သူ 하나님의 말씀대로 그 약속대로 거기에 기대고 하나님과 함께할 사람. ဖခင်ရဲ့နှုတ်ကပတ်တော်ဖခင်ရဲ့ဂတိတော်အပေါ်မှာပေါ့နော်မိခိုပြီးတော့မှဖခင်နဲ့အတူလှုပ်ဆောင်မဲ့သူ 하나님은 먼저 믿음을 요구하시는 겁니다. ဆိုတော့အကြောင်းဖခင်ကအရင်ဆုံးတောင်းနေတာကယုံကြည် 자, ခြင်းကို 그런데 တောင်းတာ 사람은 ဖြစ်တယ် 어때요? ဒါပေမဲ့လူတွေကကြတော့ဘယ်လိုမျိုးလဲ 하나님 이렇게 해주시면 제가 이렇게 하겠습니다. ဖခင် 그러죠? ဘက်ကဒီလိုလုပ်ပေးရင်တော့ကျွန်တော်ကဒီလိုလုပ်မယ် 자, 지금 이런 어려움이 있는데 이렇게 하나님의 환경을 바꿔주시면 ဆိုတော့အခုဒီလိုအခက်ခဲတွေရှိတယ်ဒါကိုဖခင်ကပြောင်းလဲပေးမယ်ဆိုရင် 이 문제를 해결해 주시면 ဆိုတော့ကဒီပြဿနာကိုဒါဖခင်ဖြေရှင်းပေး 제가 믿고 행하겠습니다. ကျွန်တော်ကတကယ်ယုံပြီးတော့မှကြင် 하나님 ကြံ 뜻에 မယ် 따르겠습니다. ဆိုတော့ဖခင်ရဲ့အလိုတော်အတိုင်းလိုက်မယ် 그게 바로
인간 편에서 하나님께 기대하는 겁니다. ဆိုတော့အဲ့ဒါကကြတော့လူတွေဘက်ကနေပေါ့နော်ဖះထံမျောလင်းတဲ့အရာဖြစ်တယ် 그런데 하나님 무엇을 먼저 ဒါ 요구하십니까? ပေမဲ့တကယ်တမ်းကျတော့ဖះဘက်ကအရင်တောင်းနေတာပါလေ 믿음을 먼저 요구하십니다. ယုံကြည်ခြင်းကိုတောင်းတာဖြစ်တယ် 자, 현재 벌어져 있는 어떤 환경, 자, 그 현실과 그리고 하나님의 약속 사이에서 하나님은 믿음의 결단을 먼저 요구하시고 그걸 보기를 원하신다는 거예요. ဆိုတော့ဒါကြောင့်လက်ရှိရင်ဆိုင်နေရတဲ့အခြေအနေပေါ့နော်ရှိမယ်ဆိုတော့ပြီးတဲ့အခါမှာဖះရဲ့ဂတိတော်ရှိမယ်လေအဲ့ဒီကြားမှာကိုယ်ကယုံကြည်ခြင်းအဖြစ်ဆုံးဖြတ်လိုက်တဲ့အရာဖះကအဲ့ဒါကိုပေါ့နော်ကြည်တာဖြစ်ပါတယ် 광야를 통과한 이후에 이제 가나안 땅을 점령하러 들어가기 위해서는 먼저 요단강부터 건너야 됐잖아요. ဆိုတော့နော်ဣသရေလလူမျိုးတွေတောထဲမှာပေါ့နော်သွားတယ်ပြီးတော့ခါနန်ပြည်ကိုဝင်မှာမလားဆိုတော့အဲ့လိုမျိုးမဝင်ခင်မှာသူတို့ဘာကိုဖျက်မလဲဆိုလို့ရှင်ယော်ဒန်မြစ်ကိုဖျက်မှာ 자, ဖြစ်ပါတယ် 앞으로 이제 계속 전쟁이 있을 건데 ဆိုတော့ရှေ့ရှောက်မှာတောက်လျှောက်တိုက်ပွဲတွေရှိမှာဖြစ်တယ် 이 전쟁은 먼저 너희들이 바랄 수 없는 중에 바라고 믿고 순종하고 따르면은 내가 이방 모든 민족을 너희들 손에 붙일 거다라는 것을 미리 요단강 건너는 장면을 통해서 보여주셨습니다. ဆိုတော့ပြီးတဲ့အခါမှာအဲ့တိုက်ပွဲဆိုတဲ့အရာတွေကလည်းပဲဟိုမျောလင်းလို့မရတဲ့အခြေအနေဖြစ်ပင်ပဲလည်းပဲကိုကမျောလင်းပြီးတော့မှပေါ့နော်ယုံကြည်ပြီးတော့ဖះနောက်ကိုလိုက်နာပြီးတော့မှလုံမယ်ဆိုလို့ရှင်တစ်ဖက်နိုင်ငံတွေအားလုံးကတိုက်ခိုက်အောင်မြင်အောင်လုပ်ပေးမယ်ဆိုတဲ့အရာကိုဒီယော်ဒန်မြစ်ကိုဖျက်တဲ့အရာအဖြစ်ပေါ့နော်ပြခဲ့တာဖြစ်ပါတယ် 요단 강물이 철철 넘쳐요. ဆိုတော့ယော်ဒန်မြစ်ကရှန်လန်းနေတာပဲမှာ 그때 하나님이 뭘 말씀하셨어요? အဲ့ဒီအခြေအနေမျိုးမှာဖះကသူတို့ဘယ်လိုလုပ်ခိုင်းတာ 어깨를 လဲ 메고 ဗြိဉ္ဉ်တက်တာကိုထမ်း 발을 내 디뎌라 그랬어요. ပြီးတော့ခြေထောက်ကိုနင်းမှဆိုပြီးပြောခဲ့တယ်အရေးကို 그러면 물이 끊쳐질 거다. ဆိုတော့အဲ့လိုမျိုးသားတာလုပ်ရင်ရေကရက်တန့်သွားလိမ့်မယ် 하나님 뭘 요구하시는 겁니까? အဲ့ညမှာဖះကဘာကိုတောင်းတာလဲ 뭐 물이 철철 넘쳐요. ဆိုတော့ကြည့်လိုက်ရင်တော့ရေတဲ့ရှန်လန်းဆိုတာစီးစင်းနေတာပဲ 근데 하나님의 명령이 주어졌어요. ဒါပေမဲ့ဖះကသူ့ရဲ့အမိန့်တော်ကိုပေးလိုက် 하나님의 약속이 주어졌어요. ဖះကသူ့ဂတိတော်ကိုပေးလို 자, က် 선택을 해야 됩니다. ကိုယ့်ဘက်ကရွေးချယ်ရ 자, 디딜 거냐? နင်းမှလား 돌아갈 거냐? ပြန်လှည့်မှလား 하나님의 뜻을 따를 거냐? 자기 생각을 따를 거냐? ဆိုတော့ကဖះရဲ့အလိုတော်တိုင်းလုံးမလားကိုယ့်အထင်တိုင်းပဲလုံးမလား 지금 철철 물이 넘치는 요단 강물을 바라볼 거냐? 하나님을 바라볼 거냐? ဆိုတော့ရေရတော့ရှန်လန်းဆိုတာစီးစင်းနေတယ်အဲ့ရေကိုကြည့်မလားဖះပြောတာကိုကြည့်မလားဆိုတာ 결정하라 이 말입니다. ဆိုတော့ဆုံးဖြတ်ပါဆိုတဲ့သဘောဖြစ်ပါတယ် 하나님 먼저 믿음을 요구하시는 거예요. ဆိုတော့ဖះကအရင်ဆုံးယုံကြည်ခြင်း 내 ကို 뒤돌아 တောင်းတာဖြစ်တယ်ဆိုတော့ဘောနော်ခိုင်ငါနောက်လိုက်တယ် 그러면 끊쳐지지라. ဘောနော်အဲ့ဆိုလို့ရှိရင်ပြတ်တောက်သွားမယ် 하나님 물을 먼저 하나님의 물이 위에서부터 내려오지 않도록 그걸 먼저 보여주셔요. 그럼 우리는 당연히 들어갈게요. 믿고 따를게요. 주님 순종할게요. 그것은 사람 생각인 거예요. ဆိုတော့အဲ့နေရာမှာအထက်ကနေရေတွေစီးစင်းလာတဲ့အရာကိုဖះကအရင်ရက်တန့်အောင်လုပ်ပေးအဲ့ဆိုလို့ရှိရင်ကျွန်တော်ကယုံကြည်ပြီးတော့မှနာခံမယ်အဲ့လို့ဆိုရင်လည်းဒါလူရဲ့အစင်းစားတဲ့အရာဖြစ်သွားပါတယ် 그 차이인 겁니다. ဆိုတော့အဲ့ဒီရဲ့ကွာခြားမှု 전쟁에서 이길 거냐 질 거냐? ဆိုတော့တိုက်ပွဲမှာလည်းပဲရှုံးမလားနိုင်မလား 그 차이인 거예요, 사실. ဆိုတော့အဲ့ဒီရဲ့ကွာခြားမှုပေါ်မှာမူတည်တယ် 첫 번째로 여리고성 전투, 그 다음에 아이성 전투, 그 차이가 뭐예요? ဆိုတော့ပထမတစ်ချက်ယေရီခေါမြို့ကိုဘောနော်တိုက်ခဲ့တယ်ပြီးတော့အာယီမြို့ကိုတိုက်တယ်အဲ့မှာလည်းကွာခြားမှုကပါပဲလေ 왜 여리고성 전투는 크게 승리했는데 아이성은 여리고성보다 훨씬 작은 성인데 왜 크게 패했습니까? ဆိုတော့ယေရီခေါမြို့ကိုတိုက်တုံးကဒါကြီးကြီးမားမားဘောနော်တကယ်အင်အားကြီးမားတဲ့နိုင်ငံကိုတိုက်တာလေအဲ့ဒါကြတော့ကြီးမားအောင်မြင်ခဲ့တယ်အာယီမြို့လေးကိုသွားတိုက်တော့အကြီးကျယ်ရှုံးခဲ့တယ်အဲ့ဒါဘာကြောင့်လဲ 아이성에서 하나님이 함께 하시지 않은 전쟁인 거예요. အဲ့ဆိုရင်အာယီမြို့ကိုတိုက်တုံးကဒါဖေကအတူမပါရှိခဲ့ဘူးဆိုတဲ့သဘောဖြစ်ပါတယ် 그들은 믿음대로 하지 않았고 순종하지 않았습니다. ဆိုတော့အဲ့မှာသူတို့ယုံကြည်ခြင်းနဲ့မလုပ်ဘူးလေနာခံပြီးတော့မှမလုပ်တဲ့အတွက်ကြောင့်မလို့ 자기들 생각대로 했어요. ဆိုတော့သူတို့အထင်တိုင်းလုပ်တဲ့အတွက် 이제 큰 거 이겼으니까 작은 거는 하나님 없이도 우리끼리 할 수 있다 이런 생각을 가졌던 ဆို 거예요. ဘလို့အတွေးမျိုးလဲဆိုရင်ငါတို့ကြီးကြီးမမကိုတိုက်ခိုက်နိုင်ခဲ့တာပဲဒီအသေးဖွဲလာတော့ဖះမပါလဲငါတို့တိုက်နိုင်တယ်ဆိုအတွေးဖြစ်ခဲ့ပါတယ် 그게 실패 원인이었어요. ဆိုတော့အဲ့လိုမျိုးအဲ့စိတ်ဝင်တာကိုရှုံးနေဖို့အတွက်အကြောင်းရင်းဖြစ်ခဲ့တာ
자, 오른손 마른 사람이 있었습니다. ဆိုတော့ဘောနော်အဲ့မှာခါရဘောနော်ဒီလက်ရဘက်လက်ခြောက်နေတဲ့သူရှိပါတယ် 오른손 내밀어라 그랬어요. ဆိုတော့ဘောနော်လက်ရဘက်လက်ကိုထုတ်ပါ 그 믿고 내밀어야 되겠죠? ဆိုတော့ယုံကြည်ပြီးတော့မှလက်ကိုဆန့်တန်းရမှာဖြစ်တယ် 고쳐주실 걸 믿었기 때문에 내미는 거예요. ဆိုတော့ဘောနော်ကုသပျောက်ကင်းအောင်ကုသပေးနိုင်တယ်ဆိုတာကိုယုံကြည်ပြီးတော့မှလက်ကိုဆန့် 그러니까 오른손이 다시 생기가 확 돌잖아요. ဘောနော်အဲ့လိုမျိုးစားအတိုင်းလုပ်မယ်ဆိုရင်တော့ပြန်ပြီးတော့အသက်ဝင်လာမှာဖြစ်ပါတယ် 먼저 믿고 행하라 이 말입니다. အဲ့ဆိုအရင်ယုံကြည်ပြီးတော့မှလှုပ်ဆောင်ပါဆိုတဲ့သဘော 그래야 하나님이 역사하실 수 있는 အဲ့ 거예요. ဒါမှဖခင်ကဆက်ပြီးအလုပ်လုပ်ရမှာဖြစ်တယ် 광야 생활 동안에 결국 믿음이 없었던 사람들은 가나안 땅에 땅을 밟지 못했습니다. ဆိုတော့တော်ရဲမာနေတဲ့ကာလယုံကြည်ခြင်းမရှိခဲ့တဲ့သူတွေကခါနန်ပြည်ကိုပေါ့နော်မဝင်ခဲ့ရပါဘူးမနေခဲ့ 그런데 ရပါဘူး 하나님의 그 약속을 하나님의 말씀을 믿지 않은 것을 하나님은 나를 멸시했다 이렇게 말씀하시는 거예요. ဆိုတော့ပြီးတဲ့အခါမှာဖခင်ကသူ့ရဲ့ဂတိတော်တွေကိုမယုံတဲ့အရာကိုလည်းပဲသူ့ကိုမထီမဲ့မြင်ပြုတယ်ဆိုပြီးပြောပါတယ် 이게 얼마나 큰 악이냐 이 ဒါ 말이에요. ဆိုရင်ဒါဘလောက်ထိဆိုးရတဲ့အမှုဖြစ်တယ်လဲဆိုတဲ့အရာ 그들은 결국은 가나안 땅을 밟아보지 못하고 가나안 그 광야에서 다 엎드려 죽었습니다. ဆိုတော့အဲ့အတွက်ကြောင့်အဲ့လိုမျိုးလူတွေကခါနန်ပြည်ကိုတော့မှမနင်းခဲ့ရဘူးလေတော်ထဲမှာပဲပေါ့နော်တည်သွား 자, ခဲ့တာဖြစ် 민수기 ပါတယ် 14장 တော်လျာကြောင်ကြီးဟာ 민수기 14장 23절 တော်လျာ14အငယ်23 23절 24절 같이 읽겠습니다. 23 24တူတူကဖခင် 자, 22절에 보면 나의 영광과 애국과 광야에서 행한 나의 이적을 보고도 이같이 10번이나 나를 시험하고 내 목소리를 청정치 아니했다고 말씀하십니다. 22ထဲမှာလည်းဘယ်လိုပြောရလဲငါဘုံတော်ကို၎င်းအေဂရုပြည်မှာစာ၍ဤတော်၌ထူဆန်းသောတကိုးတော်တို့ကို၎င်းမြင်ရသောလူပေါင်းတို့သည်ငါစကားကိုနားမထောင်ဆယ်ကြိမ်တိုင်အောင်ငါကိုစုံစမ်းသောကြောက်ဆိုပြီးပြောရပါတယ် 하나님의 말씀을 믿고 순종하지 않은 것, 그것은 하나님 멸시하는 거다. ဆိုတော့ကြောင့်ဖခင်ရဲ့စကားကိုယုံကြည်ပြီးတော့မှနာခံရမှာဖြစ်ပေမဲ့လည်းပဲအဲ့လိုမျိုးမလုပ်ဘူးဆိုရင်ဖခင်ကိုမယုံမသိမထီမဲ့ဖြစ် 그런 가운데 어떻게 하나님 역사하실 수 ဆို 있겠어요? တော့အဲ့လိုမျိုးစားဖြစ်နေဖခင်ကလည်းဘယ်လိုလုပ်လို့ရမှာလဲ 일하실 수 없는 ဖ 겁니다. ခင်ကဘာအလုပ်မှလုပ်လို့မရပါဘူး 그 전쟁은 패하는 အဲ့ 전쟁이에요. ဆိုအဲ့တိုက်ပွဲကရှုံးမှာပဲဖြစ်တယ် 하나님이 함께하지 않는 전쟁이기 때문에. ဆိုတော့ဖခင်အတူမပါရှိတဲ့ 자, အတွက် 우리 ကြောင့် 영적인 전쟁은 내 혈과 능으로 해서 이 전쟁에서는 이길 수 없는 전쟁입니다. ဆိုတော့အခုကျွန်တော်ဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲဆိုတာလည်းပဲဆိုတော့ကျွန်တော်ရဲ့တွေ့တာကျွန်တော်တို့ရဲ့ဘောနော်တက်ဆွမ်းတဲ့အရာနဲ့တော့တိုက်လို့ရတဲ့အရာမဟုတ်ပါဘူး 어떻게 이겨요? ဘယ်လိုလုပ်အတိုင်းနဲ့လုပ်ပြီးတိုက်ဘောနော်အောင်မြင်နိုင်မှာလဲဆိုတာ 하나님이 함께해 주셔야지 이기지. ဆိုတော့ဖခင်အတူပါရှိမှအောင်မြင်မှာဖြစ်တယ် 우리의 전쟁은 육신의 전쟁이 아닙니다. ဆိုတော့ဘောနော်ကျွန်တော်တိုက်နေရတာကဇာတိနဲ့တိုက်နေရတာ 사람을 죽이는 전쟁이 아니고 ဆိုတော့လူတွေဆိုလိုတာကလူကိုတော့တဲ့ 죽은 တဲ့ 영혼을 တိုက်ပွဲ 도리어 살리는 전쟁이고 တင်နေတဲ့ဝိညာဉ်ကိုပြန်ရှင်အောင်လုပ်ပေးရမယ့်တိုက်ပွဲ 보이지 않는 세력과의 전쟁인 거예요. ဆိုတော့ဘောနော်ဒီမမြင်ရတဲ့ဘောနော်အာနာဇက်တွေနဲ့တိုက်ရမယ့်အရာမျိုးစားဖြစ်ပါတယ် 그래서 이 전쟁에서 하나님이 함께해 주셔야지만 이길 수 있는 전쟁. အဲဆိုတော့ဒီတိုက်ပွဲမှာဖခင်သခင်ကအတူပါရှိမှကိုကအောင်မြင်မှာဖြစ်တယ် 자, 여호수아 갈렙은 믿고 순종했기 때문에 가나안 땅에 당당히 들어갔다 이 말입니다. ဆိုတော့အခုဒီမှာယောရှုနဲ့ကာလက်ကိုကြည့်မယ်ဆိုလို့ရှိရင်တော့သူတို့ကယုံကြည်ပြီးတော့မှနာခံတဲ့အတွက်ကြောင့်မလို့ခါနန်ပြည်တွေကိုတတမမတ်နဲ့ပေါ့နော်သွားနိုင်ခဲ့ပါတယ် 그래서 믿음이 있는 곳에서만 하나님이 일하실 수 있고 그리고 하나님의 영광이 나타나지게 될 겁니다. ဆိုတော့ကြောင့်ယုံကြည်ခြင်းရှိတဲ့အရာမှာပဲဖခင်ရဲ့အမှုထင်ရှားမယ်ပြီးတော့ဖခင်ရဲ့ဘုန်းတော်ထင်ရှားမယ် 요한복음 11장 ဆိုတော့ယောဟန်7ကိုလည်းကြည့်အောင် 40절. င
ငယ်40 요한 17 အငယ် 40 자, 같이 읽겠습니다. 누가 앞에야? 자, 우리는 하나님 먼저 보여주십시오. 그럼 제가 믿겠습니다. ဒါပေမဲ့ကျွန်တော်ကဘယ်လိုမျိုးလဲဖះအရင်ပြပေးအဲ့ဆိုကျွန်တော်ယုံမယ်အဲ့လိုသဘောရှိတ 그러나 ယ် 하나님 뭐라고 말씀하십니까? ဒါပေမဲ့ဖះဘက်ကကျတော့ 믿으면 보리라. ယုံကြည်ရင်မြင်ရမယ်လို့ပြောတာဖြစ်တယ် 믿으면 보리라. ယုံကြည်ရင်မြင်ရမယ် 자, 믿음 있는 곳에서만 하나님은 함께 일하실 수 있습니다. ဆိုတော့ယုံကြည်ခြင်းရှိမှပဲဖះကအတူအလုပ်လုပ်ပေးလို့ရမှာ 자, ဖြစ်တယ် 정말 우리는 환경을 기대할 수 없다. ဆိုတော့ဗောနော်ပတ်ဝန်းကျင်အခြေအနေကတော့ဘယ်လို့မှမျှော်လ 이게 င့်လို့မ 어떻게 ရဘူး 되겠냐? ဘယ်လို့ဖြစ်မှာလဲ 방법이 없다. နီလာလည်းမရှိတော့ဘူး 정말 방법이 없는 건 아닙니다. ဆိုတော့ဒါပေမဲ့အဲ့အချိန်မှာလည်းတကယ်ပဲနီလည်းမရှိတော့တာမဟုတ်ဘူး 하나님 계시잖아요. ဖះသခင်ရှိရလေ 나의 영혼아 잠잠히 하나님만 바라라. ဦးငါဝိညာဉ်ငြိမ်ဝတ်စွာနဲ့ထာဝရဖျားတာမျိုးကြည့်ပါ 사방으로 막혀 있어도 위는 열려 있잖아요. အရက်လေးမျက်နှာပိတ်နေလဲအထက်ကပွင့်နေတာဖြစ်ပါတယ် 위는 하나님께 속한 겁니다. ဆိုတော့အထက်ကဖျားသခင်နဲ့ဆိုင်တဲ့အပိုင်းဖြစ်တယ် 그래서 이 말씀은 위에서부터 내려온 말씀이잖아요. ဆိုတော့ပြီးတော့ဒီနှုတ်ကပတ်တော်လည်းပဲအထက်ကလာတဲ့နှုတ်ကပတ်တော်ဖြစ်ပါတယ် 이 하나님의 말씀을 믿고 약속을 믿고 အကြောင်းဒီနှုတ်ကပတ်တော်ယုံကြည်ဂတိတော်တွေကိုယုံကြည်ပြီးတော့ 순종하면은 နာခံမယ်ဆိုရင် 그때부터 하나님이 함께 일하시기 시작하는 အဲ့ 겁니다. ချိန်ရစပြီးတော့မှဖခင်ကအတူအလုပ်လုပ်တော့မှာဖြစ်တယ် 이 발악은 잠깐의 그 잘못된 선택, 잠깐의 그 환경을 통해서 자기 생각을 통해서 미리 계산을 해보고 이제 가졌던 그 두려움으로 잘못된 그 선택으로 말미암아 사실은 이 야일이라는 여자에게 돌아갈 것이 원래 하나님은 바락에게 줄 거였어요. 진짜 주인공이 될 수 있어요. 그런데 뒤로 밀려버리게 된 겁니다. ဆိုတော့နော်ဒါပေမဲ့ဒီမှာဘာရာကိုကြည့်မယ်ဆိုလို့ရှိရင်ဆိုတော့သူကတည်င်ကပေါ့နော်ခါတယ်သူ့ရဲ့အကြံစီတွေကတက်လာတယ်အဲ့ဒီပုံမှာသူလွဲမစွာရွေးချယ်တဲ့အရာမျိုးတွေပေါ့နော်ဖြစ်ခဲ့တယ်အဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့သူ့ကိုပေးမဲ့ဂုံတရေဘုံတရေတွေကတခြားမိန်းမစီကိုရောက်သွားတဲ့အရာမျိုးပေါ့နော်ဖြစ်သွားတာဖြစ်ပါတယ် 자, 그래서 이 하나님의 전쟁은 이 사람의 숫자나 또 보이는 환경이나 어떤 이제 그런 거하고 전혀 상관이 없는 겁니다. ဆိုတော့ကြောင့်ဖခင်ရဲ့တိုက်ပွဲဆိုတာကလူအရေးအတွက်ပေါ်မှာတော့လကောက်မြင်ရတဲ့အခြေအနေပေါ်မှာတော့လကောက်ပေါ့နော်သွားပြီးတော့မှမူတည်တဲ့အရာလုံးဝမဟုတ်ပါဘူး 그래서 그리스도 예수의 좋은 군사로서 가장 중요한 정말 우리가 갖춰야 될 가져야 될 것은 우리가 이해가 되든지 안 되든지 ဆိုတော့ခရစ်တော်ယေရှုရဲ့ကောင်းသောစစ်သူရဲ့ဖြစ်တဲ့အတွက်ကြောင့်ကျွန်တော်စီမှာလိုအပ်တဲ့အချက်ကကျွန်တော်နားလေသည်ဖြစ်ပါစေနားမလဲသည်ဖြစ်ပါစေ 진짜 우리 생각하고는 정말 안 맞는 거지만 ဆိုတော့ကိုယ်စဉ်းစားရတာနဲ့လုံးဝမကိုက်တာလည်းပဲဖြစ်နိုင်ပါ 보이는 တယ် 환경은 이건 아니지만 မြင်ရတဲ့အခြေအနေကမဟုတ်နိုင်ဘူးမဖြစ် 누가 နိုင်ဘူးလို့ 말씀하셨어요? ရှင်းရလိမ့်မယ်ဒါပေမဲ့ဘသူကပြောနေတယ်လဲ 하나님 말씀하셨어요. ဖျားသခင်ကပြောနေတယ် 누가 약속해 ဘ 주셨어요? သူကဂတိပြုထားလဲ 하나님이 ဖျား 주셨잖아요. သခင်ကဂတိပြု 그러니까 ထား 우리는 이해하면 되는 အဲ့ 겁니다. ဆိုကျွန်တော်ဟုတ်ကဲ့လို့လုပ်လိုက်ရပါတယ် 믿고 순종하는 거예요. ယုံကြည်ပြီးတော့မှနာခံရ 자, မှာဖြစ်တယ် 그때 주님이 함께 하시는 겁니다. အဲ့ဒီချိန်မှာဖခင်ကအ 함께 တူပါ 일하실 수 ရှိ 있는 မယ်အတူ 거예요. အလုပ်လုပ်မှာ 함께 ဖြစ် 역사해 တယ် 줄 수 있는 အတူ 겁니다. သူ့ရဲ့အမှုတွေထင်ရှား 우리가 바라는 것 믿고 기대하는 것 이상으로 주님은 갚아주실 겁니다. ဆိုတော့ကျွန်တော်မျော်လင့်ပြီးတော့မှတောင်းတတဲ့အရာထက်တောင်မှကြော်လွန်ပြီးတော့မှဖခင်ကဖြည့်ဆည်းပေးမှာဖြစ်ပါတယ် 그래서 우리가 이 사사기 이 전쟁을 통해서 우리의 영적 전쟁, 믿음과 순종으로 나아가는 전쟁이다라는 것을 생각해 볼 수 있습니다. ဆိုတော့အတွက်ကြောင့်ဒီတရားသူကြီးမတ်စာအခန်းကြီး၄အခန်းကြီး5ဒီထဲမှာပါဝင်တဲ့တိုက်ပွဲအဖြစ်ပေါ့နော်ကျွန်တော်လည်းပဲဝိညာဉ်ပိုင်းဆိုင်ရာတိုက်ပွဲကိုတိုက်နေတာဖြစ်တဲ့အတွက်ဒီတိုက်ပွဲမှာအောင်မြင်ဖို့ယုံကြည်ပြီးတော့မှနာခံရမယ်ဆိုတဲ့အရာကို 자, ပေါ့နော် 다음 စဉ်းစားဖြစ်ပါ 시간에 တယ် 또 5장을 중심으로 해서 또 한 번 더 배워보도록 ဆိုတော့ 하겠습니다. နောက်တစ်ချိန်ကြာလို့ရှိရင်တော့အခန်းကြီး9ကိုအဓိကထားပြီးတော့မှာပေါ့နော်ထပ်ပြီးတော့စဉ်း 자, စားပါ 하나님은 မယ် 특별한 방법으로 이 철병과 900승을 정말 아무 쓸모없는 무용지물로 만들어 버렸어요. ဆိုတော့ဖခင်ရဲ့ထူးခြားတဲ့နီလန်းနဲ့ခုနရက်ထား900လောက်ပေါ့နော်ရှိတာဖြစ်တယ်လေအဲ့ဒီဟာကိုလုံးဝအသုံးမတည့်တဲ့အရာဖြစ်အောင်ဖခင်ကဖျက်ဆီးပလိုက်တာဖြစ်ပါတယ် 자, 숫자는 작았죠. ဆိုတော့တကယ်တမ်းတော့အရေးအတွက်နည်းခဲ့တယ်လေ 자,
1만 명밖에 안 됐어요. 1000ပဲရှိတယ် 그런데 하나님이 다볼산으로 이끈 이유가 있습니다. ဆိုတော့ဒါပေမဲ့ဘုရားကသူတို့ဒီတာဘောတောင်ပေါ်တက်ခိုင်းတယ်မလားအကြောင်းရှိပါတယ် 그리고 그 적은 숫자를 통해서 하나님이 큰 군대를 정말 크게 이기도록 하셨는데요. ဆိုတော့ပြီးတော့ခါမှာဒီလောက်လူကြီးအတွက်နေတဲ့ဟာကိုတစ်ဖက်ကြီးမားတဲ့ယန်သူတွေကိုပေါ့နော်ကြီးကြီးမားမားအောင်မြင်အောင်လုပ်ခဲ့ပါတယ် 비가 내리지 않는 계절인데 비를 하나님이 내려버려요. ဆိုတော့မိုးမရွာတဲ့ကာလဖြစ်ပေမဲ့ဘုရားကအဲ့မှာမိုးတွေရွာစေခဲ့တယ် 순식간에 계곡에 물이 차서 쓸어버리는 겁니다. ဆိုတော့အချိန်ပိုင်းလေးအတွင်းမှာပဲဂျိုက်တွေမှာရေတွေကရှန်လာပြီးတော့မှအဲ့မှာဘောနော်ရှော့ကျပြီးတော့တည်တာ 그러니까 ဖြစ်ပါတယ် 철병거가 아무 쓸모없게 돼버린 အဲ့ 거예요. ဆိုတော့တွတ်သူရက်ထားဘောနော်900လောက်ရှိတဲ့အသုံးမတည့်တဲ့ဟာတွေဖြစ်ကုန် 그래서 시스라가 도망갈 때 철병거를 타고 도망가는 게 아니라 내려서 걸어서 도망갔다고 돼 있는 အ 거예요. ကြောင်းတိတရထွက်ပြေးတော့ကလည်းပဲရက်ထားနဲ့ထွက်ပြေးတာမဟုတ်ရက်ထားဘုရားဆင်းပြီးတော့မှဒီတိုင်းခြေပလာနဲ့ပြေးရတာဖြစ်တယ် 마른 땅이 금방 진흙덩어리가 되는 거예요. ဘာကြောင့်လဲ6သွေးတဲ့မြေဖြစ်ပေမဲ့ရွှတ်မြေဖြစ်သွားတာ哦 철병거가 얼마나 အဲ့ 무겁겠어요. ဆိုတော့ရက်မနော်ဒီတန်ရက်ထားဆိုဘယ်လောက်တောင်လေးလဲ 땅에 깊숙이 박혀버리는 겁니다. အဲ့ဆိုတော့မြေထဲမှာပဲနစ်သွားတာ 굴르지를 못하는 거예요. လိတ်လို့မရတော့ 뭔 쓸모가 있어? အဲ့ဆိုဘာသုံးလို့ရတော့မှာလဲ 그래서 하나님이 다볼산으로 이끄신 이유가 있어요. အဲ့ဆိုတော့သူတို့အရင်တာဘောတောင်ပေါ်တက်ခိုင်းတယ်မလားအကြောင်းကြီးရှိ 적은 숫자로도 충분히 하나님이 이길 수 있는 큰 그림을 가지고 계시기 때문에 그쪽으로 이끌어 가신 겁니다. ဆိုတော့လူအနေစုနဲ့လည်းပဲကြီးမအောင်ပွဲဝင်နိုင်အောင်ပေါ့နော်အဲ့လိုမျိုးနီလန်နဲ့ဘုရားကသူတို့ကိုလမ်းပြသွားတာမျိုးစားဖြစ်ပါတယ် 그런데 드보라, 바락 그리고 1만 명의 군사들은 정말 합심했어요. 한 마음이 됐어요. ဆိုတော့အဲ့မှာဒီဘိုရာတို့ဘာရာတို့ပြီးတော့ဒီစစ်သားပေါ့နော်1000ကကြတော့တကယ်တစ်စီးတစ်လုံးနဲ့ပေါ့နော်လှုပ်ဆောင်ခဲ့တာဖြစ်ပါတယ် 믿음으로 순종을 한 겁니다. ယုံကြည်ခြင်းအဖြစ်အဲ့မှာနှာခံခဲ့ကြတယ် 같은 마음이 됐던 거예요. တူညီတဲ့စိတ်သဘောဖြစ်တယ် 그래서 그 큰 군대를 이기도록 하나님이 이끄셨던 겁니다. ဆိုတော့အဲ့ခါမှာကြီးမားတဲ့တစ်ဖက်စစ်တီရန်သူဖြစ်ပေမဲ့လည်းပဲကြီးမမအောင်မြင်နိုင်အောင်ပေါ့နော်လုပ်ပေးခဲ့တာဖြစ်ပါတယ် 자, 이 전쟁에서 이제 다음 시간에 좀 더 자세히 배우겠는데 이제 한 가지만 말씀드린다면 ဆိုတော့နော်ဒီတိုက်ပွဲနဲ့ပတ်သက်ပြီးနောက်တစ်ချိန်ကြာမှအသေးစိတ်ပြောမှဖြစ်တယ်ပေါ့နော်ဒါပေမဲ့အခုတစ်ချက်လေးကိုပေါ့နော်ပြောပြချင်တာဖြစ်ပြီးတော့ 결국 드보라를 중심으로 해서 바락과 1만 명의 군대가 작은 수지만은 한 마음 한 뜻이 됐기 때문에 하나로 힘을 모았기 때문에 이 전쟁에서 승리할 수 있었던 요인 중에 하나라는 ဆို 겁니다. တော့ဘောနော်ဒီပိုရာကိုပြုပြီးတော့မှပြီးတော့ဘာရက်နဲ့လူအယောက်1000ပေါ့နော်အရေးအတွက်ကတော့နေခဲ့တယ်ဒါပေမဲ့အဲ့ဒီမှာစိတ်နှလုံးတစ်လုံးတစ်ဝရဲဖြစ်တယ်ပြီးတော့ယုံကြည်နာခံတဲ့အတွက်ကြောင့်မလို့ဒီတိုက်ပွဲမှာပေါ့နော်အောင်မြင်ခဲ့တဲ့အကြောင်းရင်းလို့ပေါ့နော်ပြောလို့ရတာဖြစ်ပါတယ် 물론 하나님의 특별한 그 이제 방법으로 이적으로 전쟁을 승리로 이끄신 그 주요 원인도 물론 있지만은요. ဆိုတော့ပြီးတော့တစ်ဖက်မှာလည်းပဲဖခင်ရဲ့ထူးခြားပြီးတော့မှအံ့ဩဖွယ်အရာဘောနော်ဒီအရာအဖြစ်လည်းပဲအောင်မြင်အောင်လုပ်ပေးခဲ့တဲ့အရာရှိပါတယ် 물론 함께하지 않았던 전쟁을 보기만 했던 그리고 생각만 하고 참여할까 말까 이렇게 갈등하는 가운데 그냥 주저앉았던 사람들도 물론 있었지만은요. ဆိုတော့ပြီးတဲ့အခါမှာအဲ့ဒီအချိန်ကာလမှာလည်းပဲတိုက်ပွဲတိုက်ပြီးမဲ့လည်းအတူဝင်ပြီးတော့မပါဘူးလေတော့ပိုင်ကောင်းမလားမပိုင်ကောင်းမလားအဲ့လိုမျိုးစားဘောနော်ခါတဲ့တုတ်ဆိုင်နေတဲ့သူတွေလည်းပဲရှိသလို 정말 적극적으로 참여한 사람들 아주 적은 숫자지만은 그들의 지도자를 중심으로 해서 하나가 뚫뚫 뭉쳤단 말입니다. ဆိုတော့ဘောနော်ပြီးတဲ့အခါမှာတချို့ကလည်းပဲတကယ်အင်တိုင်းအားတိုင်းနဲ့ဥဆောင်နေတဲ့သူကိုဘောနော်ဘို့ပြုတ်ပြီးတော့မှအင်တိုင်းအားတိုင်းလိုက်ပါပြီးတော့တိုက်ခိုက်တဲ့သူတွေလည်းရှိရဖြစ်ပါတယ် 자, 사사기 5장 ခုနတရားသူကြီးမတ်ဆန်က 이거 하나만 좀 더 생각을 해보겠습니다. ဒါလေးတစ်ချက်ကိုဘောနော်ဆက်စဉ်းစားချင်တာဖြစ်ပါတယ် 15절 ငွေ15 자 같이 읽겠습니다. သူတို့ကဖေဟာ 자 함께 했고 같은 마음을 가졌다 그랬습니다. ဆိုတော့နော်အတူလဲလှုပ်ဆောင်တယ်ပြီးတဲ့အခါမှာစိတ်လုံးသဘောလည်းပဲတူညီတယ်ဆိုတဲ့အရာကိုဘောနော်တွေ့ရပါတယ် 그래서 한 뜻이 됐고 한 마음과 한 뜻이 되었다. ဆိုတော့ဘောနော်စိတ်လုံးသဘောလည်းပဲတသဘောလည်းပဲဘောနော်အလိုအတူညီနေရမျိုးဖြစ်ပါတယ် 그러니까 함께 죽고 함께 살고입니다. အဲဆိုတော့အတူသိမယ်အတူရှင်မယ်ဆိုတဲ့အရာဖြစ်တယ် 적은 수지만 ဆိုတော့အရေးအတွက်ကတော့နေတယ်
하나님은 그들을 통해서 일을 하신 အ 겁니다. ခါမှာဖခင်ကသူတို့အားဖြင့်အလုပ်လုပ်တယ်ဆိုတာတွေ့ရ 역사를 ပါတ 하신 ယ် 거예요. ဖခင်ရဲ့အမှုကိုထင်ရှား 자, စေတာဖြစ်တယ် 빌립보서 2장을 ဖိလိပ္ပိ 보겠습니다. နှစ်ကိုလည်းကြည့်အောင် 2장 2절. အငယ်နှစ်ကျူကဖခင်သင်တို့သည်အချင်းချင်းချစ်ကြ၍စိတ်မကွဲပြားပဲ 자, 에베소서는 교회에 대해서 자세하게 기록된 내용이고요. ဆိုတော့ဧပေဩဝါဒစာမှာတော့ကတော့အသင်းတော်နဲ့ပတ်သက်ပြီးတော့ပေါ့နော်အတိအကျဖော်ပြထား 필립보서는 တယ် 교제에 대해서 또 자세하게 말씀한 ဆိုတော့ဒီ 내용입니다. ဖိလိပ္ပိဩဝါဒစာထဲမှာကျတော့မိသားယာနဲ့ပတ်သက်ပြီးတော့မှအသေးစိတ်ဖော်ပြထားတဲ့ကျမ်းဖြစ်ပါတယ် 교제가 뭐예요? ဒါဆိုမိသားယာဆိုတာဘာလဲ 복음의 신앙에 함께 합력하는 겁니다. ဧဝံဂေလိတရားအဖြစ်ပေါ့နော်ခါအတူပါဝင်ခြင်း 복음을 위해서 함께 고난받는 ဆို 거예요. ဧဝံဂေလိတရားအတွက်ဆိုရင်အတူဒုက္ခ 자, 어떤 마음으로 함께 해야 되느냐? ဒါဆိုဘယ်လိုစိတ်နဲ့အတူပါဝင်ရမလဲ 함께 죽고 함께 살 거예요. အတူသေမယ်အတူရှင်မယ်ဆိုတဲ့စိတ်နဲ့ 같은 마음. တူညီတဲ့စိတ်ဖြစ်ပြီး 같은 တော့ 뜻으로 တူညီတဲ့အလိုဆန္ဒဖြစ်ပြီးတော့တလုံးတဝရဖြစ်ဖို့လိုပါတယ် 그래야 하나님이 그 교제를 통해서 그 모임을 통해서 역사를 하실 수 있는 거예요. အဲ့ဆိုအဲ့လိုမျိုးဖြစ်ရင်အဲ့ဒီရဲ့မိသားယာအဲ့ဒီစုဝေးအဖြစ်ဖခင်ရဲ့အ 자, မှုတွေကိုထင်ရှား 하나는 힘이 없지만 ဆိုတော့တယောက်တည်းဆိုရင်တော့အားမရှိဘူး 같이 하면 힘이 ဒါပေ 생겨요. မဲ့အတူလုံးရင်အားရရှိပါတယ် 큰 힘이 나오는 겁니다. ဆိုတော့ကြီးမားတဲ့အားတွေပေါ့နော်ရှိလာနိုင်တယ် 우리는 작지요. 힘이 없지요. 개인 개인은. ဘောနော်ကျွန်တော်လည်းပဲအိတ်တိုင်းပဲလေခါတယောက်စာအနေနဲ့ဆိုရင်ဘောနော်အရန်အားနေပြီးတော့မှခွန်အားမရှိပါဘူး 그러나 우리가 함께 교제하고 함께 하면은요. ဒါပေမဲ့ကျွန်တော်အတူမိသားယာဖွဲ့မယ်တစ်ခုခုဆိုလဲအတူတူလုပ်မယ်ဆိုရင် 큰 힘이 나옵니다. ကြီးမားတဲ့အားတွေရှိလာမှာဖြစ်တယ် 이길 수 있는 거예요. အောင်နိုင်မှာဖြစ်ပါတယ် 그죠? ဟုတ်တယ်ဗလား It's smarter to travel in groups. 그래서 우리는 우리 대장 대신 예수님을 중심으로 말씀으로 하나가 돼가지고 뜻과 마음을 하나로 해서 함께 할 때 우리는 어떤 어려움과 고난이 있어도 잘 견디고 이겨내갈 수 있도록 하나님 반드시 이끌어 가실 겁니다. ဆိုတော့အဲ့အတွက်ကြောင့်မလို့အခုကျွန်တော်တို့ဘောနော်ဥဆောင်နေတဲ့ဆိုတော့တခင်ဖျားကိုဘောနော်ဘို့ပြုပြီးတော့မှကျွန်တော်လည်းပဲစိတ်လုံးတစ်လုံးတဝရဲတာဖြစ်ပြီးတော့လှုပ်ဆောင်မယ်ဆိုလို့ရှိရင်ကျွန်တော်အားဖြင့်ဖျားရဲ့အမှုတွေဘောနော်ထင်ရှားလာမှာဖြစ်ပါတ 러시아 ယ် 모스크바의 한 지하철역 승객들이 몰려들어 자, 빠진 한 사람을 건져내려고 ဆိုတော့ဘောနော်အဲ့မှာပြုတ်ကျသွားတဲ့လူတစ်ယောက်ကိုဘောနော်ပြန်ကယ်ဖို့အတွက် 무게가 엄청납니다. ဆိုတော့ဘောနော်အရန်ကိုဘောနော်လေးလံတာဖြစ်ပါတယ် 그런데 주변에 있던 승객들은 마음을 하나로 해서 딱 힘을 쓰니까 ဆိုတော့ဘောနော်စိတ်လုံးတစ်လုံးတဝရဲဖြစ်ပြီးတော့မှသူတို့အားထုတ်တဲ့အခါမှာ 큰 힘이 나오는 거예요. ကြီးမားတဲ့အားတွေဘောနော်ဖြစ်လာခဲ့ပါတယ် 건져 사람을 끄집어 올려낼 수 ဆို 있어요. တော့ပြီးတော့မှဒီလူကိုပြန်ပြီးတော့ဆွဲထုတ်နိုင်ခဲ့တာ 전도사를 ဖြစ်တယ် 밀어올리는데 걸린 맞아. 시간은 단 15초. 모두가 힘을 그래서 합쳤기 함께 때문에 해야 가능한 အကြောင်း 일이었습니다. အတူလှုပ်ဆောင် 형제가 연합하여 동거하며 어찌 그리 선하고 아름다운 거. ဒီကိုမောင်မချေတဘောတူညီရဲ့ပေါင်းဖက်သည့်အရာမှာအလုံးကျင့်ကြံလျောက်ပတ်ပြီ 거기서 복을 기차 안에 명하셨느니 있던 곧 승객들이 모두 영생이로다. 나와 ဆိုတော့ထိုရက်ကဘောနော်အဲ့ထိုရက်မှာကောင်းကြီးမင်္ဂလာကိုသတ်မှတ်ထားပြီးတော့မှထာဝရအ 나 혼자는 할 수 없지만 ကိုတယောက်တည်းဆိုရင် 우리는 할수 있는 겁니다, 우리는. ကျွန်တော်ဆိုရင်လုပ်လို့ 개인주의가 ရပါ 만연한 တယ် 것, ဟုတ်တယ်မလား 남의 일은 나 몰라라 자, 하는 전도는 분위기 속에서 두 영상은 혼자 하는 게 SNS를 통해 အဲ့တိုင်းပဲ 확산하며 ဧဝံဂေလိလည်းပဲတယောက်တည်းလုပ်လို့မရ 교회가 하는 겁니다, 교회가. အသင်းတော်ကလှုပ်ဆောင်တာဖြစ်ပါတယ် 함께 하는 거예요, 함께. ဆိုတော့အတူလှုပ်ဆောင်မှာဖြစ်ပါတယ် 그죠? ဟုတ်တယ်မလား 교회가 누구예요? ဆိုတော့အသင်းတော်ဆိုတာဘာတူပဲ 내가 교회냐, ကို 내가. ပဲလေအသင်းတော်ဆိုတာ 내가 참여해야 됩니다. ကိုကပါဝင်ရမှာဖြစ်တယ် 그죠? ဟုတ်တယ်မလား 내가 주인공이 돼야 되는 거예요. ပြီးတော့ကိုကတကယ်အဓိကတရုပ်ဆောင်နေရမှာရှိကိုရှိရမယ် 바락은 그 기회를 잠깐 놓쳤어요. ဆိုတော့ဘာရက်ကတည်င်ကအဲ့ဒီအခွင့်အရေးကို तू က 그러나 야엘은 주어진 기회를 막 단번에 살렸습니다. ဒါပေမဲ့ယေလာကျတော့တခါတည်းရလိုက်တဲ့အခွင့်အရေးကိုအပြီးယူလိုက်တာဖြစ်တယ် 적극적으로 우리가 참여해야 됩니다. ဆိုတော့အဲ့တိုင်းပဲကျွန်တော်လည်းပဲအင်တက်အားတိုင်းနဲ့ပါဝင်နေသူဖြစ်ဖို့လိုပါတယ် 우리가 맡겨져 있는 여러 가지 봉사들이 있잖아요. ဆိုတော့အခုကျွန်တော်တို့တယောက်မကြံပေါ်မှာအနံ့ထားတဲ့စက္ကချင်း 자, 각자의 위치에서 တ 우리가 ယောက်စီတယောက်စီ 믿음의 분량만큼 ကိုယ့်ရဲ့ယုံကြည်ခြင်းပမာဏ 최선을 다하고 အတက်နိုင်ဆုံးအားထုတ် 함께 기도하고 ပြီးတော့အတူဆုတောင်းရမယ် 끝까지
지치지 않고 함께 한다면 ဆိုတော့ပြီးတဲ့အခါမှာအဆုံးထိကိုကပင်မနွယ်လျသွားတာမျိုးမဟုတ်ဘဲနဲ့အတူလုပ်မယ် 혼자 ဆို 하면 ရင် 쉽게 힘들고 지칠 수 있는데 함께 하면은요 즐거워요, 재밌어요. ဆိုတော့တယောက်တည်းလုပ်ရင်တော့ကိုကလွယ်ပေါ့နော်အမြန်ပင်မပြီးတော့မှနွယ်လျတဲ့အရာဖြစ်သွားမယ်ဒါပေမဲ့အတူလုပ်ရင်စိတ်ဝင်စားဖို့ကောင်းပါတယ် 그래서 신앙생활은 혼자 가는 길이 아니에요. အကြောင်းယုံကြည်သူတက်တာလည်းတယောက်တည်းသွားတာ 혼자 မ 가면 ဟုတ် 빨리 갈 수 ဘူးလေ 있지만 တယောက်တည်းဆိုရင်တော့သုံးနဲ့အ 쉽게 မြန်သွားလို့ 지쳐. ရတယ်ဒါပေမဲ့အဲ့မှာမြင်မြင် 멀리 ပဲ 못 가요. ပြန်ပြီးတော့ပင်မသွားပြီးတော့အဝေးထိမသွားနိုင်တော့ဘူး 그래서 함께 가는 겁니다. အကြောင်းအတူသွားရမှာဖြစ်ပါတယ် 함께 맞춰 가는 겁니다. အတူညှိပြီးတော့သွားရမှာဖြစ်တယ် 그럼 멀리 갈 수 있는 အဲ့ဆိုရင်အဝေးထိသွားလို့ရတယ် 즐겁게 갈 수 있어요. ပျော်ပျော်ပါးပါးနဲ့သွားလို့ရတယ် 행복하게 갈 수 있는 겁니다. ဝမ်းမြောက်စွာနဲ့သွားနိုင်မှာဖြစ်တယ် 우리는 숫자는 비록 작지만 ဆိုတော့ကျွန်တော်တို့အရေးအတွက်အနေနဲ့တော့နေပါ 누가 တယ် 함께 하세요? ဒါပေမဲ့ဘသူကအတူပါရှိ 누가 တယ် 우리 대장이세요? ဘသူကကျွန်တော်ဥဆောင်နေရလဲ 우리의 대장은 예수 ဆို 그리스도입니다. တော့ကျွန်တော်ဥဆောင်နေတဲ့သခင်ရှိ 우리는 하나님의 깃발 아래 모인 거예요. ဆိုတော့ကျွန်တော်ဖခင်ရဲ့ 우리는 အလံတော် 하나님의 အောက်မှာ 군대입니다. စုဝေးနေတယ်ကျွန်တော်ဖခင်ရဲ့ပေါ့နော်စစ်တပ် 명령하셨어요, 우리는. ကျွန်တော်အမိတ်ပေးပြီးသွားပြီ 다음 주부터 한 주간 우리에게 하나님이 명령하신 거예요. ဆိုတော့လာမဲ့တစ်ပတ်တာလဲဒါဖခင်ကကျွန်တော် 올라가라, 올라가! တက်သွား 내가 네 손에 붙이리라. ငါသင်တို့လက်ထက်အပ်မယ် 그럼 어떻게 됩니까? အဲ့ဆိုကျွန်တော်ဘက်ကဘယ်လိုလုပ်ရတော့ 즉시 순종하면 되는 ချက် 거예요. ချင်းနာခံတာလုပ်ရတော့မယ်လေ 아, 이거는 이거렇고 저건 저렇고 뭐 이것 때문에 안 되고 자, 그런 사람의 생각으로 이해가 돼야지만 움직이는 게 아니라 계산을 해가지고 계산이 떨어져야지 움직이는 게 아니라 ဆိုတော့ဒီဟာဒီလိုဖြစ်လို့ဟိုကလည်းဟိုလိုမျိုးဖြစ်လို့ဆိုတော့ဟိုအကြောင်းပြဒီအကြောင်းပြတွေနဲ့ကိုကလိုက်ပြီးတော့ဟိုနားမလည်နိုင်လို့တွက်ချက်ပြီးတော့အဲ့လိုမျိုးလိုက်လုံနေရမှာမဟုတ်ပါဘူး 아니 이 건물을 지을 때도 계산해서 했어요? ဆိုတော့ကျွန်တော်စောက်ဦးစောက်တယ်တွက်ချက်ပြီးတော့မှစောက်တာလား 이해돼서 했어요? နားလဲလို့စောက်တာလား 그럼 아직 그렇게 만약에 하려고 했으면 아직도 우리는 이 집 저 집 저 돌아다녔을 거야 ဆို 지금까지. တော့အကယ်၍အဲ့လိုမျိုးပဲလုံနေမယ်ဆိုလို့ရှိရင်ကျွန်တော်အခုချိန်ထိလည်းပဲဟိုအိမ်ငါဒီအိမ်ငါအဲ့လိုမျိုးနဲ့ပဲလိုက်သွားနေရမှာဖြစ်ပါတယ် 안 그렇습니까? မဟုတ်လား 우리가 믿고 순종했기 때문에 ဆိုတော့ကျွန်တော်ယုံကြည်ပြီးနာခံ 주님이 ခဲ့ 여기까지 လို့ 인도해 주신 거예요. အခုချိန်ထိ 자, ဘုရား 앞으로도 လက်ချပေး 마찬가지입니다. ခဲ့တယ် 앞으로도 ရှေ့လျှောက်လဲဒီတိုင်းပဲဖြစ်ပါတယ် 그렇게 살아가는 사람에게 하나님이 축복을 주시는 거예요. ပြီးတော့အဲ့လိုမျိုးအသက်ရှင်နေတဲ့သူအပေါ်မှာဖခင်ရဲ့ကောင်း 영광을 ကြီးရရှိ 더해 မှာ 주시는 ဖြစ်တယ် 겁니다. ပြီးတော့ဘုန်းတည်ထင်ရှားအောင်လည်းလုပ်ပြီးမှာဖြစ်တယ် 그렇죠. ဟုတ်တယ်မလား 자, 그래서 우리도 한 주간 자 그렇게 또 합시다. အကြောင်းမလို့လာမဲ့တပတ်တာမှာပေါ့နော်အဲ့လိုမျိုးလှုပ်ဆောင်သွားဖို့အတွက်ဖြစ်ပါတယ် 함께 합시다. အတူလှုပ်ဆောင်ဖို့အတွက်ဖြစ်ပါတယ် 또 즐겁게 합시다. ပြီးတော့ပျော်ပျော်ပါးပါးနဲ့လှုပ်ဆောင်သွားကြဖို့အတွက်ဖြစ်ပါတယ်ဟုတ်တယ်မလား 자, 그러면 또 이번에도 하나님이 우리를 통해서 하시고자 하시는 일을 이루어내실 거라고 믿습니다. ဘယ်နဲ့အားဆိုလို့ရှိရင်ဒီတစ်ချိန်မှာလည်းပဲဖခင်ကကျွန်တော်အားဖြစ်ပေါ့နော်ပြေဝခြင်းတဲ့အမှုတွေကိုပြေဝအောင်လုပ်သွားမယ်လို့ပေါ့နော်ယုံကြည်လို့ရပါတယ် 참여할 때 한 마음이 더 돼요. ဆိုတော့ပါဝင်ရင်ပို့ပြီးတော့မှစိတ်ကတစ်လုံးတစ်ဝရတယ်ဖြစ်တယ် 근데 참여하지 않으면 마음이 갈려버리는 겁니다. ဆိုတော့ကိုကမပါဝင်ရင်ကိုယ်စိတ်ကတက်တက်ဖြစ်နေရော 마음이 멀어져 버리는 거예요. အဲ့ဆိုတော့ပို့ပြီးတော့စိတ်ကဝေးသွား 멀어졌던 마음도 ဆိုတော့နော်အကေဝေးနေတဲ့စိတ်ဖြစ်တာတော့မှာ ခက်လက်တော့ ဘောနော်အဲ့လိုမျိုးတည်တံ့ဖြစ်နေတဲ့စိတ်တောင်မှာပြန်ပါဝင်လိုက် 하나가 ရင် 돼가는 거예요. ပြန်ပြီးတစ်လုံးတစ်ဝရတယ်ဖြစ်သွားအောင် 주님의 심정을 갖게 되는 겁니다. ဆိုတော့ပြီးတော့ဖခင်ရဲ့စိတ်သဘောကိုယ့်ထဲမှာရှိလာမှာဖြစ်တယ် 그런 사람을 통해서 일을 하십니다. အဲ့ဆိုအဲ့လူအားဖြင့်ဖခင်ကအလုပ်တွေလုပ်သွားမှာဖြစ်တယ် 정말 우리는 주님의 마음을 가진 자들입니다. ဆိုတော့ကြောင့်ကျွန်တော်ကဖခင်ရဲ့စိတ်သဘောရှိနေတဲ့သူဖြစ်တယ်လေ 함께 끝까지 해야 되겠습니다. အဲ့ဆိုတော့အတူတူကအဆုံးထိလှုပ်ဆောင်မှုဖြစ်ပါတယ် 이번에도 정말 멋지게 잘 해냅시다. ဆိုတော့ကြောင့်ဒီချိန်မှာလည်းကျွန်တော်တကယ်ခက်ခက်ညံ့ညံ့ပေါ့နော်လှုပ်ဆောင်သွားဖို့ဖြစ်ပါတယ်အတူဆုတောင်းရအောင် 하나님 감사합니다. ဖဖျားခင်အထူးပဲကျေးဇူးတင်ပါတယ် 우리를 각 사람은 연약하지만 하나로 교회라는 이름으로 교제케 해주심을 감사합니다. တယောက်စာအနေနဲ့တော့အားနေပေမဲ့လည်းပဲဒီအသင်းတော်ဆိုရဲအမိနဲ့ကျွန်တော်တို့ကိုဤကဲ့သို့စုဝေးခွင့်ပေးထားပါတ 요즘에 ယ် 한 사람도 실족하는 사람이 없도록 붙잡아 주시고 ထို့အတွက်ကြောင့်ကျွန်တော်ထဲမှာတယောက်တောင်မှလဲကြတဲ့သူမရှိအောင်မဆာပြီးတော့ပါ 주님의 쓰심에 합당한 사람으로 이 교제 가운데서 교회 가운데서 바꿔주시길 원합니다. ဖဖျားအသုံးပြုဖို့ကိုင်ညီတဲ့သူတယောက်အနေနဲ့အသင်းတော်ထဲမှာဖဖျားပြင်ဆင်ပြီးတော့ပါ 군사로 부름받은 저희들 좋은 군사가 되도록 훈련시켜 주십시오. စစ်တီအနေနဲ့ရွေးကောက်ထားခြင်းခံရတဲ့အတွက်ကြောင့်ကောင်းသောစစ်သူရဲ့ကဲ့သို့ဖြစ်လာနိုင်အောင်မဆာပြီးတော့ပါ 주님의 심령을 더욱더 가지고 주님을 더욱더 닮아가는 사람들이 되게 해주십시오. လေပဲဖဖျားရဲ့စိတ်သဘောရှိပြီးတော့မှဖဖျားနဲ့ပို၍တာ၍တူလာတော်သူများဖြစ်နိုင်အောင် 주님 မဆာ 앞에 တော့ 섰을 ပါ 때 부끄러움 없는 모습으로 설 수 있도록 교제 가운데서 이끌어 주시고 변화시켜 주시옵소서. တို့ပြင်ဖဖျားရှိပြန်ရက်တဲ့ခါမှာလည်းပဲလွယ်ချက်မရှိတဲ့သူတယောက်ကဲ့သို့ပြန်ပြီးတော့မှရက်နိုင်ရတဲ့ 우리 အခွင့်အရေး 교회를 ဆက်ခေါ် 통해서 ပြီးတော့ပါ 계획하신 주님의 선하신 뜻을 이루어 가실 수 있도록 우리가 사랑으로 더욱 하나가 되게 해주시고
한 마음 한 뜻이 되게 해 주옵소서. အသင်တော်အဖြစ်ဖဖျားအစီအစဉ်ဆွဲထားတဲ့အရာတွေကိုလည်းပဲပြေဝအောင်လုပ်နိုင်ဖို့ကျွန်တော်တယောက်မကြံဆွေကလုံးတဝရဲဖြစ်ပြီးတော့ 아니 မှ 이미 စိတ် 하나 တော် 되게 လည်း 하신 တူညီ 것을 နာမှာ 힘써 စားပါ 지키게 해 주옵소서. ဖဖျားကလုံးတဝရဲဖြစ်စေတဲ့အရာကိုအားထုတ်ပြီးတော့စောင့်ထိန်နိုင်တော်သူများဖြစ်နိုင်အောင်မစားတော့ပါ 이번 한 주간도 하나님의 영광을 보기를 원합니다. ဒီတစ်ပတ်တာအတွင်းမှာလည်းပဲဖဖျားရဲ့ဘုန်းတော်ကိုမြင်တွေ့ချင်ပါတ 끝까지 ယ် 즐겁고 기쁜 마음으로 참여할 수 있도록 모든 여건과 환경을 허락하여 주옵소서. အဆုံးထိတိုင်အောင်ဝမ်းမြောက်ပျော်ရွှင်စွာနဲ့လှုပ်ဆောင်သွားနိုင်ဖို့အတွက်အခြေအနေရရက်ကိုလည်းပြင်ဆင်ပြီးတော့ 또 ပါ 우리 선교팀들 건강하게 한 주간 힘있게 함께 복음을 외치다가 또 건강한 모습으로 돌아갈 수 있도록 모든 여건과 형편 허락해 주시고 은혜 허락해 주옵소서. လာမယ့်တာနာပြုဖွဲ့များလည်းပဲတစ်ပတ်တာအတွင်းကဲပဲကျမ်းမာပြီးတော့မှဝမ်းမြောက်ပျော်ရွှင်စွာနဲ့အင်တန်အားတိုင်းနဲ့ဖခင်ရဲ့အမှုကိုပြုနိုင်ပြီးတော့မှကျမ်းမာတဲ့အခြေအနေနဲ့ပြန်သွားနိုင်ရတဲ့အခွင့်အ 이 ရေးချ 자리에 ပြီးတော့ 나온 ပါ 모든 영혼들에게 축복과 구원의 은혜를 허락해 주옵소서. ဒီနေရာမှာရောက်ရှိလာတဲ့သူအရောက်စီတိုင်းပေါ်မှာလည်းပဲကဲပဲကောင်းကြီးမင်္ဂလာကိုဖတ်ပြချပြီးတော့ပါ 정말 새 삶을 살게 해 주옵소서. ကဲပဲအသက်တော်တက်တာနဲ့အသက်ရှင်နိုင်တော်သူများဖြစ်နိုင်အောင် 오직 ပါစား 하나님께 တော့ 영광이 ပါ 되기를 원합니다. ဖတ်ပြရဲ့ဘုန်းတော်ထင်ရှားနိုင် 도와주실 အောင်ပါ 것을 စားတော့ပါ 믿고 감사하며 예수님의 이름으로 သူ 기도합니다. ကဲ့သို့လှုပ်ဆောင်ပေးမယ်ဆိုတာကိုယုံကြည်ပြီးယေရှုတင်ပြီးသခင်ရှုနာမ၌ဆုတောင်းပါရပါ 아멘. 아멘.